ပရိသတ်များအားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ကင်အော်ဒီယိုဘို channel ကနေပြန်လဲကြိုဆိုလိုက်ပါတယ်တိုင်းဝတ္ထုဇာလံတွေကိုတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel လေးကနေဒီတကပရိသတ်ကြီးနားဆင်ရမယ့်တိုင်းဝတ္ထုဇာလံလေးကတော့တိုင်းလောကခရီးရှည်ဆိုတဲ့တိုင်းဇာလံလေးရဲ့အစအဆုံးကိုနားဆင်ရမှာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဇာလံလေးကိုအခုပဲတင်ဆက်ပေးလိုက်ပါပြီနားဆင်ကြပါရှင်တိုင်းလောကခရီးရှည်စိန်လန်းတဲ့တော့ခြေဝန်းနဲ့တွင်ပင်များပြားလာတဲ့နှွားတွေနဲ့လူငယ်လေးတယောက်တောဆက်ကွင်းပြင်တွင်နှွားချောင်းနေလေတဲ့လူငယ်ရဲ့ပုံစံကသာသနာနာမဟုတ်အဝတ်စားတွေကဟောင်းနှံဆုပ်ပြတ်နေလေ။ဒါပေမဲ့လည်းသူရဲ့မျက်နှာလေးနဲ့ခန္ဓာကိုယ်ကတော့တောင့်တင်းကြည်လလာကယောက်ျားပိသားတွေကိုပြတာကချုံမောခံညာနေတယ်။လူငယ်လေးရဲ့အသက်မှာရှိလာ20ကျော်ကျော်လောက်သာဖြစ်မည်ဟုထင်ရနေတယ်။ငါမလဲတနေ့တနေ့နှွားချောင်းလိုက်မောက်လောက်တာတင်လိုက်နဲ့ဘယ်နေများမှချမ်းသာမလဲမသိဘူး။စိုးဝါလိုက်တဲ့ငါဘဝဆွေမရှိမျိုးမရှိနဲ့အတော်တနာစရာကောင်းတဲ့ငါပါလားဟိုတကယ်စိတ်ပြတ်တယ်လူငယ်မှာထို့သူတွေးတော့ကရေရွတ်နေလေတော့တဲ့သူ့ဘဝသူ့အကြောင်းအားတွေးကစိတ်ပြတ်နေလေတဲ့ဟာဘာဖြစ်ကြတာလဲဟဟေးဟေးဟိုနော်ဘာလဲဟဘာလို့ပြေကုန်တာလဲဟလူငယ်နှုံမှလည်းရေရွတ်ရင်လူကလည်းထိုင်နေရမှထလာကနှွားများအားလိုက်မောင်းနေလေတော့တဲ့ပြီးနောက်နှွားများလက်ကပြေးထွက်လာတဲ့နေရာအားသွားကြည့်လိုက်တယ်ဟိုက်လူကြီးတယောက်ပါလားဟဖေကဘလူဒီလူနေရာမှာလာအိတ်နေရတာလေနိုးအောင်ပါပဲလူကြီးတယောက်မှာတစ်ပင်ခြုံလေးအတွင်လဲလျောင်းကအိတ်နေသည်ကိုတွေ့လိုက်ရလေတော့လူငယ်ကနှူရန်ပြင်လိုက်ပြီးဘာပါထတော့လေတော်တယ်မှာမအိတ်ပါနဲ့ကျင်းတော်နဲ့ရွာလိုက်ချင်လိုက်ခဲ့ပါဒီမှာမကောင်းပါဘူးသူနှိုးပေမဲ့လူကြီးကတုတ်တုံများပင်မလို့လူငယ်သုံးခါလောက်အတန်ပြုတ်နှိုးကြည့်သည်မရဒါကြောင့်အနေငယ်ကြောက်စိတ်ကဝင်လာလိမ့်ပြီးအိတ်နေသည်ဆိုပါကဒီလောက်ဆိုနှိုးရမည်လေသေးများတည်နေတာလားမသိဘူးစိတ်ညစ်နေပါလေဆိုမှမတည်တော့ပါဘူးစမ်းကြည့်အောင်မှလူငယ်မှာထို့သူတွေကနှက်ခေါဝါနာတို့လက်ကလေးနဲ့အသာစားပြီးလေပင်ရှိသေးချောအားစမ်းလိုက်တယ်ဟာတည်နေတာမဟုတ်ဘူးဟာတရစ်လေနေတာဘာတန်ရမှလည်းမရှိဘဲနဲ့ဘယ်လိုကြောင့်လဲဟာဟိုဘာဖြစ်ဖြစ်လူအသက်တစ်ချောင်းကဲကောင်းပါလေလေအိမ်ခေါ်သွားတာပဲကောင်းပါလေလူငယ်ထို့သူဆုံးဖြတ်ချက်ချကလူကြီးအားပွေပြီးပခုံးပေါ်ထန်းကဖြင့်နှွားတွေကိုလည်းမောင်းရင်သူနေထိုင်ရာရွာလေးသို့ပြန်လာခဲ့လေတော့တယ်။သူရဲ့မိဘများမရှိတော့သူ15နှစ်သားလောက်တွင်သူ့ရဲ့မိဘနှစ်ပါးစလုံးရှေ့ဆင်နောက်ဆင်စုံပါသွားခဲ့လေသည်။ယခုသူကသူများအိမ်တွင်စည်ရင်ကားဖြင့်အလုံးလုံးကိုင်းကစားတော့နေထိုင်ရတယ်။သူအလုံးလုံးတဲ့နေအိမ်ကအတော်ကိုချမ်းသာကြွယ်ဝတယ်။သူကနှွားချောင်းပြည်လျင်ထိုအိမ်ရဲ့စဖို့မှုကြီးထံအချက်အပြုတ်နဲ့မောက်လုံးတဲ့ပညာသင်ကြားရတယ်။စာပေဘဟုသူတာကိုလည်းစာအုပ်တွေမှာတစ်ဆင့်လေ့လာမှတ်သားရတယ်။ဆရာနဲ့မတင်ရသူ့ဘဝသူ့ကဘာလေးကကျင်းတော်လေသူအတွက်တော့စိတ်ပြည့်စရာကောင်းတယ်လို့နတ်ပုံလေးလေးဖြစ်နေလေတဲ့သူနွားများကိုခြံနေသူတွင်ကသူ့ရဲ့ကိုပိုင်နေအိမ်လေးတို့လူကြီးအားထန်းကပြန်လာခဲ့လေတော့တဲ့သူအာမည်သူကမှလည်းကယူမဆိုင်တယ်လို့အရေးလည်းမလုပ်ကြပြီသူကလည်းဒါတွေကိုအရေးမဆိုင်အေးဆေးစွာဖြင့်နေအိမ်သူပြန်လာခဲ့လေတော့တဲ့လူငယ်လေးသူ့ရဲ့နေအိမ်သူရောက်တဲ့နဲ့လူကြီးအားကရင်ထက်တင်ကဘယ်နာများတန်ရာရှိလိမ့်မလဲဟုတွေးကလိုက်ကြည့်လေတော့လေပါတန်ရမှာမတွေ့ရဒါကြောင့်စဉ်းစားရလေတော့လေဟိုးဘယ်လိုလဲဟာပါတန်ရမှာလည်းမတွေ့ရဘာကြောင့်တတိလေးနေရတာလဲစဉ်းစားတာပါလို့ဆိုတော့စဉ်းစားတာလူငယ်စိတ်ညစ်တယ်လို့လေးသားနဲ့ရေရွက်ကတကူတဲ့ပြားများကစဉ်းစားနေလေတော့လေအချိန်အနည်းငယ်ကြာသွားတော့အเจ้าအရာတကူအားတတိရတယ်လို့ရှိသွားကတတ်တလောက်ဈေးပညာဖြင့်ဈေးတမျိုးအားကြိုလေတော့လေအင်းမာတော့မမာနိုင်ပါဘူးလေဒီဘဘကတိုင်သမားဟုတ်တော့ပါတယ်သူကအတွင်းတန်းရကြောင့်တတိမိနေတာဖြစ်မှာပါ။စာအုပ်မှာတော့ဒီလိုပဲဖတ်ဖူးတာပဲ။မာလေမတန်နိုင်ဘူးလေ။ဆေးတော့တိုက်ကြည့်ရမှာပဲ။လူငယ်မထို့သူတွေ့တော့ကလူကြီးအားအနေငယ်မထူကဈေးအနေငယ်တိုက်လိုက်တယ်။ပြီးနောက်အဲ့ရပေါ်ပက်လက်ပြန်ထားကသူကလည်းလှုပ်ရှားရှိသည်များကိုလှုပ်ကနေလိုက်တယ်။အချင်းကပါကူများမဆောက်ပုံမှန်လေးပတ်ကညနေဆောင်သူပင်ရောက်ရှိလာလေတော့တယ်။လူငယ်နဲ့လူကြီးရဲ့ဘေးနားမှာပင်ထိုင်ကစာအုပ်တို့အားထိုင်ဖတ်နေလေတော့တယ်။လူကြီးကခုထိတတိမရလာသေးပြီ။ဟောဟောဘာဘာတတိရလာပြီလားတတလားလူကြီးမှညာဦးပိုင်းအချိန်အရောက်မှာတော့တတိရကအတန်ပြူလာလေတော့တယ်။လူငယ်လေးဝမ်းသာသွားကမေးလိုက်လေတော့တယ်။လူကြီးကအင်းတတပါလေကွယ်။ဒါနဲ့လူလေးကစကားတိတ်မပြောပါနဲ့ဘာဘာကျွန်တော်ကနှွားချောင်းရင်ဘာဘာကိုတွေ့လို့ခေါ်လာတာပါဈေးတော့တိုက်ထားပါလေ။ကောင်းလားဆူလားတော့မသိဘူးဘာဘာတတလောက်လေးပေါ့။ကောင်းပါကွာအေးအေးအဘကအတွင်တရားရထားလိုပါကွယ်အဘအခြေအနေအဘသိပါတယ်လူကြီးကလူငယ်လေးပြောသည်ကိုသဘောကျကာ
သူ့ရဲ့ဒဏ်ရာကိုပြောပြနေလိုတော့တယ်။အဘနားလိုက်ပါအောင်မောနေပါမယ်။ကျွန်တော်စားစရာသွားယူလိုက်အောင်မယ်ခနာနော်။လူငယ်မှပြောပြီးအိမ်လေးအတွင်းမှပြေးထွက်သွားလိုတော့တယ်။လူကြီးကလူငယ်လေးအားကြီးကစဉ်းစားနေလိုတော့တယ်။ကန်တရာကတီလို့ဆိုမှတော့သူ့သဘောအတိုင်းပဲလေ။ဘာများတတ်နိုင်အောင်မှလဲ။ကောင်းလေးရဲ့စိတ်ဓာတ်ကိုတော့စမ်းကြည့်ရအောင်ပါပဲ။အစင်မပြေရင်တော့ပြောက်ွယ်သွားတာကပဲကောင်းပါတယ်လေ။တိတ်မကြလိုက်ပါလူငယ်လေးပြန်ရောက်လာပြီးလက်ထဲမှာစားစရာအတော်များများလေးပါလာလီတော့တယ်ဘာဘစားနေမှာပေါ့စားလိုက်ပါအောင်ကျွန်တော်ရဲ့အလုရှင်အိမ်ကတောင်းလာတာကောင်းတာမကောင်းတာထက်အားရှိသွားအောင်စားလိုက်ပါအောင်လူငယ်လေးကမုံများအားပကံတလုံးနဲ့တွင်ထဲကလူကြီးရဲ့ရှေ့တွင်ချပေးကပြောနေလေတော့လူကြီးမှာသဘောကျကပြုံးသွားပြီးလူငယ်လေးအားဒါနဲ့လူလေးရဲ့မိဘတွေရောပြီးတော့လူလေးနာမည်ကဘယ်လိုခေါ်လဲကွအဘနာမည်ကချင်းရံလို့ခေါ်တယ်ပြောပါအောင်လူကြီးမမုံစားရင်ကလူငယ်လေးအာမေးလိုက်တော့လူငယ်လေးကကျွန်တော်ရဲ့နာမည်ကကောင်းဦးလို့ခေါ်ပါတယ်မိဘတွေကတော့မရှိကြတော့ပါဘူးကျွန်တော်ငယ်ငယ်လေးကဆုံးသွားကြပါပြီတယောက်သေးပဲနေပါတယ်ဩကြာရတာစိတ်မကောင်းလိုက်တာကွဒါနဲ့ဘာအလုံးများလှုပ်တယ်လဲကွဟုတ်ကဲ့သူများအိမ်မှာနှွားချောင်းထင်ခွဲရေခတ်ဘကစီအလုံးလှုပ်ပါတယ်အားတဲ့အချိန်စာဖတ်ပါတယ်မုံလှုပ်တာတို့ချက်ပြုတ်တာတို့တင်ပါတယ်ကောင်းသူ့ရဲ့တနေတာလှုပ်သည့်အလုံများကိုတေချာစိတ်ရှိလက်ရှိပြောပြနေလေတော့လေလူကြီးမကောင်းတဲ့ငင်းငင်းဖြစ်နားထောင်နေလေပြီးအဘကဘာသူလဲလူလေးသိလားကွပြီးတော့လူလေးကိုအစွမ်းထက်တဲ့အရာတစ်ခုခုပေးရင်ယူမလားကွချင်းညာကောင်းဦးအားစိတ်သဘောစမ်းတယ်လို့မေးလိုက်လေတော့ကောင်းဦးစဉ်းစားသွားကဖြင့်မလို့ချင်ပါဘူးအပါရသူများပစ္စည်းကိုအလကားတော့ပြီးတော့ကျွန်တော်ကရောဘာလုပ်ရမှာလဲအဘကလည်းဘာသူမှမသိပါဘူးမဟုတ်ဘူးလေအေပီစီကတိုင်းသမားတွေအတွက်အဖိုးမပြတ်နိုင်ဘူးလူလေးရမယ်ဆိုဘာလို့မလဲအဘကလည်းတိုင်းသမားတွေမှာအသုံးပြုလို့ရတာကျွန်တော်ကဘာတိုင်းမှမတတ်ဘူးပြီးတော့လွတ်လပ်တဲ့ဘဝကိုပဲကျင်တဲ့တိုင်းတဲ့ရင်တိုက်ရိုက်ခရရနဲ့မကောင်းပါဘူးအဘရဩလူလေးရေတိုက်တယ်ခိုက်တယ်ဆိုတာကကောင်းဖို့အတွက်လေဖြစ်တာပဲလေပြီးတော့လူရန်ကလူဆိုးတွေကိုလည်းနှိမ်နှင်းလို့ရတာပဲလေလူလေးကိုတစ်ခုလောက်အကူအညီတောင်းချင်လို့ပေးနိုင်ပါမလားကောင်းဦးတွေ့တွေ့လေးစဉ်းစားသွားရတော့တယ်။သူအားအကူအညီတောင်းပြီတဲ့။သူကရောကူညီနိုင်ပါမလားဆိုတာတွေးနေလေတော့တယ်။လူကြီးကလည်းကောင်းဦးလေးအားသဘောကျကရှိနေပြီးတခုခုလှုပ်ပေးမိဟုဆုံးဖြတ်ထားသည်တဲ့။ဒီကောင်းလေးကိုအကူအညီတောင်းရမှာပဲ။သူနဲ့ပဲတင်တော့တယ်။ဒီဟာသာလောဘသားတွေလက်ထဲရှောက်သွားရင်မလွယ်ဘူး။လူငယ်လေးကစိတ်ကောင်းရှိမှပါလေ။ဟုတ်ကဲ့။ဘာဘာကဘာအကူအညီတောင်းချင်တာလဲပြောပါ။ကျွန်တော်တတ်နိုင်တာဆိုကူညီပေးပါမယ်။လူလေးကူညီနိုင်မှာပါ။ဘာလဲဆိုတော့တိုင်းလောကကြီးရဲ့အတွက်အကူအညီပေးရမှာပါဖြစ်တယ်မို့လားဟာဒါတော့မဖြစ်ဘူးထင်တယ်ကျွန်တော်မှတိုင်းမတတာကိုဘာဘာကလည်းစဉ်းစားပြီးပြောပါအောင်လူကြီးကပြုံးသွားရလေတော့လေကောင်းဦးမှာတော့မပြုံးနိုင်သူပြောဒီကလည်းမမှားပင်တိုင်းပညာဟူ၍သူ့နိုင်ဘာမှမတတ်မသိနှက်ထီပင်ထင်ခွဲရေခတ်ပကံစီဓာရီသာသူတက်သည်လီဒါကြောင့်လေနောက်တော့လူလေးတက်လာမှာပါအဲ့ဒီအတွက်မပူပါနဲ့ချင်းရစကားပြောနေရင်ချောင်းကဆိုလာလေတဲ့သူရဲ့နေဝင်ချင်းရောက်ရှိနေပြီဆိုတာသူသိနေတယ်။ကဲပါအဘရေမနဲ့ကြမှာပြောချင်တာပေါ့။နားလိုက်ပါအောင်နော်။မောနေပါမယ်။ကျွန်တော်လည်းအိတ်တော့မယ်။အေးပါကွယ်။ရော့ဒီစီလေးတောက်ပြီးအိတ်လိုက်နော်လူလေး။မနဲ့ကြမှာဆက်ပြောတာပေါ့ဟုတ်လား။ချင်းရံကမဲနဲ့နေတဲ့စေလုံးသေးသေးလေးတစ်လုံးအားကောင်းဦးအားပေးလိုက်လေတဲ့။ကောင်းဦးကအဲ့ဒါပါစီလေးအဘကျွန်တော်မှဘာတန်ရမှမရှိတာဘာလို့တောက်ရမှာလဲ။ကဲပါတောက်လိုက်ပါ။မနဲ့မှပြောပြမယ်။လူလေးအတွက်ကောင်းတာတွေဖြစ်လာမှာပါတောက်လိုက်နော်ကောင်းဦးဘာမှမစင်းစားတော့ပဲချင်းရံရဲ့တိုက်တော်မှုကြောင့်စေလုံးလေးအားတောက်ကအိတ်ရဝင်လိုက်လို့တယ်သူအိတ်သည်ဆိုတော့လေချင်းရံရဲ့ကရင်ဘေးတွင်အိတ်လိုက်ခြင်းပင်ဖြစ်တယ်ချင်းရံကတော့ကောင်းဦးအားကြီးကကောင်းတဲ့ငင်းငင်းဖြင့်ရှိနေလို့တယ်လူလေးရဲ့အများအကျိုးသိဖို့ထမ်းရွက်နိုင်သူတယောက်ဖြစ်ပါစေကွယ်ညာရဲ့တိတ်ဆိတ်ခြင်းနဲ့အတူအမောင်တို့ကလည်းဖုံလွှမ်းကနေလို့တယ်ကောင်းကင်မှာခြေလေးများကလည်းလင်းလက်တော့ကလင်းနေပြီးကောင်းကင်ရံအားအလှဆင်းနေလေတော့တဲ့ကောင်းဝင်နဲ့ချင်းရံတို့နှစ်ယောက်မှအေးစေစွာအနာယူအိတ်ဆက်နေကြလေတော့တဲ့ရက်ခုအချိန်မှနေစတဲ့ပြီးကောင်းဦးဘဝတစ်စစ်ချိုးပြောင်းလဲသွားရတော့မိကိုတော့ကံတရားသာလျင်သိပေးလိမ့်မယ်နန္နခင်းရဲ့အလင်းရောင်မိန်ပြပြလေးကပေါ်ထွက်၍လာခဲ့လေတော့တဲ့ခြေငတ်သားရကလေးများကလည်းအတန်ဆာဆာလေးများဖြင့်တွန်ကျူအော်မိကဟိုမှဒီမှပြန်တန်းလာသူတို့ဘဝရဲ့တဏှာလှုပ်ရှားရောကံကအစားရှာနေကြလေတော့လေထို့အတူပါပဲကောင်းဦးလေသူ့ရဲ့တဏှာအတွက်အလုံးလုံးရန်အေးရမှထားလိုက်လေတော့လေလေချက်တည်းအချိန်ပင်ရှိသေးတော်냐လေကောင်းဦးရဲ့အချိန်ပင်ဟော
ဘာဘာကအစောကြီးနိုးနေတာပါလားဟင်ဘာဘာကောင်ကစပင်တွေကဘယ်လိုကြောင့်အကုန်ဖြူးကုန်တာလဲအရင်တွေကအမေရောင်မှာအေးဟုတ်တယ်လူလေးဘာဘာရဲ့ဘဝနေဝင်ချင်းရောက်လာပြီလေဘာဘာကစိတ်ပျို့ကိုနူတိုင်းကြင့်ထားလို့အရင်တွေကစပင်တွေကမဲနေတာခုအတွင်တန်ရကြောင့်ဖြစ်တာပါလူလေးကိုအပအမှားချင်တာလေးတွေရှိနေတယ်ချင်းရမှာတကယ်ပင်တကောင်းလောင်ကစပင်များဖြူဖွေးနေလေတယ်ဒါကိုချင်းပြားကပြောလိုက်တော့ကောင်းဟုကဟုတ်ကဲ့ပြောပါအပဘာများမှားချချင်တာပါလဲအတန်နိုင်ဆုံးလုပ်ပေးပါမယ်တခြားတော့မဟုတ်ပါဘူးကွယ်လူလေးကိုအပရဲ့အတွင်အားတွေလွှဲပေးခဲ့မယ်ပြီးတော့တိုင်းလောကကြီးရဲ့တိုင်းပြည်နဲ့လူမျိုးကိုကာကွယ်စောင့်ရှောက်ပါကွယ်ဟုတ်ကဲ့စောင့်ရှောက်တာကရပါတယ်အတွင်အားလွှဲပေးရင်ဘာမှသေသွားမှာပေါ့ကျွန်တော်စာအုပ်မှာဖတ်ဖူးတယ်ဟုတ်ပါတယ်ဒါပေမဲ့လည်းအချိန်ပဲကြာမှာပါအပကတည်လူဖြစ်နေပါပြီအာနေသူကိုကူညီပါနိုင်တဲ့စင်းနဲ့မပြုတ်ပါနဲ့ဟုတ်ကဲ့ပါအပကျွန်တော်လိုက်နာပါမယ်အေးအေးတိုင်းပညာကတော့အဘအသင်မပေးနိုင်တော့ဘူးလူလေးပါသာကျင့်ပြီးတော့နော်ကဲလက်ပြီးနှစ်ဖက်စလုံးကောက်ဟုလက်နှစ်ဖက်စလုံးပေးလိုက်လို့တော့ချင်းရံကသူ့ရဲ့လက်နှစ်ဖက်ဖြင့်လဝါချင်းကခါထားပြီးအော်မေးတော့မလို့ရော့ဒီမှာဆေးနောက်တလုံးဒါကအတွင်အားကိုတိုးစေတဲ့ဆေးလုံးပဲလူလေးကိုပညာမသင်ပေးနိုင်တော့ဆေးနှလုံးစလုံးတောက်လိုက်ပါနော်ဒီဆေးတွေကရေခဲတောင်ကနေနှစ်တရာကြာပွင့်တဲ့ပေါ်ဆက်ထားတာအတွင်အားတပုံသုံးလိုက်ရင်ချက်ချင်းပြန်ပြေးပြီတယ်လူလေးမကပါချင်းစဲမှမရှိတော့တောက်လိုက်ပါချင်းရံမှာမှားစရာပြောစရာများကိုတိချပြောပြကမှားပြီးအတွင်အားများကိုကောင်းဦးတန်းသူကောင်းဦးမှာကိုခန္ဓာတစ်ခုလုံးမိစနံနဲ့အထိုးခံရတယ်လို့ဖြစ်သွားရကပြေးထွက်သွားခြင်းစိမ်းများပေါက်နေရလေတော့လေလဝါချင်းကထာတိကခွာမရတပြေပြေနဲ့ကောင်းဦးလေးရဲ့ခန္ဓာကိုယ်ကလေးပေါ်မြောက်တလာကနှုတ်မှလည်းအသက်ကုန်ဟစ်အော်နေလေပြီးမခံမရနိုင်ဖြစ်နေလေတော့တယ်ပေးခံနိုင်ပါမည်နိဘာအတွင်အာမမရှိခန္ဓာကိုယ်ကအဘိဓုခံနိုင်ပြီလေပိတ်ဆို့နေတဲ့သွေးပင်မှာအကျော်ကြီးများပင်ပွင့်ထွက်သွားကသွေးလေပတ်မှုကမြန်ဆန်လာနေတော့သွေးကြော်တဲ့အကောင်ပြင်းနေသည့်အလားခံစားနေရတယ်အချိန်မီများကြာသွားသည်မသိကောင်းဦးလေးတတိလစ်သွားမှာမခံနိုင်တော့သည့်အဆုံလူကတတိပါလစ်သွားရခြင်းဖြစ်တယ်အင်းအာနားလိုက်တာကောင်းဦးတယောက်ညဉ့်ညူရင်အတန်ပြူကတတိရလာလေတော့တယ်သူရဲ့ခန္ဓာကိုယ်ကလည်းပေါ်ပါနေသည်ဟုခံစားနေရတဲ့ဟိုက်ဘလို့တော့တေဇဟဘယ်လိုလုပ်ငါကလေထဲရောက်နေတာလဲဘယ်လိုဆင်းရမလဲဟုတ်ပြီတဲ့ကောင်းဦးမှာခုမှတတိထားမိသွားရလေတော့တဲ့သူရဲ့ခန္ဓာကိုယ်ကလေထဲတွင်လွင့်နေတယ်မထူးပါဘူးဒီတိုင်းပဲဆင်းကြည့်ရမှာပဲကောင်းဦးဆေးလျှော့လိုက်တဲ့လေပေါ်မှနေ၍ကြမ်းမြင်သို့ကြာလာလေတော့တဲ့သူအခုမှချင်းရအာတရိယာကကြီးလိုက်တော့ချင်းရမှာထိုင်လျက်သာအသက်မရှိတော့ခေါင်းငိုက်ဆိုင်ကျနေသည်ကိုတွေ့လိုက်ရတယ်လေပေါ်မှာကြာလာသည်ကလည်းငင်းသာချင်းမြုံနေမဟုတ်ပဲအပင်မြေမှာပြုတ်ကျလာသည်နဲ့သူ့ရဲ့အတွင်အားကိုသူ့အတုံမချရွေးဖြစ်တယ်။အဘရဲ့ကျွန်တော်အဘဖြစ်စေချင်တယ်လို့ဖြစ်အောင်ကြိုးစားပါမယ်လို့ခရီးပေးပါတယ်။ကောင်းရလာပါစေအဘရဲ့ကျွန်တော်ဆုတောင်းပေးပါတယ်။ချင်းရံရဲ့ရုပ်ခန္ဓာအားသူ့ရဲ့မိဘများနဲ့အတူပင်တွားရောက်မြေမြုပ်လိုက်လေတော့တယ်။ပြီးနောက်ဥညွခာအယူသည်ပေးပြီးအလုရှင်အိမ်သို့ထွက်လာကလေးတော့တယ်။အလုရှင်အိမ်သို့ရောက်လာပြီးသူ့လိုရမည့်အလုများအမြန်လောက်ခါနွားများနဲ့သူရဲ့ပြောဆန်းရာကွင်းမြင်သူထွက်လာခဲ့လေတော့တယ်။ဘဘကတော့သူ့ရဲ့အတွင်အားတွေပြီးသွားပါရဲ့။ငါကဘယ်လိုအသုံးချရမှာလဲ။တိုင်ကလည်းမတန်းဘယ်လိုလုပ်ရမလဲ။လေပေါ်တော့ငါရောက်နေသေးတာပဲ။ခုံကြည့်မယ်ဘယ်လိုလဲဆိုတာ။ကောင်းဟုခုံကြည့်တော့လေတရောင်လောက်သာရသည်။တာမန်မြတာဒီကြတဲ့ခြေကခောက်သွားရသေးတယ်။ဒါကြောင့်ပင်အတန်ကထွက်လာခြင်းပင်ဟိုးဘဘရေအဆင်မပြေဘူး။ဘယ်လိုအသုံးချရမှာလဲ။ပြောပြလေပါအောင်။ဒီပေါ်တိုင်းဆိုရင်ငါခြေတော့ပဲနာမမလုံတော့တာပဲကောင်းပါလေအာကောင်းဟုခြေတော့နှစ်ဖက်အားလန်နေပြီကကျွတ်တဲ့ညီနေလေတော့တယ်သူမမတန်နိုင်တာကိုသူ့မိသူ့ရှေ့ဆက်လှုပ်ဆောင်သွားရမည်နီဘာဘရဲ့တိုင်းလီပါတခါတည်းတင်ပေးခဲ့လိုက်ပြီရောခုတော့အတွင်အားပဲပေးခဲ့တယ်အတွင်အားဆိုတာကြီးကငါခန္ဓာကိုယ်ပေါ်မှာဘယ်များနာကတ်နေလဲမသိဘူးဟုတ်တော့လေဟုတ်တယ်သူ့အားအတွင်အားပေးခဲ့သည်ကိုတော့သူအတီတို့ပေးမယ်သူဘယ်လိုထုတ်သုံးရမည်ကိုတော့မသိ၍ဖြစ်နေလေတော့တယ်။ကောင်းဦးတဏီကုံထိုးအတွင်းအားဆိုတာကိုမြည်သူမြေပုံထုတ်သုံးရမည်ကိုစဉ်းစားတွေးတော့နေပြီမလဲ။အပြေကထွက်မလာသလိုနီးလန့်ကလည်းသူမစဉ်းစားတဲ့အောင်ပင်ဖြစ်နေလေတော့တယ်။ဒီလိုနဲ့ပင်နွားများပြန်သွဲချိန်တို့ပင်ရောက်ရှိလာခဲ့လေတော့တယ်။နွားများအားချန်တဲ့ပြန်သွဲကစပ်ပုံမှုစီတို့ဦးဒီကထွက်လာခဲ့လေတော့တယ်။ဟဲ့ကောင်လေးမျက်နှာလည်းမကောင်းပါလား။ဘာဖြစ်လာတာလဲကွ။ပြောပါအောင်။ဘာမှမဖြစ်ပါဘူးဦးလေးရ။ဒီလိုပါပဲ။စိတ်နင်းနေညစ်နေလို့ပါပါစားတရားရှိလေဦးလေးပိုက်စားလို့စပ်ပုံမှုကြီးကကောင်းဦးအမြင့်ကကြည်ပြပြောနေ၍ပြန်ပြောနေခြင်းပင်
မင်းအရင်နေတွေတီးလို့မဟုတ်ပါဘူးဒီနေ့မှမျက်နာကအတော်ပြက်နေတယ်ပြောပြပါကွာငါကူညီနိုင်ရင်ကူညီပေးမှာပေါ့ဆာဘူမူကြီးကစားစရာအချို့ယူလာကကောင်းဦးအားပေးရင်မင်းနေလေတော့ကောင်းဦးကလည်းဟိုဟိုလေဘလို့ပြောရမလဲဆိုတော့ခုဆိုကျွန်တော်မှအတွင်းအားဆိုတာကြီးရှိနေပြီဒါပေမဲ့ဘလို့အသုံးပြုရမယ်မှမသိဘူးဖြစ်နေလို့အဲ့ဒါအမလေးကောင်းဦးရဲ့မင်းကဘယ်တော့ကအဲ့လိုဟာတွေကျင်လို့လေဘယ်လိုရှိနေမလဲမကျင်မဲနဲ့လုံမနေစားမနဲ့ကွာစာအုပ်တွေဖတ်ပြီးတော့ကောင်းဦးပြောဒီကိုဟာတာတခုကြားရသည်အလားဟာတိုက်ရေမောကဆပ်ပုံမှုကြီးကပြောနေလေတော့ဦးလေးကမယုံဘူးပဲတကယ်ပြောနေတာဦးလေးရတိုင်းဆရာကြီးတယောက်ကသူ့ရဲ့အတွင်အားတွေပြီးသွားတာမနက်အစောတုန်းကဟုတ်လို့လားကွာမင်းညာနေတာမဟုတ်လားလုံမနေစားမနဲ့ကွာငါလေနေနေပါပါတိုက်တက်ပါတယ်ကွာမင်းတကယ်ပြောနေတာဆိုရင်တော့မင်းလက်ပြီးငါစမ်းကြည့်မယ်ဆပ်ပုံမှုကြီးကမယုံသေးတို့ပေမဲ့လေကောင်းဦးကမျက်နာတီတီလေးနဲ့ပြောနေတော့ကြောင့်သွေးကြောဆန်းရန်လက်တောင်းလိုက်လေတော့ကောင်းဦးလေသူ့ရဲ့လက်တပတ်အားပေးလိုက်လေတော့တယ်ဆပ်ပုံမှုကြီးလေကောင်းဦးရဲ့လက်မှာသွေးကြောအားဆန်းလိုက်လေတော့ဖြစ်သွားသည့်မျက်နာအမှုရာကအံ့အားသင့်သွားသလိုဖြစ်လိုက်မျက်လုံးကပြူလာလိုက်နဲ့ရောက်ရခံနေလေတော့တယ်ပြီးနောက်မှာတော့ကောင်းလေမင်းကိုဒီအတွင်းအားတွေဘသူပေးသွားတာလဲဘယ်လိုလူလဲပြောပြပါလားဘာဖြစ်လို့လဲဘာဘာကြီးချင်းရန်လို့ခေါ်တယ်နာမည်ကကြံတာတော့မသိဘူးသူကတော့တည်သွားပါပြီမန္တကပဲမြေမြုပ်ပေးလိုက်တယ်။ဘာဖြစ်လို့လဲဆိုတော့မင်းမခုရှိနေတဲ့အတွင်အားကနှစ်ပေါင်း80 80လောက်ကျင့်မှရှိမဲ့အတွင်အားတွေပဲ။နောက်တစ်ခုကငါမသိတာရှိနေသေးတယ်။မသိတာများထားလိုက်ပါတော့ဦးလေးရ။ဘာဘာကလည်းဘယ်လိုလူဖြစ်လို့ဘေးကလာမှမသိဘူး။ဒါနဲ့အဲ့အရာတွေကိုဘယ်လိုအသုံးပြုရမလဲ။ဦးလေးသိရင်သင်ပေးပါလား။အေးအေးနောက်ရမှသင်ပေးမယ်။ငါလည်းတိတ်မတက်ပါဘူးကွာ။သူများရရင်ထွက်ပြေးတဲ့တိုင်တကွက်ဖဲတက်တာအဲ့ဒါသင်ပေးမယ်မင်းအိမ်ကိုလာခဲ့မယ်ဘာပဲဖြစ်ဖြစ်ပါအသုံးဝင်ရတဲ့မတုံတတာနဲ့စာရင်အကောင်းဆုံးပေါ့ထွက်ပြေးလို့ရတာပေါ့ပြန်တော့မယ်ဦးလေးသင်ပေးဖို့မမေ့နဲ့အောင်နော်အေးပါကောင်းလေးရမမေ့ပါဘူးကွာကောင်းဦးပြောပြီးထွက်လာခဲ့လေတော့တဲ့ဆပ်ဘူးမူကြီးမှာတော့ကောင်းဦးအားကြည်နေရင်ကဒီကောင်းလေးအတော်ကုသိုလ်ကံကောင်းတာပဲငါလည်းအရင်ကတိုင်းတင်ခဲ့ရင်သူ့ကိုသင်ပေးလို့ရတယ်ခုတော့ဒီတကွက်ပဲတတယ်ဒီတကွက်ပဲသင်ပေးရတော့မှာပဲသူရဲ့အတွင်အားကဘာလို့အလိုလိုနေရင်တိုးဝနေရတာလဲ။ဘာကြောင့်လဲ။ကောင်းဦးမှာအတွင်အားရှိတော့လဲမသုံးနိုင်၍နေရာအနက်ခန္ဓာကိုယ်အတွင်ပြန့်နှံ့နေလေချင်းပင်အတွင်အားများကတိုးဝလာသည်ကလည်းစေလုံးလေးနှလုံးကြောင်ပင်ဖြစ်လေတယ်။ဆက်ဖို့မှုကြီးကတော့ဒါကိုမသိ၍တွေးတော့နေချင်းပင်ဖြစ်လေတော့တယ်။နောက်တနေ့နေ့လေးပိုင်းအချိန်မှာတော့ဆက်ဖို့မှုကြီးရဲ့ထွက်ပြေးတိုင်းသင်ချင်းအားစတင်လေတော့တယ်။တိုင်းဆိုသည်ကိုခုမှမြင်ဘူး၍သူသိတ်နားမလဲပဲဖြစ်နေရလေတော့တယ်။ကောင်းဦးကညာတော်လေးကောင်းရည်သာမဟုတ်ပါကဆပ်ဖို့မူကြီးပြောပြရင်အမောဖောင်းနိုင်တယ်။ကောင်းဦးရဲ့တိုင်းလောကသို့ခရီးရှိစားတင်ရန်တိုင်းပညာစားတင်သင်ကြားလီတော့တဲ့ချင်းရန်ပြောသလိုသူလောက်ကန်ဆောင်ရွက်ရပြီးအောင်တော်မီလီသူကလည်းအတောင်ဆုံးသည့်ငှက်ကလေးများပမာစူးစမ်းကပြန်တန်းချင်နေသည်မဟုတ်ပါလား။အပြောချေတဲ့လောကအလေးကိုသူလျှောက်သွားကြည့်ချင်နေသည်။ဒါကြောင့်သူနဲ့တိုင်းလောကကြီးမိသူအကူကြီးရိုင်းပင်ကရှေ့ဆက်ကြမည်နိ။ကောင်းဦးမှာစပူမှုကြီးရဲ့ထွက်ပြေးတိုင်းကွက်တကွက်အားလေးချင်နေသည်မှာဒီနေ့ပါဆိုရင်၃ရက်ပင်ရှိလာလိမ့်ပြီဖြစ်တယ်။တနေ့ထက်တနေ့အတော်လေးဟောက်လာလိမ့်ပြီဖြစ်တယ်။ကောင်းဦးတပြေပြေးတိုင်းပညာလေးချင်လာသည်မှာတော်တော်လေးသဘောပေါက်လာရလိမ့်ပြီ။သူအနေနဲ့ရက်ခုလောက်နားလည်လာသည်မှာတော်သည်ပြောရပေမယ့်အဘေကြောင့်ဆိုတော့သူကအခြေခံမှာစာတင်သင်ချင်မဟုတ်ရပင်ပြန်လာမှလိုက်သလိုဖြစ်နေ၍တိုင်းကွက်ရဲ့သဘောတရားကိုအတော်လေးကိုကြိုးစားကသိအောင်ကြံစနေရတယ်။ကောင်းလေးဘယ်လိုလဲအစဉ်ပြေးရလားလေချင်ရတာငါတော့သင်ပေးလိုက်ပြီနော်ကျန်တာမင်းပိုင်ပြီနောက်ထပ်လည်းငါမတက်တော့ဘူးကောင်းဦးနှွားများသွင်ပြီးမုံစားရံစပူမှုကြီးစီသွားကမုံစားနေခြင်းဖြစ်ပြီးစပူမှုကြီးကလေချင်မှုတူတလာဟု၍မင်းနေခြင်းပင်တော်တော်လေးတို့သဘောပေါက်လာပါပြီကျွန်တော်မကြမ်းသေးဘူးအစင်တော့ပြေးပါတယ်ဩအေးအေးမင်းကိုပြောပြရတာအတော်များနေပြီကြာရင်ကလည်းအသက်ထွက်လိုက်မယ်မင်းဘာသာနားလေသဘောပေါက်အောင်ကျင်ပေါ့ဟုတ်လားဟုတ်ကဲ့ပါဦးလေးရတခြားတိုင်းခွက်ရောမတက်ဘူးလားဦးလေးနောက်ထပ်သင်ချင်လို့ဟေးအေးမတက်တော့ဘူးငါကငငယ်ကတိုင်းတင်ရမှပြင်းနေဝါသနာမပါဘူးဒီအချက်ပြုတ်ပဲဝါသနာပါတာလေဒါကြောင့်ထွက်ပြေးလို့ရတဲ့ဒီတကွက်ပဲတင်ထားတာဟမ်ဦးလေးကလည်းတင်ခဲ့ပြီးရောခုတော့ကျွန်တော်လည်းဒီတကွက်ပဲတက်တော့တယ်အောင်မမင်းတင်ရဖို့အရေးငါပဲတိုင်းပြတ်တင်ရမလို့ဖြစ်နေပြီတကယ်ကောင်းပဲဒီတကွက်ကိုပဲကျွမ်းကျင်အောင်လေ့ကျင်ပါအောင်ကွာဒါကအရှောင်းအတိန်အပြည့်တွေးထားတဲ့ကိုဖို့ပညာကွာမင်းလေ့ကျင်သလောက်အတွင်းရရှိသလောက်အစွမ်းထက်လာမှာပါဆပ်ပုံမှုကြီးကတေချာရှင်းပြပြောပြနေလေတော့တယ်ကောင်းဦးကတော့အေးဆေးစွာပင်နားထောင်ကမှတ်သားထားလေတော့တယ်
ယခုဆိုလျင်သူအတွင်အားများကိုအတော်အတန်အသုံးပြုတယ်လို့လာလိမ့်ပြီးညံအောင်ပြေးနိုင်တယ်လို့ခုံနိုင်လွှားနိုင်လာလိမ့်ပြီးဖြစ်တယ်။ကောင်းဝစားသောပြင်သူ့ရဲ့နှဘုံနေအိမ်လေးစီသို့ပြန်လာခဲ့လေတော့တယ်။အိမ်ရောက်တော့လေခဏသာနာပြီးတိုင်လေချင်းနေတော့တယ်။သူမြန်နိုင်သည်မြန်ရမည်လေ။ဒါမှတိုင်လောကကိုထွက်လာနိုင်တော့မှာပေါ့။မြန်မြန်တနေ့တနေ့နှွားကြောင်လိုက်တိုင်းလေချင်းလိုက်နဲ့အချိန်များတဖြည်းဖြည်းကုန်ဆုံးလာကရမလာသူရောက်ရှိလာပြီးသုံးလာဆိုတဲ့နေရပင်ရှိလာခဲ့လေတော့တယ်။အင်းငါတိုင်းလောကကိုသွားတယ်မြင်တယ်နဲ့ဘာဘာရဲ့အထုပ်လေးကိုလည်းဖွင့်ကြည့်အောင်ပါပဲ။ဘာများပါမလဲသိဘူး။တခုခုတော့ပါမှာပါ။ငါလည်းတိုင်းလောကကိုဝင်တော့မှာပဲ။ဘာဘာဖွင့်ကြည့်ခိုင်းတာလဲဒီအချိန်ပဲလေ။ကောင်းဦးချင်းရံပေးခဲ့တဲ့အထုပ်လေးအားယူလိုက်တယ်။ဖွင့်ကြည့်လိုက်လေတော့တယ်။အထင်နိုင်တွေးလိုက်ရသည်ကစာရွက်အနေငယ်မင်းအိုသေးသေးလေးတခုစာကောက်တရွက်တစိမ့်ပြားလို့ကြောက်စိမ့်ပြားလေးတွေဖြစ်တယ်။ကောင်းဦးစာကောက်လေးအဖျံကဖတ်လိုက်ချိန်မှာတော့သူ့အတွက်အာအာသင်ရတယ်လို့သူသွားရမယ့်ခရီးသည်ကအတော်ဝေးနေလေတော့ဒီကိုတွေးလိုက်ရလေတော့တယ်။ဟိုးအတော်ဝေးတာပဲ။အေးလေခရီးပေးပြီးမှတော့သွားရတော့မှာပဲ။ခုကတရုတ်အရှိပိုင်းဆိုတော့နှစ်လသုံးလလောက်တော့ခရီးသွားရမယ်။ဘာပါကြီးမလွယ်ပါလား။အင်းနောက်စာရေးကမဖတ်ရဘူးတဲ့။မဖတ်ဘူးပေါ့ဦးလေးကတော့တွားနှုတ်ဆက်ရအောင်ပါပဲကောင်းဦးထူထူတွေကစပူမူကြီးစီသို့ထွက်လာခဲ့လေတော့တယ်ဦးလေးဘာလုပ်နေတာလဲမလုပ်ပါဘူးကွာဟိုတီတီစဉ်းစားနေတာပါဘာကိစ္စလာတာလဲပြောလေကျွန်တော်တိုင်းလောကကိုသွားတော့မယ်ဦးလေးအဲ့ဒါဦးလေးကိုလာပြောနှုတ်ဆက်တာပါဟေးမင်းသွားတော့မလို့လားအေးလေလူငယ်ဆိုတာစူးစမ်းလေ့လာနိုင်တော့သွားလာရတာကောင်းပါတယ်မင်းကငါကလက်ဆောင်ပေးလိုက်အောင်မယ်ခဏစပူမူကြီးသူ့ရဲ့အိတ်ခမ်းလေးတွေဝင်သွားလေတော့တယ်သိမ့်မကြလိုက်ပါပြန်ထွက်လာခဲ့လေတော့လက်ထဲတွင်အထုပ်လေးတစ်ထုပ်ပါလာခဲ့တယ်ကဲရောဒါလီနေနေကမင်းအတွက်လန်ကီးမှအထောက်အကူပြုမှာပါယူသွားလိုက်ဘာတွေလဲဦးလေးရမယူချင်ပါဘူးငွေစားနေနေပါကွာယူသွားပါတိုင်းလောကဆိုတာငွေရှိမှသွားရည်လာရည်အဆင်ပြေတာကွာယူသွားပါရော့စပူမူကြီးကအတင်ပေးနေတော့ကြောင့်ကောင်းဟူငွေစားအထုပ်လေးအားလက်ခံယူလိုက်လေတော့တယ်ကျေးဇူးတင်ပါတယ်ဦးလေးကျွန်တော်သွားတော့မယ်ဦးလေးလည်းကျွန်မရေကယူဆိုင်နော်သွားပြီဦးလေးကြီးသွားပြီအေးအေးလန်ကီဖြောင်ပြူပါစေကွယ်အဆာဆာအာရရာတတိရှိရှိနေပါတိတ်မယုံနဲ့ဘသူကမှကောင်းဝနှုတ်ဆက်ပြီးထွက်လာခဲ့လေတော့တယ်သူ့ရဲ့တိုင်းလောကသို့ခရီးရင်းနေမှစတဲ့ငါဘေးတော်များမှပြေဆုံးမယ်မသိတဲ့ခရီးရှိကြီးကထွက်လာခဲ့လေတော့တယ်စပ်ဖို့မူကြီးကတော့အဆာဆာအာရရာအစဉ်ပြေဖြောင်ပြူပါစေကွယ်မင်းကတနေ့အောင်မြင်လာမယ့်လူတစ်ယောက်ဆိုတာတော့ငါပြောရတယ်ကောင်းလေးအောက်ခြေမလို့ဘဝမမိပါစင်းနေကွယ်အောင်မြင်လာတဲ့တနေ့ကောင်းဟူထူရွာလေးအားကြော်ကိုင်းကထွက်လာခဲ့လေတော့တယ်သူ့ရဲ့ဦးတီချက်တီကသူ့မတပါအချားသူမသိနိုင်အင်းငါခရီးကတော့ထွက်လာပြီအနာဘက်ကဦးတီပြီးသွားရမှာပဲဘယ်တော်များမှဒီနေရာဒီရီသာဒီမွေးရမြေရွာလေးကိုပြန်ရောက်နိုင်မယ်မသိဘူးနှုတ်ဆက်ခဲ့ပါတယ်ရွာလေးကြီးဒီခရီးမှလည်းသူ့မလေးနဲ့တွေ့ရရင်တိတ်ကောင်းပါပဲမင်းပဲစီကိုများရောက်နေလေငါမှတော့မင်းတင်ပေးခဲ့တဲ့ပလွေတန်းစင်လေးကိုပဲတီးမုတ်ပြီးမင်းကိုနေတိုင်းလွှမ်းနေရတယ်မင်းကရောတိုင်းလောကကြီးတွင်အတော်လေးကိုနာမည်ကြီးလာသည့်အဖွဲတစ်ဖွဲကပေါ်လာခဲ့လေတော့တဲ့ထူအဖွဲကတော့ကြားတိုင်းကိုင်းပင်ဖြစ်တဲ့ထူခိုင်းရဲ့ခိုင်ချုံမှာမောက်မာတဲ့ရက်ဆက်တဲ့တိုင်းသမားများနာမည်ကျော်ကြားလာလျင်စိန်ခေါ်၍တိုက်ခိုက်ရှင်းပြိုင်နေသူ့အာမည်သူကမှမနိုင်သူ့ပေမဲ့လည်းအဒီကတိုင်းကိုင်းကြီးများကိုတော့စိတ်မခေါ်ပေဒါကလည်းအင်အားချင်းကမများရသေးဖြစ်တဲ့ဖေဖေသားတို့တိုင်းကိုင်းကြီးတွေကိုတိုက်ခိုက်ပြီးတိုင်းလောကကိုအုပ်ချုပ်ရင်မကောင်းဘူးလားဒါရမင်းပြောတဲ့လောက်မလွယ်ဘူးကခက်ခဲတယ်အဲ့လောက်ထိလို့ဖို့ခုကအချိန်မကျသေးဘူးရောက်လာမှာပါတက်နေတော့ဖြည်းဖြည်းပေါ်သားရလူအင်အားစုရအောင်မယ်နဲနေသေးတယ်သူတို့တိုင်းကိုင်းကြီးတွေကိုစိန်ခေါ်တိုက်ခိုက်တဲ့နဲ့အဖြူရောင်တိုင်းလောကသားများကစူပေါင်းကသူတို့အားနှိမ်နေပြီလေလက်ရှိလူအင်အားကဘာမှမဖြစ်သလောက်လေးပင်ရှိနေသေးသည်မဟုတ်ပါလားဖေဖေရသားကတော့ဘသူ့ကိုမှကြောက်မနေတော့ဘူးမြန်မြန်အကောင့်ထဲပေါ်ချင်လာပြီလူအင်အားနေပြီမယ်လက်ရှိတိုင်းလောကမှာသားတို့ကိုမှီတဲ့တိုင်းပညာရှင်မရှိသလောက်ပါပဲဖေဖေရဖေဖေသိပါတယ်မရှိသေးဘူးဆိုတာဒါပေမဲ့လူအင်အားလူသေးတယ်ဒီနေ့တွေမှာလူအင်အားစုဆောင်းတာလည်းနည်းတယ်လေဒီလိုလို့ဒါကတိုင်းလောကကိုဆင်းပြီးလူစုပြီးမှဖေဖေတို့တိုင်းလောကကြီးကိုအုပ်ချုပ်ကြတာပေါ့ရက်ခုစကားပြောနေတဲ့သားဘာနှစ်ယောက်မှကြာကင်ခိုင်ချုံနဲ့သူ့ရဲ့သားပင်ဖြစ်တယ်သူတို့ရဲ့ယူရချက်ကတိုင်းလောကကြီးကအုပ်ချုပ်ရန်ပင်ဖြစ်တယ်သူတို့ရဲ့ယူရချက်တွေအောင်မြင်မလားမအောင်မြင်မလားဆိုတာကတော့ကံတရားအတိုင်းသားလျင်သွားရပြီတော့မင်းသူတို့သားဘာနှစ်ယောက်ရဲ့တိုင်းပညာကရေခုချိန်ဒီတိုင်းလောကတွေမှာတော့ပြိုင်ပကင်းနေလေတယ်။ဒါအကြောင်းတစ်ခုတော့ရှိနေလေတယ်။ထို့အကြောင်းကမြည်သူတို့အကြောင်းအရာပဲနိ။သားဘာနှစ်ယောက်သားစကားပြောပြီး
တားဖြစ်သူကတိုင်လောကသူစင်ရပြည့်စင်လေတော့တယ်။တားလူဆိုရင်တားပညာသင်ပေးမယ်ပြီးတော့စီစဉ်ဥစ္စာပေးမယ်ပြောပြီးစုပါ။မရတဲ့သူတွေတော့လက်စဖြောက်ပြက်ပြီးတော့ကိစ္စတခုပြောပြမယ်။တားကိုအဲ့ဒီကိစ္စကိုတော့ခုခိုင်းမှရှိတဲ့ကိုရံတော်၅ယောက်နဲ့ဂိုင်းခွဲမှုတွေပဲတည်တယ်။တားလည်းဘသူ့ကိုမှပြောမပြပါနဲ့တားပဲတည်ပါစေ။ဟုတ်ကဲ့ပါဖေဖေတားကတိပေးပါတယ်။ဖာခင်ကတီတူပြောလာတဲ့ကိစ္စအားအထေချာနားစိုက်ထောင်ကမှတ်သားနေလေတော့တယ်။ဖာခင်ပြည်သူကရက်ဆက်တယ်လို့သာပြည်သူကလည်းအမှန်ပင်တွေ့အေးအေးနဲ့ရက်ဆက်တက်လေတယ်။ပုံစံကတော့လူချောတယောက်ပဲတောင့်တင်းကျလေတဲ့ခန္ဓာကိုပြည့်ပြည့်တဲ့မျက်နှာနဲ့အတော်လေးကိုချုံမောခန့်ညားနေတယ်။သူပေမဲ့လည်းရုပ်ရင်နဲ့လောရကလာလာမှမအပ်စပဲဖြစ်နေတယ်။တိုင်းလောကဆင်းသည်ဆိုတာကလည်းတက်ရောက်တဲ့မဟုတ်ကိုရံတော်နှစ်ဦးနဲ့အတူထွက်လာခဲ့ခြင်းပင်ကဲကိုရံတော်တို့ကျွတ်တော့ဘယ်နဲ့ကိုအရင်သွားကြမလဲပြောပါအောင်ဟုတ်ကဲ့တကယ်လေးချမ်းအပြင်းနေဘက်ကိုအရင်သွားတာပေါ့အဲ့မှာကတိုင်းသမားတော်တော်လေးပေါ်တယ်အဆင်ပြေမှာပါကောင်းပြီလေဒီလိုဆိုမှတော့သွားကြတာပေါ့ဘာပဲဖြစ်ဖြစ်အဆင်ပြေပြီးမြန်နိုင်သမားမြန်အောင်လူစုရမှာပဲကိုရံတော်နှစ်ယောက်နဲ့တကယ်လေးဆိုသူတို့မှာချမ်းအပြင်းနေဘက်သူလူစုရခရီးထွက်လာခဲ့ကြလေတော့တယ်သူတို့ရဲ့ခရီးစတင်ခြင်းကသွေးလန်းတဲ့ခရီးစတင်ခြင်းပဲဖြစ်နေပြီကိုတော့သူတို့သားလည်းသိနေပြီတိုင်းသမားအတော်များများရဲ့ဘဝတွေကတော့ရှောင်းလင်းကျောင်းတော်ကျောင်းတော်တွင်မှာတော့တိုင်းကိုင်းချုပ်ကြီးများနဲ့ထိတ်တန်းတိုင်းသမားများအယောက်20လောက်ကအစီအဝေးပြုလုပ်နေကြတယ်။ရှောင်းလင်းကျောင်းတော်ကတိုင်းလောကအရေးအားဝင်ရောက်မပတ်သက်တော့လေရဲခုအချိန်မှာတော့ပါဝင်ဖြစ်ရှင်းပေးရမည့်အရေးကိစ္စကပေါ်ပေါက်လို့လာပြန်တော့တယ်။ဒီကတက္ကသိုလ်တို့ကိုခေါ်ပြီးအစီအဝေးလုပ်ရတဲ့အကြောင်းကတော့တိုင်းလောကအရေးကအတော်လေးကိုယိုရင်ပျက်စီးလာနေလို့ပါပဲ။ဒါကဘာကြောင့်လဲဆိုတော့တိုင်းလောကကပထမဒုတိယတတိယတိုင်းအောင်ဆောင်ကြီး၃ယောက်ပျောက်ဆုံးနေတယ်။ဟင်။ဟာဒီလိုကိစ္စရှိတယ်လား။ဟုတ်နိုင်မှာမလား။မဖြစ်နိုင်တာ။တကယ်ကြီးလား။ဘယ်လိုလူကများတိုက်နိုင်မှာလဲ။တယောက်တစ်ပတ်ဝေဖန်သားများမယုံကြည်သားများထွက်လာကြလေတော့တယ်။ရှောင်းလင်းကချုပ်ပြောလိုက်ဒီကလေးယုံစရာမရှိသလားပဲမဟုတ်ပါလို့။တိုင်းလောကပထမဒုတိယတတိယဆိုတဲ့အောင်ဆောင်တိုင်းဆရာကြီးတွေကိုအနိုင်တိုက်နိုင်သည်ဆိုတာကယုံနိုင်စရာတရင်စကားမဟုတ်ပဲ။ရဲခုတော်အားလုံးညှိပေးကြပါ။တကယ်ပါသူတို့တွေပျောက်နေတာ။ဒီနေ့ဆို3လကျော်ကျော်လောက်ရှိနေပြီလို့သိရတယ်။ဘာကြောင့်ဒီလိုပြောနိုင်ရတာလဲဆိုတော့အကြောင်းရှိပါတယ်။ဒါကတော့ရှောင်းလင်းခိုင်းချုပ်ဆရာတော်ကြီးကစကားအားရတာပြင်လိုက်လံအကဲခတ်တယ်လို့ကြီးလိုက်လေပြင်ရှေ့3လကျော်ကျော်လောက်ကသူတို့၃ယောက်ကိုကြောင်းကိုလာခဲ့ဖို့ဖိတ်ခေါ်ခဲ့တယ်။ခေါ်တဲ့အချိန်နေ့ရက်မှာတယောက်မှရောက်မလာကြဘူး။ဒါနဲ့နောက်ထပ်နေ့နေ့ထပ်ဆောင်လိုက်တယ်။ရောက်မလာခဲ့ပြန်ဘူး။မတင်ကားလို့ကြောင်းကကိုတော့အချုပ်ကိုတွားပြီးစုံစမ်းခိုင်းတော့ဒီကိုသူတို့လာခဲ့ကြတယ်လို့သူတို့ရဲ့မိသားစုဝင်တွေကပြောခဲ့တယ်။ဒါပေမဲ့လည်းကျောင်းကိုရောက်မလာတော့တခုခုမှားနေပြီဆိုတာသိလိုက်ရတယ်လေ။ဆရာတော်ကြီးအတော်စကားပြောလိုက်ရတဲ့ဖြင့်မောသွားတယ်လို့ရှိကစကားခဏရပ်လိုက်လို့တော့သဘောစားကိုင်းချုပ်ကြီးကဆရာတော်ကြီးသူတို့သုံးယောက်ကိုနိုင်ဖို့ဆိုတာမပြတ်နိုင်ဘူးထင်တယ်နော်။လောက်ကြခံရတာဖြစ်နိုင်မှာမလား။ဟုတ်တယ်။သဘောစားကြီးပြောတာမဖြစ်နိုင်ဘူး။လက်ရှိတိုင်းလောကမှာသူတို့သုံးယောက်ကိုမှီတဲ့သူမရှိဘူး။ခေါလွန်ခိုင်ချုပ်ကပါဝင်ပြောလိုက်လေတော့ဆရာတော်ခိုင်ချုပ်ကြီးကဟုတ်ပါတယ်မပြင်းနိုင်မှသိပါတယ်ဒါပေမဲ့ဘယ်အရာမှမပြင်းနိုင်ဘူးဆိုတာရှိတယ်လေဒါနဲ့ခုချိန်ထိကျောင်းကကိုတော်တွေကိုစုံစမ်းခိုင်းထားတာဘာတဲ့အစအနာမှမရလို့ဘယ်လိုမှမပြင်းနိုင်တော့လို့တက္ကသိုလ်ကပါအတိပေးခြင်းလို့ခေါ်လိုက်ရတာပါပဲအင်းအတော်ရင်လေးဆရာပဲတိုင်းလောကကြီးကမောက်ကမဖြစ်အောင်မှာပါလားဒါနဲ့ဘယ်လိုများလုပ်ဖို့စိတ်ကူးထားပါလဲဖေယားဝါဆန်ခိုင်ချုပ်ကတကူတဲ့ရေရွတ်တလူညီရင်ဆရာတော်ကြီးကိုပါမေးလိုက်တော့ဆရာတော်ကြီးကဘယ်လိုစိတ်ကူးထားလဲဆိုတော့လှုပ်ကြံတဲ့အဖွဲရဲ့အကြောင်းသူတို့သုံးယောက်သေလာရှင်လာအတိအကျသိရအောင်ခိုင်အတီတီကတာဝန်ရစုံစမ်းကြဖို့ပဲရှိတော့တာပေါ့ဒီလိုပဲလုပ်ဖို့ရှိသေးတယ်လောလောဆယ်တိကျတဲ့တရင်တစ်ခုရရင်တော့ထပ်ပြီးဆွေးနွေးရမယ်ဘယ်လိုလုပ်ရမလဲဆိုတာကဲအားလုံးပဲဆရာတော်ကြီးပြောတဲ့အတိုင်းစုံစမ်းကြပါအများကောင်းကျိုးအတွက်တတ်နိုင်သမျှအစွမ်းကုန်ကြိုးစားပေးကြပါလို့အများကစားပြောချင်ပါတယ်ပြန်နိုင်ကြပါပြီအားလုံးပဲသဘုံစာကိုင်းချုပ်ကြီးကပြောလိုက်လေတော့တိုင်းသမားများလည်းအားလုံးကိုနှုတ်ဆက်ကရှောင်းလင်းကျောင်းတော်မှာပြန်လာကြလေတော့တယ်သဘုံစာကိုင်းချုပ်ကြီးတခါကတော့မပြန်ပါနဲ့ဦးနေနေပြောစရာရှိသေးလို့ပါရပါတယ်ဒါဆိုလေမပြန်သေးပါဘူးဘာများပြောစရာရှိပါသေးတယ်ပြောပါအေးအေးလာလာဖုန်ကြီးရဲ့တည်တန်းဆောင်နဲ့တွားရအောင်အဲ့ဒီမှာပြောကြတာပေါ့ရှောင်းလင်းဆရာတော်ကြီးကသဘုံစာကိုင်းချုပ်ကြီးအားပြောကတည်တံဆောင်သူရှောက်လန်းသွားလိတော့သဘုံသားကြီးမှလည်းနောက်မှပင်လိုက်လာရင်ကဆရာတော်ငါ့ကိုဗာများပြောဦးမှလဲဒါမှမဟုတ်အများသိလို့မရတဲ့အကြောင်းများရှိနေသေးတာလားဟု
ကိစ္စတွေကအတော်ကိုများပြားလို့နေကျောင်းဆောင်အတွင်ဝင်းမြေအပြုဆရာတော်ကြီးမှာကိုရိုနှစ်ပတ်အားထွက်သွားခိုင်းလကနှစ်ယောက်လုံးကျောင်းဆောင်အတွင်ဝင်ပြီးအတွင်မှချက်ထိုးလိုက်တယ်။တခါကြီးကိုပြောရရှိနေလို့ပါဒီအကြောင်းကလည်းအများတိလို့မဖြစ်လို့ပါတိသွားရင်အော်အော်တောင်းနေဖြစ်သွားနိုင်လို့ပါပြောပါဘသူမှမသိเสียရပါဘူးဖေယဆရာတော်ကြီးပြောတဲ့စကားတန်ကလေးတန်လေးနှစ်ပင်တို့ပဲမလဲတပုံစာကြီးကတော့ပီတဆွာချားရပြီတဲ့အလွန်အရေးကြီးတဲ့စကားမှလည်းတပုံစာကိုင်းချုပ်သိလိုက်ရတယ်တိုင်းကောင်းဆောင်ကြီးတွေနဲ့အတူတိုင်းလောကကောင်းဆောင်ခတ်အပ်တစိတ်တော်ရဲ့ပြီးတော့တိမ်ပေါက်လက်ညိုတိုင်းချမ်းရဲ့ကျောင်းကနေအခုခံလိုက်ရတယ်။ဟာဒါဘလို့ဖြစ်တဲ့ကိစ္စလဲ။တပုံစာကြီးမှာစကားပင်ထစ်အကသွားရတဲ့အထိအံ့ဩသွားရလေတော့တယ်။ရှောင်းလင်ကျောင်းဆိုသူကတာမန်တိုင်းပညာလောင်းနဲ့ဝင်ထွက်ရမရတဲ့နေရာပင်ဒီလိုနေရာမှာခိုးသွားသည်ဆိုတော့အဲ့ဒါကြောင့်တကကြီးနဲ့နှစ်ယောက်တည်းပြောချင်လို့ကြံခဲ့ခိုင်းရတာပေါ့။ဆရာတော်ကြီးဒီကိစ္စဖြစ်သွားတာဘယ်လောက်ကြာပြီလဲ။ပြောပြပါလားဆက်ဆက်တွေ့လို့ရတာပေါ့တပုံစာကန်ချုပ်ကအာအာတင်သွားရတဲ့စိတ်ကိုထိန်းသိမ်းကဆရာတော်ကြီးကမေးလိုက်လို့တော့ပြောရမယ်ဆိုရင်တော့တိုင်းဆရာကြီးတုံယောက်ကိုခေါ်လိုက်ရတာကလည်းအဲ့ဒီအရေးကိစ္စကြောင့်ခေါ်လိုက်ရတာပဲဆရာတော်ကြီးပြောပြချက်အရတစိတ်တော်ပြသည်ကအရင်နောက်မှတိုင်းအုပ်ဆောင်ဆရာကြီးတုံယောက်ပြောင်းနေသည်ဆိုတော့တပုံစာကြီးစဉ်းစားကဝင်ရလေတော့တယ်ဖြစ်နိုင်သည်များကိုဆက်ဆက်တွေ့တော့နေလိမ့်ပြီးတပြည့်တော်စဉ်းစားမိသလောက်ကတော့ဒါတွေအားလုံးကတဆက်လေးဖြစ်မယ်ထင်တယ်ဆရာကြီးသုံးယောက်ကိုအနိုင်ယူဖို့ဆိုတာမဖြစ်နိုင်ပေမဲ့တစိတော်ပြလိမ့်ပြီးအနိုင်ယူသွားတာဖြစ်မယ်တစိတော်ပြပြီးလိမ့်လို့တော့မရဘူးခိုးတဲ့သူကတိုင်းချမ်းကိုပဲခိုးတာနေမှာတစိတော်ကအဲ့တိုင်းချမ်းနဲ့အတူတူထားတာမို့ယူသွားတာနေမယ်ဆရာတော်နဲ့သဘုံစာကြီးတို့ဆက်ဆက်ခါစဉ်းစားမိသည်မဆွေနှွေတိုင်ပတ်နေကြလေတော့တယ်တေချာသည်အဖြေကတော့ထွက်မလာသေးပါကိစ္စကအတော်ရှုပ်ထွေးနေတယ်ဖြစ်နိုင်ခြေအများဆုံးကတော့ဆရာကြီးတောင်ရကိုလမ်းကနေဖြတ်ပြီးလှုပ်ကြံတာဖြစ်ဖို့များတယ်။တေချာစီစဉ်ထားတာဖြစ်မယ်။ဂျိုတင်ကြံစီထားတာဖြစ်မယ်။တပုံစာကြီးကတွေးစားကပြောလာတော့ဆရာတော်ကြီးမှာအကြံရည်အနေနဲ့တောက်လိုက်ပြီးအင်းတခါပြောသလိုဆိုတတ်ရှုရရှိနေပြီထင်တယ်။ဘယ်လိုပဲဖြစ်ဖြစ်ပါလေဒီကိစ္စအမြန်သိရအောင်စုံစမ်းရမှာပဲ။တခါကြီးကခိုးတဲ့လူရဲ့တရင်နဲ့အားလုံးကိုသိရအောင်အတတ်နိုင်ဆုံးစုံစမ်းပေးပါ။ဒါမှတိုင်တော်ကကြီးအေးချမ်းသာရမှာတပည့်တော်အစွမ်းကောင်းစုံစမ်းပါမယ်။တိုင်ချန်ကပြဿနာမဟုတ်သေးပေမဲ့တစိတ်တော်ကအရေးကြီးနေတယ်မဟုတ်လားဖေ။အေးကွ်ဒါတော့ဟုတ်တယ်။တစိတ်တော်ပြပြီးခိုင်းစေနိုင်ရင်ခရာကြီးရဲ့မြန်နိုင်သမျှမြန်အောင်စုံစမ်းပေးပါဟုတ်လား။စိတ်ချပါဖေ။ဒါဆိုတပည့်တော်သွားလိုက်ပါအောင်မယ်။တတင်းရတာနဲ့အကြောင်းကြားပါမယ်ဖေ။တပုံစာကိုင်းချုပ်ကြီးလေးဆရာတော်ကြီးကနှုတ်ဆက်ကရှောင်းလင်ကျောင်းမှပြန်လာခဲ့လို့တဲ့။ထွက်လာရင်ကအတော်မလွယ်တဲ့ကိစ္စတွေပဲ။ဘယ်ကနေစပြီးစုံစမ်းရမယ်တောင်မသိတော့ဘူး။တကယ်ခက်ခဲတယ်အဖြူရောင်တိုင်းလောကသားအလုံးကတိုင်းလောကတစိတ်တော်ရှိုင်နေထားတဲ့ဆာရွက်ဖြစ်ပါကခိုင်းတိကိစ္စမှန်သမျှအကုန်လုံးပေးလိတယ်ရှေကုတော်မတမာသူလူရဲ့လက်ထဲသို့ရောက်ရှိနေပါကနေရက်တွေတရက်ပြီးတရက်ကုန်ဆုံးလာနေတော့လေဘေတော်များမှအဆုံးမရှိတဲ့တိုင်းလောကကြီးကအေးချမ်းငြိမ်သက်ခြင်းပေးမယ်လေလောဘဒေါသအတ္တမမာနာဖုံးလွှမ်းနေတဲ့လူတချို့ကြောင့်မအေးချမ်းနိုင်ပဲရှိနေတယ်လူတယောက်ကိုဒီလိုအနိုင်ကျင့်မှုမကောင်းမှုထင်ပါတယ်မိတ်ဆွေဟမ်ဘေကကောင်လေးကထွက်လာခဲ့တဲကန်ကြီးတို့များမှာတဘက်ကနှစ်ယောက်တဘက်ကတယောက်ထဲပင်သို့တော်လေတယောက်ချင်းစူပါကတဘက်လူကအေးစေးပင်တဘက်လူကလူနှစ်ယောက်မှာတိုင်းပညာကတာမန်များသာဆိုပေမဲ့နှစ်ယောက်ရဲ့ပူပေါင်းတိုက်ခိုက်မှုကအကွက်စီလာတော့ကြောင့်တဘက်လူမှာဓာတန်ရနှစ်ချက်ကလက်မောင်းတွေတစ်ချက်ဓာတ်ကင်လက်ကဝတ်တွေတစ်ချက်ရရှိသွားကဆက်၍မတိုက်ခိုက်နိုင်တော့ပေတဘက်လူနှစ်ယောက်ကအောင်းလိုက်သူအဖြစ်ရှီမောလိုက်လို့တော့ရှီလို့မှမဆုံးလိုက်သေးသူတို့နှစ်ယောက်တိုက်ခိုက်ခါအနံ့ယူထားသူအားကုညီမိကေတရှင်လေးတန်းဖြင့်ပြောလိုက်တဲ့စကားတန်အားကြားလိုက်လို့လူနေအောင်မှမျက်နှာများတည်သွားကပြန်ပြောလိုက်လို့လေကျွန်တော်ကဘယ်ကကောင်းမှမဟုတ်ပါဘူးဘာကောင်မှလည်းမဟုတ်ပါဘူးခမည်းတော်နှစ်ယောက်ဒီလိုမလုပ်ကြပါနဲ့မကောင်းပါဘူးအတန်ရှင်မစကားပြောရင်တစ်ပင်အကွက်မှထွက်လာလို့လေလူရွယ်တယောက်ပင်မင်းလိုမလောက်လေးမလောက်စားကောင်းလေးကများငါတို့နှစ်ယောက်ကိုလာတားကျင်နေသေးတယ်ဒီမှာကောင်းလေးကိုလည်းကိုသွားပါကွာမဲမှာအချောင်းသေးနေပါအောင်မဲလူကြီးနေရအောင်အနမတယောက်ကထူးထူးပြောလိုက်ပြီးသူ့ဘာသာပြောကရှိနေတော့တယ်လူရွေးကဒါကိုကြည့်ပြီးနှက်ခေါင်းတစ်ချက်ရှုံလိုက်ပြီးဒဏ်ရာရနေတဲ့လူကြီးနာသူရှောက်သွားလိုက်ပြီးဦးလေးဘယ်လိုနေသေးလဲအတော်ပြင်းလားဒဏ်ရာကျွန်တော်မှဒီစည်းလေးပါလာတယ်လိမ့်လိုက်ပါလားလူရွေးကသူ့နိုင်ပါလာတဲ့လိမ့်စည်းပလင်းလေးအားထုတ်ကပေးလိုက်ပြီးတော့လူကြီးကကျေးဇူးပဲငါတို့ရဒါပေမဲ့ဒီနေရာကနေထွက်သွားလိုက်ပါဟုတ်လားငါတို့အတွက်ပြောတာပါမလိုပါဘူးဦးလေးယာကျွန်တော်ကမ
မတရားတာတွေ့ရမနေနိုင်ဘူးဝင်ပါရမှာပဲဦးလီအတာနေပါကျွန်တော်သူတို့ကိုစောင်းမလိုက်ပါမယ်တတတယ်လို့နေပါလူရွေကအေးစေးသောနေသားဖြင့်ပြောကလူချင်းနေရောက်ဘက်မျက်နှာလှဲလိုက်ပြီးဦးလီတို့ကပါချောင်တီလိုလောက်ရတာလဲလူတယောက်ကိုဒီလောက်လို့ဖို့မကောင်းဘူးထင်ပါတယ်ကောင်းလေဝင်မဆွဲဘက်ချင်ပါနဲ့မဟုတ်ရင်မင်းအသက်အတွက်အာမမခံနိုင်ဘူးနော်ဘေးပြန်နေပါလူရွေအားနေသားမှာမှဖြင့်ပြောလိုက်တော့လဲလူရွေကအေးစေးစွာဖြင့်ခမရတို့ကလူကြည့်ပြီးအတော်အချိန်မစည်းကြတဲ့လူတွေပဲကိုလိုပါအဲ့အတွက်သူတစ်ပါးကိုတီးလို့မလောက်ကောင်းပါဘူးခမရတို့လည်းပြတ်ခံရနိုင်နေဆိုတာသိထားပါဟေကောင်လေမင်းကငါတို့ကိုတရားလာပြနေတာလားဒီလောက်လေးကျင်းနေတဲ့မင်းအတွက်ဒီနေဟာနေဝင်ချိန်ဖြစ်သွားပြီနော်လူဆိုတာတေးရမှာပဲတေးတနေ့မွေးတနေ့ပါပဲတေးတာကမဆန်ပါဘူးဒါပေမဲ့ကျွန်တော်ကတော့ဒီကဦးလေးကိုကာကွယ်ရမှာပဲလူရဲကလေးစားအေးအေးဖြင့်ပြောနေလေတော့တီးလူကရှက်ကိုစကားအခြေတင်ပြောနေတဲ့လူနေအောင်မှာဘယ်လိုတိုင်းသမားတွေသာသူသိပါလျင်ဒီလိုပြောနိုင်နေမထင်အနေငယ်တော့စွထင်းနေမြင်မှာတော့အမှန်ပဲသူပဲလေသူ့ရဲ့ရွေးချက်ကတော့ပြင်းပြီမဟုတ်သူ့ရဲ့ပုံစံကကောင်းလေမင်းလေးအတော့ချေပါလားအေးငါတို့နှစ်ယောက်ကပတ်သူတွေဆိုတာမင်းသိလားမင်းမမိုက်ချင်စားမှနဲ့ခုထွက်သွားရင်အချိန်မီပါသေးတယ်ခမရတို့ပတ်သူတွေပါတွေဖြစ်ဖြစ်ကျွန်တော်နဲ့မဆိုင်ပါဘူးသိလဲမသိချင်ပါဘူးဒီကဦးလေးကိုတော့မတိုက်ခိုက်ပါနဲ့တော့ထွက်သွားပါမင်းပြောတိုင်းလှုပ်ရမှာလားကောင်းပြီလေငါတို့ထွက်သွားစီချင်ရင်ငါရဲ့လောကတစ်ချက်ကိုမင်းခံယူရမယ်ဒါဆိုသွားမယ်ဘယ်လိုလဲကောင်းလေမလုံနဲ့မင်းမခံနိုင်ဘူးမင်းထွက်သွားပါလူရဲကပြန်ပြောရင်ပြန်လိုက်ချင်းဒဏ်ရာရနေတဲ့လူကဝင်ပြောလာလေတော့လူရဲကကောင်းပြီလေကျွန်တော်ခံယူပါမယ်ပြောနေကြပါလေဗျာခမရစလို့ရပြီကျွန်တော်အသိမယ်လူရဲမှာအသိလို့သာပြောလိုက်တော့လေသူရဲ့ဘုံကတိုင်ခွက်လဲမခင်ဘာဘုံစာမှမရှိတမန်မတ်တဲ့ရည်နေတိပုံစံပဲဒါကိုလူကြီးနှစ်ယောက်ကကြည်ကဒီလိုဆိုမှတော့ကောင်းလေစိတ်မကောင်းပါဘူးကွာမင်းအတွက်လာပြီးဟင်ဘယ်လိုလူကြီးရဲ့လဝါချက်ကပြင်းသလားမမင်းနဲ့လေတူသံကပါအတန်မီလာပြီးလူရဲ့ရင်မနှလုံးသားတိတ်တယ်သူရိုက်ချလိုက်တယ်လူကြီးရဲ့ရိုက်ချက်ကပေါင်လုံးလောက်ရှိတဲ့တစ်ပင်ကိုထပ်ပိုင်းပြက်စေတဲ့အင်အားမျိုးဖြင့်ရိုက်ချလိုက်တယ်မင်းကအကိုကြီးဘယ်လိုဖြစ်လူရဲအားရိုက်ချလိုက်တဲ့လူကြီးမှာမြည်သူဖြစ်သွားသည်မသိလိုက်သူသားလည်းလွှဲထွက်သွားကဖုံးကနေမြေပြင်သို့ပြုတ်ချသွားပြီးသွေးများအာထွက်သွားလေတဲ့ကောင်းလေမင်းကငါအကိုတီလူဖြစ်အောင်လှုပ်တဲ့အတွက်မင်းကငါကမညာတော့ဘူးလာပြီးလူကြီးကအသေးတန်တိုက်ခိုက်နေတော့တယ်လူရဲကလည်းအသေးတန်ရှောင်နေရတယ်သူပဲမဲ့လူရဲရှောင်တိန်နေသည်မှာပို့ကတိကဖြင့်အသေးရစရာပဲသို့တော်လေသူ့အားမထီးပြီးတိုက်ခိုင်းနေရင်ကမတိုက်ပါနဲ့မတိုက်ခိုက်ပါနဲ့တော့မင်းဘလို့လို့တိုက်လူရဲမှာရှောင်ရင်တရင်ကမတိုက်ခိုင်းရန်ပြောနေတော့လေလူကြီးကအတင်းပင်တိုက်ခိုင်းနေလေတော့လူရဲမှာရှောင်တရင်ကတာမလက်တီထိုးတယ်လို့ထိုးချလိုက်တော့လူကြီးမှာလွင်ထွက်သွားကသွေးပင်အထွက်လာပြီးမျောနေလေတော့တယ်လူရဲမှာလည်းငေးချောင်နေလေပြီးသူ့ရဲ့လက်အားကြီးကကြောင်နေလေတော့တယ်သူဘာလို့လိုက်၍တပတ်လူပါဖြစ်သွားမှာပဲသူမသိသည်အလားပဲဘာဖြစ်သွားတာလဲငါဘယ်လိုလုပ်လိုက်တာလဲသူကရောဘယ်လိုဖြစ်သွားရတာလဲသူလဘကိုမရှောင်နိုင်လို့ငါလည်းနဲ့ကလိုက်တာပါဘယ်လိုဖြစ်သွားတာပါလဲလူရဲမှာကြောင်နေသည်ကိုအဆုံးတကဒါဒဏ်ရာရနေတဲ့လူကြီးနာသူလာကတွဲထူလိုက်ပြီးထိုနေရာမှာထွက်လာခဲ့လေတော့တယ်မောင်ရည်ရဲ့ဇာပညာကအတော်ကောင်းတာပဲနာမည်ဘယ်လိုခေါ်လဲကွလူရဲနဲ့တွဲကလမ်းလျှောက်လာရင်ကလူကြီးကမေးလိုက်လို့လူရဲကကျုပ်ရဲ့နာမည်ကကောင်းဝူးလို့ခေါ်ပါတယ်ဇာပညာတော့မတတ်ပါဘူးဦးကရောဘယ်သူလဲရှက်ကူမှာပဲတယောက်နဲ့တယောက်မိတ်ဆက်နေလေပြီးမင်းနေလေတော့တယ်လူကြီးကဩဦးကတိုင်းလောကမှာတော့မြေတတာရှင်လို့ခေါ်ပါတယ်မောင်ရင်ကအခုမှတိုင်းလောကကိုဝင်လာတာဖြစ်မယ်ဒါကြောင့်ဦးကိုမသိတာဟုတ်တယ်ဦးရကျွန်တော်ကအခုမှတိုင်းလောကကိုဝင်လာတာဆိုပါတော့တိုင်းပညာတော့မတတ်ပါဘူးကောင်းဘူးပြောနေသည်ကိုလူကြီးကမယုံနိုင်သလိုဖြစ်နေပြီးအကဲခတ်သလိုကြည်လိုက်ပြီးဦးတစ်ခုလောက်မေးချင်တယ်ဘာလဲဆိုတော့ခုနကမောင်ရင်တုံးသွားတာတက်ွက်သေးလက်ပတ်တုံးနေတာဘာလို့လဲပြီးတော့မောင်ရမအတွင်းရကအတော်ကောင်းနေဟိဟိကျွန်တော်မှလည်းတိုင်းပညာစုလို့တီးတကွက်ပဲတက်တယ်ဒါတောင်ထွက်ပြေးတဲ့တိုင်းခွက်ကြီးကျန်လာတော့ဘာမှမတက်ဘူးကောင်းဦးပြောလိုက်မှလူကြီးအတော်အံ့အားတင်သွားရပြန်လိမ့်ပြီးဒီတကွက်လေးတက်သေးတယ်ပြီးတော့ဘာမှမတက်ဘယ်လိုလဲဟူ၍ဖြစ်သွားပြီးဘယ်လိုပါလဲအတော်တော့အတွင်းအားကောင်းနေတိုင်းပညာကတက်ကွက်ပဲတက်တယ်သူတက်ထားတဲ့တကွက်ကအတော်အစစ်မြင်တာပဲဘသူကများတင်ပေးလိုက်တာပါလေကောင်းဝမသိသေးကသူတက်ထားသောတိုင်ခွက်မှာတာမတိုင်ခွက်ပင်သူပင်မဲ့သူ့ရဲ့အတွေ့အကြုံကအတော်ကောင်းနေရတာ
ထိတ်တန့်တယ်လို့ဖြစ်နေရတဲ့ဒီကိုပဲသူ့ရဲ့အတွေ့အကြုံတွေကသာဆက်နေကြအတုံးပြူတဲ့ပါကဘယ်လိုတိုင်းဝဖြစ်နေပါစေသူ့ရဲ့အတွေ့အကြုံကြောင့်ထိတ်တန့်တိုင်းဝများအဖြစ်ပြောင်းလဲသွားရပါမယ်ရှက်ကူတော့အတွေ့အကြုံကိုသူအတုံးတိုင်းမပြူတဲ့ခုနတိုက်ခိုင်းနေရင်ဖြစ်သွားသေးကသူတုံလိုက်ရမဟုတ်သူပါသာကြောက်အားလာအဖြစ်လောက်ဝရိုက်ချခံလိုက်ရမှာဆိုပြီးခံဆောင်လိုက်ခြင်းပဲအတွေ့အကြုံပါသလားမပါဘူးလားဆိုတာတော့သူမသိထို့ကြောင့်ပဲသူ့ပေမဲ့လေတပတ်လူကတော့ခံလိုက်ရသေးကမတတလာပဲကောင်းဦးသူမြများအာသုံးလိုက်ဒီကိုသူမသိသူ့ရဲ့အတွေ့အကြုံကမြည်သူများသူ့အားလက်ရှိတိုင်းလောကတွင်မြည်သူမရှိဒါကိုလေကောင်းဦးမသိဒါတွေအလုံးကချင်းရံရဲ့အတွေ့အကြုံနဲ့အတွေ့အာတူစေနှလုံးကြောင့်ပဲချင်းရံရဲ့အတွေ့အကြုံကဘာအတွေ့အဆိုတာလဲသူမသိအတွေ့အာတူစေကတော့အတွေ့အာတိုးလာသည်ဟု၍သာသူနားလေတယ်ကျန်တာသူဘာမှမသိရှက်ကုလေချင်းရံကြောင့်သာတိုင်းလောကသို့ထွက်လာရခြင်းပဲဦးလေးတတ်တာလားကျွန်တော်လေစေမကုတတ်ဘူးဘယ်သွားမှလဲဘယ်သွားမယ်ဆိုတာအတိအကျမသိသေးပါဘူးကွာဒါနဲ့မောင်ရင်ကရောဘယ်သွားမှလဲကျွန်တော်ကဒီလိုပဲဘုဟုသူတ္တရှာရင်တိုင်းလောကကိုထွက်လာတာပါဒါနဲ့ဥကိုတခုလောက်အကွင့်ကြီးတောင်းချင်လို့ရှာမလားဦးလေးအေးအေးရှာပါလေကွာမင်းကငါ့သက်ကိုကယ်ခဲ့တဲ့ကျေးဇူးရှင်ပဲပြောပါဘာပြန်ကူညီပေးရမလဲဟိုလေကျွန်တော်ကိုကျေးဇူးရှင်လို့တော့မပြောပါနဲ့အခွင့်ရေးယူတဲ့ထင်မှဆိုလိုပါအဲ့လိုဆိုရင်တော့မတောင်းတော့ပါဘူးကောင်းဘူးပြောလိုက်ဒီကိုကြီးကလူကြီးကသဘောကျသလိုပြုံးသွားပြီးပြောပါကွာဥမထင်ပါဘူးမောင်ရင်မပြောစေချင်မပြောပါဘူးကဲပြောတော့ဘာလဲကူညီပေးလို့ရရင်ကူညီပေးမယ်ဦးတကယ်ပြောတာနော်ဝမ်းသာလိုက်တာဦးရကျွန်တော်အကူအညီတောင်းချင်တာကဟိုဟိုလေကျွန်တော်ကိုတိုင်းပညာလေးနည်းနည်းလောက်သင်ပေးပါလားအဲ့ဒါလေးကောင်းဦးမရေရေပြောလိုက်လေတော့လူကြီးကသဘောကျသွားပြီးကောင်းဦးရဲ့ပခုံးလေးကအကင်ကဥကပါပြန်လဲလို့ဒါများကွာရတာပေါ့ဒါပေမဲ့တခုတော့ရှိတယ်ဘာလဲဆိုတော့ဥရဲ့တပညာကထိတ်တန့်ဆိုပေမဲ့ตาမှာမှာပဲအကုန်သိမယ်ဆိုရင်တော့အချိန်တို့ကြမယ်ဒီလိုလို့အချိန်လည်းမကြအောင်အစွမ်းလက်ထက်တဲ့တိုင်ခွက်ငါးခွက်သင်ပေးမယ်ဒါကဒါတိုင်းတော့ဘယ်လိုလဲဘာပဲဖြစ်ဖြစ်ပါကျွန်တော်သင်မမယ်ဒါပေမဲ့ဒါတော့မကင်ချင်ဘူးဥရအန်ရည်များလို့ဒါမကင်ပဲသုံးလို့မရဘူးလားလူကြီးမှာကောင်းဦးကအတော်ကိုသဘောကျသွားရလေတော့တယ်စိတ်တွင်ကလည်းအတော်စိတ်ကောင်းရှိတဲ့လူငယ်ပဲငါရဲ့တန်ပညာတွေသူ့ကိုအကုန်သင်ပေးရရင်ကောင်းမယ်အေးလေဒါပေမဲ့အချိန်မရဘူးသူ့ရဲ့အတွေ့အာနဲ့ပေါင်းလိုက်ရင်တော့တကယ်အစစ်မြင်သွားမှာအမှန်ပဲငါရဲ့တိုင်ခွက်တွေကမောင်ရင်ကဒါမကင်ချင်ဘူးဆိုတော့လဝကိုပဲဒါလိုအသုံးပြုလိုက်လို့တော့ရပါတယ်လူအရင်ဒါခိုင်လို့လည်းရတာပဲဟုတ်လားဒါဆိုရင်တော့ပိုကောင်းတာပေါ့သင်မမယ်ကျွန်တော်မှာကတိုင်းပညာဆိုလို့ထွက်ပြေးတိုင်းတွက်ခွက်ပဲတက်တာလေမောင်ရင်ရေထွက်ပြေးတိုင်းခွက်ရေလို့ပဲအဲ့ဒါကကိုဖို့တိုင်းနဲ့ခုခံခွက်ကိုတွဲဆက်ထားတဲ့တိုင်းခွက်ပါထားပါတော့တိုင်းတယ်လို့ကောင်းမဲ့နေရာရှာကြတာပေါ့လူသူကင်ရှင်တဲ့နေရာအေးစေးတင်လို့ရတာပေါ့ဟုတ်ကောင်းတာပေါ့ဒါနဲ့ဟိုလူနှစ်ယောက်ကဘာလို့ဥကိုတိုက်ခိုက်ကြတာလဲတီးခွင့်ရှိမလားတီးခွင့်ရှိပါလေကွာသူတို့ပြောတာတော့သူတို့ခိုင်းတဲ့ကိုဝင်ခိုင်းတာပဲဥကလည်းမဝင်ချင်ဘူးလို့ပြောတာပေါ့သူတို့ပြောတာလက်မခံရင်တရားမယ်လို့ပြောတယ်လေအဲလူနဲ့တိုက်ခိုက်ကြတာပဲ။အော်ဒါနဲ့သူတို့ကိုင်းကရောဘာကိုင်းလဲဥတီလာဘယ်လိုကိုင်းမျိုးလဲ။အေးကွ့သူတို့ကိုင်းကကြားကိုင်းပဲ။ဒီကိုင်းကအရင်ကအဲလူမျိုးတွေမရှိပါဘူး။ခုမှဘာဖြစ်လို့လဲမသိဘူး။သူလည်းအဖြူရောက်ကိုင်းတစ်ခုပဲ။ဘယ်လိုဖြစ်တယ်ဆိုတာတော့စုံစမ်းရအောင်ပဲ။တေချာလေးဥပြောတာတွေနားမလဲတော့ဘူး။တိလဲတိဘူး။မမိတော့တာပဲကောင်းပါတယ်။နေရာရှာတာပေါ့ဥရ။အေးအေးကောင်းဦးတကယ်ပင်သူ့ဘာမှနားမလဲကုမတိုင်းလောကတွေဝင်လာသည်မဟုတ်ပါလားခိုင်းတော်များများကတော့အနေငယ်သူတည်တယ်စာအုပ်ထဲ၌လက်တွေအပြင်မှာတော့ဘယ်လိုဆိုတာသူမသိရသေးသူတိုင်းတရားအတွက်တိတ်ဆိတ်တဲ့နေရာအားလိုက်ကရှာပွေနေလေတော့တယ်ဗန်နရကြမြည်သူဆိုတာတော့သူကြိုးစားမှုအပေါ်မှာမူတည်နေတယ်တိုင်းခွက်ကရောသူတင်မလားခက်ခဲမီလားဟူတာကတိုင်းလေချင်ရမြေခွက်လက်တွေတိုင်းလေးချင်းနေတဲ့လူအယောက်20လောက်ရှိတယ်။လူအလုံးအပြူရန်ဝတ်စုံများလှပသေးသလားဆိုဝတ်ဆင်ပြီးတိုင်းလေးချင်းနေကြသည်မှာအားချဖို့အတော်ကိုကောင်းနေလေတယ်။ဒါတွေကလည်းအလုံးတပုံစံနဲ့ဖြစ်နေပြီးညဉ့်ညာစွာတိုင်းလေးချင်းနေကြတယ်။အကူကြီးတို့ပြန်လာကြပြီ။အကူကြီးတို့ပြန်လာကြပြီ။တိုင်းလေးချင်းရာမြေကွက်လတ်တွေတို့လူ9ယောက်ဝင်လာကြတဲ့နဲ့တိုင်းလေးချင်းနေတဲ့လူများမှာပြေး၍ကြိုကြပြီးအကူကြီးကိုခေါ်လိုက်ခြင်းပဲထိုလူငါရောက်မှဟူတန်ကရဲ့အဖြူရောင်တာခုနှစ်ဖို့ပင်ဖြစ်လေတယ်။သူတို့ဘေကပြန်လာကြသည်ကိုတော့သူတို့သာလျင်သိပေလိမ့်မယ်။အကူကြီးတို့ဘာမှမဖြစ်လာကြဘူးမဟုတ်လား။မ
Nili le lai chana, seyaga malayalu. Nili ye, abyo khaji twada maho bule. Alone twayara, ane ye miyalu malay khayna ba. Seyasi twaya ao. Nina nule, tainle chenni ro no. Kaintuin chenni gayare khona pore ma. Nyinge tiyauka, alu macha swa pyoni yue. Ajitam akuma pya pyoni chenbe. Nina miyagule, tain pyan li chen khayna bi. Turu garo, kaintu chishi yadu la ge cha li gare. Seya, seya, tabiru pyan yao pabi. ee wenge nyi aku khone yaw ga turu ye sia kan chok ga wen wen pyu tin ne aka twen wen lai cha bi ka rawa pyu lai cha le do de pyo ba au belu a che ni shi le so da ba re mya pyo so lai cha le hoke di lo ba tai lo ga patthama dutiya tatiya sia ji re pyaung ni ba de badu re pwe pwe ga lout de so da song sa mho time min ne a si we ba sia kan chok ji ga tu ye tapi ji pyo ni di mya ko te cha na daw bi sin sa ni le do de pi na Nibao, Beijing up Jagdwara le tila, Turu Piobiala, Piobiavare, Shawne Janga, Peko Tarago, Shawne Gulare Lama, Pibu Miare, Lupiovare, Peko de Chinga, Dona Lau Shivabi, Bido, Shawne at Durubada, Paramaro Sonsani Dava, Peluma Kudi, Tere Asana, Mialu, Kulu at the Bila Dava, Lupiovare, Dudia, Debi Gigale, Shawne Jang Siaro di Ma, Piobiare, Jang Yamago, Pian Piobia Nidore, ပဟိဒီစံနဲ့ပုတ်စာဖြစ်နေလေတော့တယ်အင်းဆရာတော်ကြီးကအမျိုးမြင့်ကြီးပါပဲဟုတ်ပါတယ်လေဒီကိစ္စသာအစောတွေကအားလုံးသိသွားရင်တိုင်လောကသားတွေအတွက်ယင်လေးဆရာပါပဲအရင်ကအနေရောက်တိုင်သမားတွေကကြွားကြနေတာဆရာကြီးတောင်ရောက်ကိုမရှင်းနိုင်လို့သာခုတေတရေကပြတ်သွားပြီဆိုတော့မလွေတော့ဘူးခိုင်းချုပ်ကြီးတွေ့တွေ့ဆော့ဆော့ပြောနေသည်များကအမှန်တွေဖြစ်နေလေတော့တယ်တိုင်လောကဆရာကြီးတောင်ရောက်မှာတအုပ်နဲ့တအုပ
င်းလဲကြတယ်။အဲဒီနောက်အနေရောင်ကိုင်းသားများဘာမှမလုပ်ရဲပဲညိန်နေရလေတော့တယ်။ရက်ကူထိုးတဲ့င်းသားတိသွားပါကရှင်လေးစရာအဖြစ်သူရောက်ရှိနေတယ်။ကဲဒီလိုဆိုရင်မင်းတို့တွေတိုင်လောကကိုဆင်းပြီးအများကျူဆောင်ရပါတန်နိုင်တော့ပေါ့။ပြီးတော့ဆရာကြီးတို့ရဲ့တရင်ကိုလည်းစုံစမ်းပါ။တရီမပြတ်ပါစေနဲ့။ဟုတ်ကဲ့ပါဆရာ။အငယ်ဆုံးကတော့နေခဲ့ပါ။ဆရာအလုပ်တစ်ခုလုပ်เสียရှိနေတယ်လို့ခိုင်းကိုအုပ်ချုပ်ဖို့နေခဲ့ ਉ ပြီးမှလိုက်သွားပေါ့အာဆရာကလည်းအကူကြီးတို့နဲ့လိုက်ချင်ပါတယ်ဆိုမှပြီးရောဆရာနဲ့တပည့်များအငယ်ဆုံးညီလေးရဲ့စူပုပ်ပုံမျက်နှာအမူအရာလေးကိုကြည့်ကရှည်ဝဲကြသွားလိမ့်ရတယ်ကောင်းလေခဏလောက်ရပ်ပါအောင်ကွာပြောเสียရှိလို့အမ်ဘေးကအတန်လေးဟာငါကိုပြောနေတာလားဒီလူတော်ကြီးတွေမှာဘယ်သူရှိမှလဲတရေလားမသိဘူးလူပါခွမင်းကိုတောင်းဆိုစရာလေးရှိလို့လူကြီးတယောက်ရဲ့မပြောမမာလေးတန်နဲ့ပြောလိုက်တဲ့အတန်ကလမ်းသွားနေတဲ့လူရဲ့ရှေ့ထဲထဲမှာထပ်မံထွက်ပေါ်လာတယ်။ကျွန်တော်ကိုသိလို့လားထွက်လာခဲ့ပါ။အတန်ရှင်အားလူရဲ့ကအံဟောတော်လေးတန်နဲ့ပြောကထွက်လာခိုင်းလိုက်လို့တော့တဲ့တပင်အကာအွယ်ကအတန်ရှင်ထွက်လာလို့တော့တယောက်တည်းမဟုတ်သုံးယောက်ပင်ဖြစ်နေတယ်။သူတို့ကမြေသူတွေလေဘာကြောင့်လူရဲ့ကိုတားရတယ်လဲလူရဲ့ကရောမြေသူနည်းတေပင်အခွေကလူ၃ယောက်ထွက်လာတဲ့ဒီကိုလူရွေတွေ့လိုက်ရလို့တယ်လူကြီး၃ယောက်မှာအသက်အပြည့်၄၀ကျော်လောက်ရှိမည်ထင်ရတယ်လူရွေလည်းထိုလူများအားသေချာကြည့်နေလိမ့်ပြီဥရုကကျွန်တော်ကိုဘာကြောင့်တာရတာပါလဲကျွန်တော်ကိုသိလို့လားဥရုကတော့ကျွန်တော်မသိဘူးဘာကိစ္စများရှိလို့ပါလဲလူရွေကပြုံးရှင်တဲ့မျက်နှာထားအေးဆေးတဲ့လေးသားဖြင့်မေးလိုက်လေတယ်လူကြီး၃ယောက်မှာပြုံးသွားကြပြီးလူရွေအနီးလက်တကန်အကွာသို့လာကကိစ္စကတော့အထွေထူးမရှိပါဘူးမင်းကိုမြင်မြင်ချင်းခင်လို့တားလိုက်ရတာပါပြီးတော့နည်းနည်းပြောစရာရှိလို့ပါကွာလူကြီးတယောက်ကပြောလိုက်လေတယ်ပြောလာသည်လေတန်းကအေးအေးဆေးဆေးဖြစ်ပေမဲ့မလေးစားသေးတဲ့ဖြစ်နေပြီးပြောစရာရှိသည်ဟုပြောသည်ကလည်းအမိတ်စမ်းနေလေသည်သူကပြောသည်ကိုနားထောင်ရမည်မထောင်ရမရဟုသည်လေတန်းဖြစ်လို့နေတယ်လူကြီးကတားကိုဟုတ်ကဲ့ပြောပါဘာကိစ္စများပါလဲနည်းနည်းမြင်မြင်လေးပြောပါလားကျွန်တော်ခရီးဆက်ရအောင်မှာမို့ပါနော်စိတ်မရှိပါနဲ့အေးဆေးပေါ့ကွာမင်းကလည်းလူရွေးကအေးဆေးစွာပင်ပြောလိုက်လေတော့လူကြီးတွေမှသဘောကျသွားကရည်နေလေတော့တယ်လူရွေးကရွရွတနထင်းနေ၍ထူးထူးပြောနေခြင်းပဲကဲကွာဒါဆိုလည်းပြောမယ်အင်းငါတို့နဲ့လိုက်ခဲ့ပါလားကွာမင်းအတွက်အားလုံးအဆင်ပြေစေရမယ်လို့အာမခံနေနေပါအောင်မြဥရုကဘသူတွေမှမသိပဲနဲ့မလိုက်ချင်ဘူးပြီးတော့ဖေကိုလိုက်ခဲ့ရမှာလေဟုတ်တော့လေဟုတ်ပါတယ်လေဘသူတွေမှမသိဖေးကမှမသိဘယ်လိုက်ရမည်မသိနဲ့ဘသူကလိုက်ချင်ပါမင်းနီဩပြောမှာပေါ့ကွာငါတို့၃ယောက်ကကြားညီနောင်၃ဖော်လို့ခေါ်တယ်
မင်းလိုက်ရမှာကတော့ငါတို့ရဲ့ကြာကိုင်းကိုပဲဘယ်လိုလဲလိုက်မလား။အော်ကြာကိုင်းကိုလား။ဒါဆိုရင်တော့မလိုက်တော့ပါဘူး။ကျွန်တော်သွားတော့မယ်။နေပါအောင်ကွာ။ငါတို့အခုခေါ်ရင်လိုက်ခဲ့မှာကြိုက်တာ။မလိုက်ရင်တော့ကောင်းလေမလွယ်ဘူးနော်။ဟုတ်တယ်။ကောင်းလေမင်းအတွက်နေစရာစားစရာဝတ်စရာပေးမယ်။တိုင်လေတင်ပေးမယ်။ခုလိုစုပ်ပြတ်နေတဲ့အဝတ်အစားတွေနဲ့မင်းပုံစံနဲ့တိတ်မလိုက်ဖတ်ပါဘူးကွာ။လိုက်ခဲ့ပါနော်။လူရွယ်အားအမျိုးမျိုးပြောကစီးရုံနေပြီးခေါ်နေလေတော့လေလူရဲကခမည်းတော်ဘယ်လိုခေါ်ခေါ်ကျွန်တော်ကတော့လိုက်မှာမဟုတ်ဘူးတွားခွင့်ပြုပါအောင်ဒီလိုလွယ်လွယ်တွားလို့တော့ပေးရမလဲကျွန်တော်မလိုက်ချင်တာကိုအတင်းမခေါ်ပါနဲ့လူရဲလှည့်ထွက်သွားရန်နောက်လှလိုက်ချိန်မှာတော့လူကြီးကလူရဲအားလှမ်းဆွဲလိုက်လေတော့လှမ်းဆွဲလိုက်တဲ့လူကြီးရဲ့လက်အားပုတ်တော့ကလူကြီးရဲ့ရင်ဘတ်အားပြန်တွန်ထုတ်လိုက်တယ်လူကြီးမှတွန်ထုတ်လိုက်တဲ့လူရဲရဲ့အားကိုမခံနိုင်ပဲဖိနှိပ်လျက်လေချတွားလိုက်တယ်လူရဲကတော့အေးဆေးစွာပဲစကားပြောနေတယ်လူကြီးတောင်ရောက်မှလဲလူရဲရဲ့အတွေ့အကြုံတွေးလိုက်ရလေတော့အတော်လေးဖြုံသွားရလေသည်တယောက်ကကောင်းလေမင်းနာမည်ဘယ်လိုခေါ်လဲတိုင်းပညာတက်တယ်ပေါ့ကျွန်တော်ရဲ့နာမည်ကကောင်းဘူးလို့ခေါ်ပါတယ်တိုင်းပညာကတော့နိမ့်နေပါပါပဲတက်ပါတယ်သွားလိုက်ပါအောင်ပဲခမကောင်းဘူးတယောက်မြစ်တာဓာရှင်စီမှတိုင်းငါကွက်အတော်တန်းတက်မြောက်တင်ယူပြည့်ပြည့်၍ခရီးဆက်ထွက်လာခြင်းဖြစ်တယ်ထိုတိုင်းငါးခွက်မှာအတော်ဆုံးတိုင်းဝတ်တွေမဟုတ်ပေမဲ့သူရဲ့ပြိုင်ဆိုင်ရာအတွင်အပြင်ပေါင်းဆက်လိုက်၍ထိတ်တန့်တိုင်းခွက်များမတ်ပြောင်းလေသွားနိုင်တော့လဲကောင်းအောင်မှာသူရဲ့အတွင်အများကိုမှန်ကန်တိကျစွာအသုံးမပြုတဲ့သည်ဖြင့်ဒါကြောင့်ခန္ဓာကလူကြီးအားတွန်းလှန်လိုက်သောအင်အားမှာအတော်များပြားနေလေတဲ့သူကိုယ်တိုင်ကအတွင်အမြင်များထက်ကတွန်းထုတ်လိုက်မိမှပဲမသိခံလိုက်ရတဲ့လူကြီးကတော့အတော်လေးကိုခံစားသွားရတယ်ကောင်းလေမင်းကခုလိုလုပ်ပြီးမှထွက်သွားခြင်းသေးတယ်ပေါ့မရဘူးလေမင်းကိုပညာတော့နည်းနည်းပြန်ပေးရမယ်ဟုတ်တယ်မင်းအတွက်စိတ်မကောင်းပါဘူးကွာတတိတာထားပြီးတော့လာပြီကောင်းမှုတရားအသေးအံရှောင်းတိန်နေရလေတဲ့သူရှောင်းတိန်နေသည်ကလည်းတိုင်းမမဟုတ်ဖြစ်တယ်လို့ရှောင်းတိန်နေတယ်လူချင်းနေရာမှာတိုက်ခိုက်နေရင်ကဘာမှမဟုတ်တဲ့ကောင်းလေးကိုဒီလောက်တိုက်ခိုက်တာတော့မနာရွေးပူပြီးဖိကတိုက်ခွက်စိတ်လာတော့တယ်ကောင်းမှုနှုတ်မှလည်းအသံဆုံးထွက်ကရှောင်းတိန်နေတယ်သူတိုက်ခွက်ကိုဘယ်လိုသုံးရမည်မသိတကာမှလည်းမတိုက်ခတ်ဘူးရွေးပင်ပြည့်တယ်လို့ရှောင်းတိန်နေတယ်။မင်းခုတော့ပါတတ်နိုင်သေးလေကွ။ဟေးကြာညီနောင်ကိုဒါမျိုးလာလို့လို့မရဘူးကွ။ခမရတို့အနိုင်ကျင့်လုံးအကြီးတယ်နော်။ကောင်းအောင်မစကားပင်ဆုံးအောင်မပြောနိုင်ပဲတတိလေးမေးမြော်သွားလေတော့တယ်။လဝရိုက်ချက်ကကောင်းဝရဲ့ရင်ပတ်တေတဲ့သူရိုက်မိသွား၍ဖြစ်တယ်။လူကြီးနေရောင်မှာအညာတာကင်းမယ်စွာပင်ကောင်းဝကတိုက်ခိုက်၍ပင်ကောင်းဝကသူတတ်ထားတဲ့တိုင်ပညာတိုင်ခွန်နဲ့အတွင်းအကူသာမှန်ကန်တိကျစွာအသုံးပြုတဲ့ပါကတယ်လာတိသူခံရမည်မဟုတ်ခံရသည့်တိုင်ခံနိုင်ရှိမည်ဖြစ်တယ်။ရှဲကုတော်ထူတိုင်းခွက်နှင့်အတွင်အားများကိုအသုံးမပြုရ၍ခံလိုက်ရခြင်းပဲဖြစ်တယ်။သူကမည်သူအသုံးပြုရပါမည်လေ။အခြေခံကစခဲ့သည်မှမဟုတ်တင်ချပြသာခဲ့သည်သူကလည်းမရှိနှင့်တိလောက်ကုခံနိုင်သည်ကပင်တွန်လှပြီးပြောရပေမည်။ဒီကောင်လေးကိုဒီတိုင်းတော့ထားခဲ့လို့မကောင်းဘူးထင်တယ်။ဒီလန်းကလူသွားလူလာရှိတယ်ဘယ်လိုလုံးမလဲ။ဟိုကွာဘာဖြစ်လဲထားခဲ့လိုက်တော့မကြခင်တည်မှာပဲငါရဲ့လဝါချက်မိတဲ့သူကဘလောက်အသက်ရှင်နိုင်မှာလဲထားလိုက်စမှာကွာမဟုတ်သေးပါဘူးကွာထမ်းခဲ့လိုက်ဒေါ်လေးရောက်မှထားခဲ့လိုက်ဒီနေရာကလူသွားလန်းဆိုတော့မကောင်းဘူးကွာကဲသွားကြမယ်ငါလည်းဘာမှမဖြစ်ပါဘူးကောင်းကိုတွင်းထုတ်လိုက်တဲ့လူကြီးကပြောလိုက်တော့ကြံလူကြီးနှစ်ယောက်ကဘာမှမပြောတော့ဘဲကောင်းကဟာထမ်းကခေါ်လာခဲ့လေတော့တယ်လူကြီးသုံးယောက်မှကောင်းကတယောက်ကထမ်းလိုက်ပြီးဒိုနေရာမှထွက်လာခဲ့လေတော့တယ်သူတို့ရောက်ရှိနေတဲ့နေရာကတရုတ်အလေပိုင်းပင်ဖြစ်တယ်။ဒီတော်ထဲမှာပဲထားခဲ့လိုက်တော့သူလည်းမကြခင်တည်ရတော့မှာပဲစိတ်မကောင်းပါဘူးကောင်းလေးရ။လူကြီးသုံးယောက်မှအတော်တန်ကြအောင်တောထဲသူဝင်လာပြီးမှကောင်းဝါထားခဲ့ရန်ပြောလိုက်လိတော့တယ်။အမှန်တကယ်ပင်တောကြီးကနတ်လေးတွေလူသူဟု၍လည်းအရာအပေါက်နဲလာသည်ထင်ကောင်းရဲ့ဘဝမြည်သူရှိဆက်မည်လေ။တကယ်ပဲသိဆုံးသွားနိုင်သည်လား။ဒါမှမဟုတ်အသက်ရှင်သန်သွားနိုင်ပြီလား။အသက်ရှင်သည်သာဒီလိုတောကြီးမြတ်မေတွေမှာမြည်သူသူထွက်လာနိုင်ပြီလေ။တတိမိနေပုံနဲ့တော့တောကောင်တွေရဲ့အစာသာဖြစ်ဖို့တည်ကြနေလေလူကြီးသုံးယောက်မှကြားကိုင်းရဲ့လက်ရွေစင်တိုင်းသမားများထဲမှသုံးယောက်ပင်လက်ရွေစင်တိုင်းသမားများအားလုံးကိုဂိုင်းချုပ်ကြီးမှစိတ်ကြိုက်လေ့ကျင့်သင်ကြားပေးထားသူများဖြစ်တယ်။လူကြီးနေရာမှာကောင်းဦးကအလွေတကူမနိုင်သည့်ကောင်းဦးရဲ့အတွင်အားကြောင့်ပင်တိုင်းပညာကြောင့်တော့မဟုတ်ဒါကြောင့်ပင်လူကြီးသုံးယောက်ကောင်းဦးရဲ့အင်ကြီးအတွင်သို့မရှာမိသည်ကကောင်းဦးအတွက်ကံကောင်းပြီးသူတို့အတွက်ကံဆူသွားရလေတော့တယ်တို့ပေမဲ့ထူအရာများကရှဲခုတော့ကောင်းဝင်နေအတူကံကြမ္မာကဆက်ဆက်နေလေတော့တယ်ကောင်းဝင်အသက်ရှင်မကပျောက်ဆုံးသွားပြီမဟုတ်တို့မဟုတ်ပါကထ
ထိုအရာများပါပျောက်ဆုံးရပြီးတော့မည်ထိုအရာများတည်းကပါရီဆိုတာတော့ကောင်းဖို့ပင်မသိချင်းရံသွားခိုင်းသည့်နေရာကိုသာသူရှေရှုကတိုင်းလောကကြီးထဲဆင်းလာခဲ့ခြင်းပင်သွားရမည့်နေရာကိုလည်းကောင်းဖို့သာလျင်သိပြလိမ့်မည်ဖြစ်တယ်။တမီးလေးရဲ့စိတ်ကိုလျှော့ပါကွယ်ဖြစ်ပြီးသားတွေလေးပြီးနေပြီပဲမိမိတို့တီလူဘဝလေးမှာပဲအေးအေးချမ်းချမ်းနေကြတာပေါ့ကွယ်။အိုးတမီးကတော့မနေနိုင်ပါဘူး။ဖေဖေအတွက်လက်စားပြန်ချေရမှာကိုချင်းနဲ့မယ်။တမီးရဲ့လက်စားချေတယ်ဆိုတာမကောင်းပါဘူးကွယ်။သူ့အတွက်လည်းမကောင်းသလိုကို့အတွက်လည်းမကောင်းဘူးကွယ်။တံပြန်တက်ရောက်မှုကကို့လုပ်တဲ့အရာတိုင်းမှရှိသမျှပဲ။ဒါကြောင့်မလုပ်ပါနဲ့ကွယ်။အမေရဲ့တမီးလည်းလက်စားမချေချင်ပါဘူး။ဒါပေမဲ့ကို့ရဲ့အကူအရင်းကိုလောက်ကြံပြီးတမီးတို့ရဲ့သူ့တော်ကောင်ဆန်းအင်ကိုအပိုင်စီးတဲ့လူယုံမှာကိုတော့ခွင့်မလွန်နိုင်ဘူး။သူ့တော်ကောင်ဆန်းအင်ဆိုသည်ကလူရံမြို့တွင်တည်ရှိနေတဲ့ဆန်းအင်ပင်ဖြစ်တယ်။ဆန်းအင်ဆိုပေမဲ့ခိုင်းသေးတဲ့လေးတစ်ခုဆိုကပို့၍မှန်ပေလိမ့်မည်။ဆန်အိမ်တွင်တိုင်းသမားအယောက်80လောက်ရှိနေပြီးတိုင်းလောကအချို့အများအချို့တွေကိုတတ်နိုင်သည့်ဘက်ကပါဝင်ကူညီပေးတယ်လေတဲ့။ဆန်အိမ်ရဲ့အရှင်သခင်ကတော့ရက်ကူစကားအခြေတင်ပြောဆိုနေတဲ့မိခင်ရဲ့ခင်မောတမိလေးရဲ့ဖခင်ဖြစ်ပေတယ်။ထိုသူရဲ့နာမည်ကတော့ရှန်ချပင်ဖြစ်တယ်။ဆန်နီရဲ့နာမည်ကကျူအော့တမိလေးရဲ့နာမည်ကရှန်ဆူရင်ဖြစ်တယ်။ရက်ကူထိုသူတော်ကောင်းဆန်အိမ်အားရှန်ချန်ရဲ့ညီငယ်ဖြစ်သူကရှန်ဆန်းကလှုပ်ကြံအစိတ်ကအပိုင်စီးထားကြောင်ဖြစ်တယ်။အစိတ်ကြောင့်ရှန်ချန်မှတည်ဆုံကြရလိတော့တယ်။ရက်ခုသားမိမှလည်းထိုညီငယ်လူယုံမာရဲ့လက်ကလော့အောင်မနေရှောင်းတိန်ပြေးလာခဲ့ပြီးလူရံမျိုးနဲ့15မိုင်လောက်ဝေးတဲ့တိုးရွာလေးတွင်ရောက်ရှိနေကြတယ်။သူတို့သားမိထိုးရွာလေးတွင်ရောက်ရှိနေခဲ့သည်မှာတက်လာနေပါပင်ရှိနေလေပြီ။ဒါကြောင့်တမိဖြစ်သူကသူမရဲ့ဖခင်တင်ပေးထားတဲ့တိုင်ပညာများကိုအပြင်းထန်လေ့ကျင့်ကလက်စားချေရန်ပြန်သွားမည်ဟုမိခင်အားပြောနေခြင်းဖြစ်တယ်။အေးမလေးဟုတ်တော့ဟုတ်ပါတယ်။တမီးလေးကိုမိမိတားနေတယ်ဆိုတာကလည်းစိုးရင်လိုပါ။တိတ်ပြီးဆန္ဒပြပြနေရင်လည်းမိမိမတားတော့ပါဘူး။သတိတော်ထားပါကွယ်။စိတ်ချပါမိမိရ။တမီးသတိထားပါမယ်။ဒီလူကြီးကိုတမီးလက်စားချေပြီးဆိုင်ကိုရအောင်ပြန်ယူမယ်။မိမိမစိုးရင်မှနဲ့ဖေဖေသင်ပေးထားတဲ့တိုင်ပညာကိုဒီလူကြီးမရှင်းနိုင်ပါဘူး။အေးပါကွယ်။ဒါဆိုဘယ်နေသွားမလဲ။တမီးလမ်းမစားဖို့မောင်ချောက်တွေမိမိထည့်ထားလိုက်တော့မယ်။ဟုတ်ကဲ့မိမိနောက်နှစ်ရက်လောက်နေရင်သွားမယ်။တမီးခရီးသွားနေတဲ့အချိန်မှာမိမိလည်းခရီးဆိုင်အောင်နော်ဒီကိစ္စကိုဘလူနီနဲ့ပြပြရအောင်လုပ်မှာပဲ။ရှန်ဆူရင်ထူထူပြောပြီးအိမ်လေးရဲ့အပြင်သို့ထွက်သွားလိုက်တော့တယ်။မိခင်ဖြစ်သူမှာတော့တမီးဖြစ်သူရဲ့နောက်ကျောကိုကြီးကတက်ပြင်းလေးချပြင်းစိတ်ထဲကတော့တမီးလေးကစုံဖြတ်ချက်ချပြင်းနေပြီပဲ။ဘာမှမဖြစ်ပါစေနဲ့လို့ပဲမိမိဆူတောင်းပေးုံကလွယ်လို့ဘာမှမတတ်နိုင်ဘူးကွယ်။သမီးလေးဖြစ်ချင်နေတာတွေဖြစ်မြအောင်မြင်ပါစေလို့မိမိဆုတောင်းပါတယ်ကွယ်။သမီးရဲ့ဖေဖေကလည်းစောင့်ရှောက်ပေးနေပါပါ။ရှန်ဆူရင်တိုင်းလေးချင်ရနေရသူထွာလာကအပြင်းထန်တိုင်းလေးချင်နေတယ်။သူမရဲ့ပုံစံကတကယ်ကြာရင်မလေးလို့ပင်ခိုင်မာတဲ့ဆုံးဖြတ်ချက်ပြတ်သားတဲ့အသွင်တက်ကြွတဲ့စိတ်နဲ့တည်ကြည်တဲ့မျက်နှာလှပကြောရှင်တဲ့ခန္ဓာကိုယ်နဲ့မျက်လုံးဝိုင်းဝိုင်းလေးနဲ့လှပကြောရှင်တဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ထားတဲ့သူမကိုပုရိသယောက်ျားတို့မျက်လျင်ငြိသောရမည်ရုပ်ရည်ပင်ဖြစ်တယ်။သူမကရက်ခင်ကထူထူမဟုတ်ပြော့ပြော့နေတဲ့ကျင်နာသနာတပြင်းသူမရဲ့ဖခင်ကစာအိမ်ရှိတိုင်းသမားများအားအပြစ်လုံမီ၍အပြစ်ပေးလျင်ပင်သူမကအမြဲတမ်းကကွယ်ပေးလေတယ်။သာသမီဆိုရင်လည်းသူမသာလျင်ရှိတော့အနေငယ်စုချင်းလေတယ်။မိဘနှစ်ပါးကလည်းအလိုလိုက်၍စိုးနေချင်သာသို့ပေမဲ့သူမကတိုင်းပညာကိုတော့ကြိုးစား၍သင်ရှားလေတယ်။သူမကလည်းစာအိမ်ရှိမြေသူမစုချစ်ခင်ကြတယ်။သူမကလည်းကူညီတာနဲ့သူတို့အပေါ်စိုးတီကနည်းနည်းများနေတယ်ဒါပေမဲ့ချစ်စရာကောင်းနေလေတော့တယ်နောက်သွေးရမြောက်သောနေ့တွင်မှာတော့ရှန်ဆူရင်ခရီးထွက်ရန်ပြင်ဆင်လေတယ်မိခင်ကတော့မျက်နှာမကောင်းဘူးသူပေမဲ့လေမိသူမှာတာ၍ရမည်မဟုတ်ဆိုတာလေသိနေတော့ကမိခင်မှာဘာမှမပြောတော့ဘဲတတိထားရန်သာမှားနေပြီးကယူဆိုင်ရန်သာပြောနေတော့တယ်မိမိတိတ်လေဆွေးရိမ်မနေပါနဲ့ဘာမှမဖြစ်ပါဘူးတိတ်မကြခင်အချိန်မှာမိမိကိုလားခေါ်ပါမယ်သွားပြီနော်မိမိရှန်ဆူရင်မိခင်အားနှုတ်ဆက်ခါဖြင့်သူရဲ့လက်စားချေလုပ်ငန်းစဉ်အတွက်လူရံမြို့သူခရီးထွက်လာခဲ့လေတော့တယ်။သူမဖြစ်ချင်တဲ့အရာများဖြစ်နိုင်ပါမည်လားဆိုတာတော့မြေသူများကြိုပြီးသိနိုင်မည်မဟုတ်။အင်းမထူပါဘူးလေ။စရိတ်ကလည်းမရှိတော့ဘူးဆိုတော့ရှားတဲ့အလုပ်လုပ်ပြီးငွေရှာရတော့မှာပဲ။ရှေးကမျိုးလေးမှာတော့ငါ့အတွက်အလုပ်တစ်ခုလောက်တော့ရှိမှာပဲ။လူရွယ်တယောက်တကူနဲ့ရေရွတ်ကမြေကြီးလမ်းလေးအတိုင်းလေးကန်နဲ့ခြေလမ်းတို့ပြန်ခရီးဆန်နေတယ်။ထိုလူရွယ်လမ်းလေးအတိုင်းတနားကြီးလောက်လမ်းလျှောက်လာပြီးတော့လူရံမြို့သူရောက်ရှိလာလေတော့တယ်။ကိုကြည်တီကြည်ဖြင့်လှရှောင်နေလေတော့တယ်သူ့ကိုအလုပ်ပေးနိုင်မည်နေရာနဲ့ဆိုင်အားရှာနေခြင်းပင်ဟော်ဟော်တွေ့ပြီကွာဗါတဲ့အောက်ချစ်တဲ့အလုပ်သမားအလိုရှိသေးတဲ့
ဟာကြတာပဲငါအတွက်အဆင်ပြေလောက်မှာပါအင်ကြီးကလည်းအချီချီပဲဟာမိုက်တယ်ဝင်မေးကြည့်အောင်ပါပဲလူရဲမှာပါမှာစဉ်းစားမနေတော့ပဲထိုအင်ကြီးရဲ့ခြံဝင်းအတွင်ဝင်လိုက်လို့တော့လေဝင်လိုက်သည်ဆိုရင်ပဲရှက်လိုက်ပါးကိစ္စလည်းပြောခြံဝင်းအတွင်လူရဲ့ခြေချလိုက်တယ်နဲ့မဆက်ဆက်တကားဆောင်ရဲ့လေးတန်းကထွက်လာလို့တော့လေဟိုလေကျွန်တော်ဟိုရှေ့မှာချိန်ထားတဲ့စာတန်းကြောင့်အလုံးလုံးချင်လို့ပါအဲ
ဆပ်ဖို့ငွေချင်းနဲ့တွေ့ပေမဲ့လူရွယ်လေးတကားဆောင်ခေါ်ရအောင်သူကိုချောင်းကိုချောင်းပြလိုက်လာလို့တဲ့ကောင်းလေတိတ်တိတ်နေစကားသာအခြေချင်းမပြောရဘူးမင်းအတန်းချောင်းဟိုလူတွေစိတ်ထွေးပြသွားလိမ့်မယ်ဟုတ်ဟုတ်ကဲ့နောက်မပြောတော့ပါဘူးမသိလို့ပါလူရွယ်နဲ့တကားဆောင်လို့နှစ်ယောက်အင်ကြီးရဲ့ရှေ့မှာစပ်ဖို့ဆောင်သူဖြတ်သွားတော့အင်ရဲ့ညာဘက်မြေကွက်လမှာတိုင်းလေချင်းနေကြတဲ့တိုင်းသမ
မျက်နှာငယ်နေရာတိအထဲခုလိုဟောက်လိုက်တော့ပူဆူသွားလိတော့တယ်တိုင်သမားကလည်းလူရဲ့အမျက်ဆောင်များထိုး၍အားလုံးကမတူသလိုမတန်သလိုကြည့်နေကြတယ်လူရဲ့ကလည်းဝတ်ထားတဲ့အဝတ်အစားများကစောက်ပြန့်နေသလိုစပင်ကလည်းပြတ်သလိုစီနောက်ထားလိတော့တရောင်စားတရားလိုပင်ဖြစ်တယ်စဘုံမူကြီးစဘုံမူကြီးဟေ့ပါလေဒီမှာအလုံများနေရတဲ့အထဲဘာကိစ္စလဲပြောမြန်မြန်စဘုံမူကြီးမှအမှန်ပဲအလုံများနေတယ် ဒီကိုယ်တိုင်ချက်ပြုံနေရသည်တော့မဟုတ်ချက်ပြုံသူများရှိနေတော့လေစီစဉ်ပြောပြနေရတယ်ဟုတ်ကဲ့ဒီမှာတန်ရှင်ရဲ့အလုပ်ကြံသမားရလာပါပြီအဲ့ဒါလေးပြောချင်လို့ပါအေးအေးဒါဆိုလေထားခဲ့လိုက်မင်းအလုပ်မင်းသွားလုပ်တော့သွားတော့ဟုတ်ကဲ့တကားဆောင်မှာသူတာဝန်ချာရနေရသူပြန်သွားလိတော့လေလူရဲမှာတော့မျက်နှာငယ်လေးနဲ့ကြံခဲ့တယ်ကောင်းလေမင်းပါလောက်တက်လေဆိုတာထက်ဘာလုပ်နိုင်လဲမင်းရဲ့ပြောဖပတ
Agong lo nai mare. Chai da kai ma, lo nai ao chu sa ba me. Me nga di lu piyo la ro le, nga ga le khai chi ya di da bo. Me lo ya me e lo ka ro, thi ngwe yi ka pa ka si, ta shin yu ri ba lo nai la. Ho lo nai mare, ngwe ya me su, kao ne e lo ba me su lo ba me. Lu ye ka sga biyo ni ye, tu a ngwe pa lao pe mi hu me lai da lo. Da gu sa po mu ji ka tabo pao ka piyong da bi. Ha ha ha, me nga lu le be kwa, tha ba ro kwa, la ga ani ne, Tala gong wii seza bhe me palu le. Pya, wii seza ho, ho la. Mya, mya mne bu la ato mya ni de. Lu ye bhyo di ka le ho li de. Wii seza ka tu dwe ato mya ni de. Tan shi yi dhamma go di lao bhi da. Ta khama ma dwe bu bhe bu. Kuro, ma mya ba bu kwa me lo nai me ma ho la. Ho ho ke lo ba me chai da khai ma. Ta zu le mna bhyang ka ni sa bhi. Ti ne ka ma ye dai ma a lo sa lo bhi do. Ho bhi la. Sabu mji ma lu ye a bhyo de a chi di mya bhyo ka. Sabozang do wen twa li ro de a si kan de ya lu ywe a tu niya mi e khan li si tu lai pya de lu ywe tu niya mi a khan li a chi ga ma pyo de lu sei le ma nya be e si swa be a khan li a tan shin lai pi ka rin tha le cha ga a na yu lai pi taung sin yi mya sei sin ga twi do yan phin in ho baba ga ba tu mya le na mi le pyo ma twa bu a do do li sa sia ya kaung ne be ga yaw la pi ba tu phit ma le lu ywe ka rin tha pat lan lan na bu bo lat de ga Tu dwe chong la gare a phie phie mea a say a se ngak sin sa ni li do re. Hmm, papa, papa mati u no, wanta lai da. Mati da maho pa wu kwe, lu li e winye ne, papa ye winye dwe ni da ba. Lu lo ka ma maho pa wu kwe. Hmm, da su, chino ga ti dwa bila ye a ba, hau la. Hmm, pyo ya me su ye no ti dwa le a tai me su ba lo. Pya, ha, papa, chino mati chen di bu no. Papa lo khai ne ha ri le ma lou ya de bu. E ba kwa, tha ma lo, ta ke ma ti ba bu kwa. Me nga tadi me ni da ba, di lao lo wa cha le ka, me ngo ma ti se nai ma bu. Hu, to ba ti ye, papa ya, ta ke ti da la lo ngu chen twa la be. Ti yuan ne twe ni le papa su tu ma, chen ya ben phi le ro de. Pe lo sa twe bi ti twa la, lu ne pe lo twe ni ti ku ro, ti nai mo kha khe pi le mi. Ho, ho le, papa ko mi sia li ne ne la mi lu ya ma la. Ala le, me le, pa me chen ala, me ba, ho ala, papa bhege re atwin aare go, pelu atau biwa ma le, piro, taing guadu paru surayo, pelu che bhi, padu si ma ten ya ma le, era, o, da la, padu si ma ten si amlu wabu kwa, me ngu ba ta, li che ma ya ma, elu chen aga, gong phu lu kore,
Akuai siaga tapi nyalu korai. Ha, bapa ya, ceno nama le dobu. Tiada ibu bapa la, dekai ba. Ee, hobi tabe. Kenapa? Si kata, tiada riga le, licin lu yale. Ini wataga le, licin ye yale. Kompu sura akuai mesiu. Palusu, dapat aja tak kaya muka poma. Laybi piang le yale pinjabe. Dapat aga abinya, kuga alai de eri aku piang tau na yame. Nale la, hehe. Nale hu bapa ya, sosia kani labe. Tiada siang piu piu bala bapa. Cenya, kau aja ka kau dengan ini pun si nebi, pasang surat tu dalian tiba mi. Aku bapa piu labe ku tiada matapa. Nada luli nale lama bapa. Luli lakukan ayah ringa. Luli adua tangga des surat tiada bapa. Bapa ye, piu ni ye neku jono nama le robu. Ku tau si nebi adua aku atau macam labu. Kebali luli adua kiri ka kau nabi piala si bapa. Surat le bapa bapa. Kanai si angda juza tapi lo. Kek, tuah video, ah, bapa, bapa ye, ho, lugali, teriak la bila, tasu sili taulai no, yo yo, taulai, ah, bapa ka, ke bagu, nama miba, sili taulai no, ho, ho ke, kau ini matema, cianya ni dua sambi, segera biar ni cebe, segera mea biar subi, cianya ha, doto lai ye ini matema, allai de atang ha, abia ma tuah laya lirore, mimi oni amale, teriak la ke lirore, teriak la role. Wujudnya jadi ada sesuatu yang luji itu dulu ya liru, di luji ga si tanya juga cawan orangnya kau si atau lah yare, pina ho le, abang apa dulu le, tahu? Biro, tito jadi pala lalu dale, ceno goyo pelutu dikeh thara vale, amali luli ye, mira bikale mialai da, thara lagu, abang si ne saya yang lara ba, tito lego, alima luli ga teri menilu tini yali khola la. Pada surat orang mabiar abu no, kaum mahu jujur cewa apu aji ga, leza senyaga, alulu pola ya lire, apu ye menali ga, bagari echa ni tuh tiya lire, tibo boga betul le, pegal le, leza bulu kaum lah, echa tiye ni rabe, menaga toka mesi telu be, lule gud kula mijelo, lule ye aduya ga, pelu cintara le, piu piu bala, ho, ceno cintara orang mahu babu, bawa dia ga tu ye aduya lire flu pi tuara ba. Bapa lu kahle bobo, he, hola. Tapi me di lau aduh ha si aw, leceh muka macam ni mau le. Aku lule masih ni le aduh ya ga. Ni dia jolau ceh ma ya si me aduh amu ku, paysai thala bekwe. Thala jono le mati babu. Biro, pelu tau biya me sura le mati babu. Bobo dia ni ni lau tempe balang ya bobo. Lule ke biya dire, pinya le tempe ya ame, hola. Aduh biar ada kelibe, meluibu, meluibu. Abu ka kau utang sulara ku cale ya lido, tapi caci cale ka sini lido le. Ha, bobo ku elu tu bumi le piora mau babu. Ho, ho le, ho, ho. Kau abu awam itu biar amiku segalung siam tu edit he. Tapi bobo pun ti ani lebi. Sekarang a, sesa tuam larawe. Taja abu ka, thawar otliya, ma piora ni le piom ni bane. Bobo ti cina ka, bahat ti cina le. Biro, aku kelima aduan ayah ya ni le. Tadi doa mabia mau, arayo, kau benda kuda lah kali. Ha, bobo kali, belu lauta malle. Bapa aku malu lauta bahu bobo ya, aduin suraji dah matang lauta bahu. Takah dali matu benda tua lada. Hahaha, iba gue, tu benda tua lada dok mahu bahu gue. Ludiaga, biar aku guna cewunale kaca, taman ludiaga, in aga pinye bi tua lada. Ludiaga le area time, abu biony dimya aku kau nyami dalam sesat duit oni de. Dijarah apiro ya hamadu, kau yang lain bi, bobo ya, di laut lele tempe balano, bobo, biro makau nalo bobo mahu babu, di aduan lalu bi tuare papa ka, amya jute bu sahaya bi amere, makau mana amya gule, piu kuya melu biore, aku cenoga bama madado, bama laut bilu majabu, tajang tempe balu no, bobo, kau lanyune lama, anehe pulai bi, adi laut sudi dapat tempe ya, abu atang subu sani ledo. Abu Uga Pion Shuni Le Min Apien Le Ji La Bi. He, ngata da di lao saka biyo kao ne khali di di khawe dwe gu re. Ato saka biyo kao ma la kwa, he. Ten jene su yin ten bi yara makha ba u. Da bi me kari bi ya me. Palu le, bi na im la. Ho le, ho, bubu ga, pa gari dao ma le. Biro jano gu yo, pa ten bi ma le bubu. Pa ten bi me sura ta, lu le ga bubu dao ne gari gu bi na yin a long sin bi ma wa. Pa gari le suro lu le di bi da ba. Huh?
Bobo gale, pelo lo tipi taya male. Bobo bio machino timabo. Tibuye, piovano, bobo. Gau shanana pian piola vido. Abu gada gojiga pion dabi. Tacham ho babuwe. Amyaju tanya yame. Makamu melo yabu. Tainoga ajute buna yame. Pelule, pina mamlaque. Oh, bobuye, pamiale lu. Dali bian shaware. Makamu gara melo babu. Chenoga kuniya in kupioni retumule. Tachang tainoga ajugaro. Pelo kuni beamle surado matibu, bobuya. Alali canida. Ibagwe, delosu in shawabi. Tainoga ajugaro, nauja tila valeme. Pelo kuni beame sura taro. Ayenso, lulego, a drinaya kudani tempeme. Ke salaya au. Piobiara, laimabi, ticha lailuba. Ke same. Kahune. Would you send any abu niama, sardin ye kaua, a drinan kutania, abuga sardin de jabiada pilirore? Kaule abu biabiadamia, lima, lo kaidamia, lilone, a lonia nichalidore, a chain and I love she lalidore, kaule a daughter did nale the bobo la gilidore, abu le biabiala, ledri lo chicaline, a lonia nichalidore, a chain at the bibi, nani sisa, ni winchetu yashi lalidore, kau male, a drinan kutania, Along so na little bobaka, tanya toilidore. Kauma, kutani tatualido, cheche ben to ye a drinaya a kuta lidore. To ye a drinaga, pian sasha, a drinna pianiwe, a drinna kuta di chinga, tain jalaba. Sangam nila pian, a drinaya a shinga gang pagri, pet toilidore. Bobo, chinoni look gangavi pupuya, conagalu shinema aumni dobu. Kanagugale popani de lube, a doni look on a pupu. Then be then ye a tai chinaida. And a patches and a pupu, Luliga at Donya Gamuda, Dila a chain lia drama, Tanya Dora. Ali Jensengo, a chain suit, Talalama, Nali the Popo Jada. Luliga, the Twabia Tatamian that day to Wakewa. Eh? Abuga Gaua and Otalu Chichuzaka Sula Lido, Gauma Shatalupia Twabi. Eh? Niagana la Palada Matigabu. Genova, Taimadan Lubaru, Sau Dodonia Papulu, Nene Nali Nidaba. Say good at a pinali tingubari, Nene Bababo. Ha, Luliga le topinya so malagua. Gauna bogua, piovao, now pamia tatile. Pubugale, chenago elale, tem chivania, madadobu, elabi tata. Ha ha ha. Taro, cananabi, a duyago bulletoyam le sura tempiabime. Tabinya rometempina, pubugu, quenagua, hola. Ha, Pubugale, mahuda, delo tempiraco, cheno chisu tena babi. A duya don piluyanko, a dolly a simpi to babi. E, Tasu Luli Nalao, Pupule Nalaome, Hola, Hoke Pupu. Abu le Biobitine, Tame Witanga, a drinna chimblu tiny lalidore. Kaumale, Tianing Shaga, Mim Willibi, Abu Tempiabi, the Jensen at Dine Chini Lalidore. Kaum Didiga, To Jensima, Tata, a drinna chisin so di gobe. To Tim Didiga, a drinna ya gutana, the Jensen to Kuapie, Tini Lidore. Abu le Tanai lao Chamaro, To ye Jensen a Sotaka, Kahua Chilabi. Say a dreamaro, Tikaliga at Donya Gangalu, a drink agalibian san shavala, Taibina matata libe shida, Maya Taibina ripin bila in Kamala. Mabidiva uli, Lama yaw yin a cat, Tima bilabe, Kamale, do ye a drinanisu, Tama tangwato, Taita tangwa pinimaba, Maya a drink a chinse, quona senda, a chain to lulin and ali demiadora, Aga lune libibe, Lama mayo basine luliye, Gay luli, Pobo satinome. Womanege, nale de boba on Jusa Madaba, hola. Hoke, Jusa vame pubu. A chingale, nale de count to be yashi lalidore. Kaumale, a poo, jobiadmiago laimaka, ladu tonchilane, a lomiani jalide. Kaua chiga, a booma, a doaya china libi. To be other man, nakalo shimbialle, a lonso nale doadigida. Te yudo, te bele du yoma, te yaga nya gandalu, te yaga tanya du pini. A yaya ha no salon to a simpy chomwini day. Kauma, a dolly chuzaga, then you doja. Takanjo, don't ya dear chain lamaro. A boo then be a drink at Tomuko. Tanya, twalidore. Ladri binle, chinny lady. Luli, dilasu, dora babigue. Now jama e sisi lechambo, hola. Narrowly. Hokeva bubuya. Jesu miachi demare. A ya alo drap belujidu sayamidamatido bubu. Amelie lulie, shavaregua. Jesus such a year, a mea gong ju sang ya bokwe, ma gong du be, gong du ke a lo di lobo. Tasu, luli a dwelle gong du, pobo gule, jesus at the lobo gwe. Pobo ye, eso yeno secha,
Chenoga elulubu se gut havare, tenedrabo pubuya, dilu sumaro kauna bogue, ke de yila ulebao, bubu biora tempiana regu, a cheyaye, yadalu lichema, mamitoni, hala, ke pupule ebi, abu uma, biosia, masia linago, kaua biosubi, tebe amiga eila lirore, kaule pimentoye te, tebe amibi, yellow miladine, macha laiba, biota lirore, a chenga, Nanaki and Lina Chibi Pilide, a Gaulina order, Lima Biawing a Glina order Naga, Sisi Yanga, Topo Laroma. Ah, Elo Gaulida, Pubu, Elo Gaula, Genogaro, A. Gaumini Yanga, Abu, a legileche, Sagabe Tedabi, Abu, Machido di Gu Dilayarore. Hu, Pubu Gale, Tomasu, no Tomasatabu, did I meet Tatare? Eli, Babe Pipi, Maya Chidu Shemeli. Ale di Niagani, Toma Pime, Gaule to Niama Twala Gelidore, Dudore Lare Ejama, Luya Mutere to be Penny Lidigo, Dumadi Twala Gelidore, Nagama Yeda, Sabo Sambe, Tequeni de Luebe, Manigama Shalade Luebe Pede, Tequeni Dima, Trinia Ben Shrenibi, Monihan Dulide, Tenrigale, Duqueta Dima, Amiabia Ben Shinilibi Pede, Gaule, Nido Saunibi, Lala, Tamisaya, Trivi Dolao. Okay, Uli, Shavare, a simple little boy. Do loving, outchitting, a little bit Uli GDL. La coy pilili. Luyama pemani dolly. Nenaliga digi canyare pondranga, Piamada, Chomonide. Gay gongli, yot saro, Shidane bogwa. Tane, Nataku mimalu, Minami belucole. Bido, Pega lara legua. Pega lari surado, Biomnido babu. Namigado, gaulu covare. Igua, dasule taro, sasa. Doja Huluji la Suni Ome, Bima Nene Baba Biobiame, Diga Achao, Hoge, Gaune Ulejima, Tamisa Chengo, Amya Ben Swellidore, Sabu Muji, Jamal the Jayami Sudojabe, Pilidore, Two Sabu Mujin, Jeda Jidwe, Dainama, Domiama, Kata, Yaisanjade, Miduguma, Gumasai, Jamal the Jade, Diedega Palero, Ulemativa Bugua, Davime Tiragado, Dima Shide, Dainama Riga, Alono Maho Pugue, Domo de Bonoga, Yaisane, Matinya Yaina Jare, Lule Tri Tabi Nibogue, Hogeva Uya, Tri Tawame, Genole Dima Nalalope Alolomava, Lolo Se Se Pianilu, Dima Alolonidava, Bien Ki Saya Ome, Gamu Apo Nidrido Niaga Twalabi, Dinagaman Shedaido, Yamla Chen Pede, Dudwadiga, Jana Mudubi, Dubime, La Mayui, Luya Mudu Yashi Laga Chimbe, Dunailing Wiga Nani the Pien, Alone with Lonely Chimbe Pede, Hey Hogali, Laza. Dima Bagani Ponibi, Silao, Maguezineno, Queno Dampi Kayame, Hoget, Maguetia Babu, Sabu Mujiga Tamisabi, Tempian Queyan Pienido, Gaua, Lida Mama Pimpiola, Gaule Baganasi and Twalagade, Bagansia Miniaga, Dine Legendi, Lumianiago, Gala Pia Piatoyade, Dine Legendi, Dumiama, Gaua, Machidalu, Chile Jade, Totunaya Yoyima, Alone Sulare, Yosuya Diate, Amaza Taichini Yayui, Mianariga Janta Bibuyi Sudoyare, Tulure Chare, Gau Piachaldado, Nadali Ala Atena Pietuare, Dago Lujimiaga Manimio de Lupieta Jaga, Deagudia Miasa Bibiale Jare, Pari Agaujanomi, Duruda Dire, Gaule Dulosia Shidimiago, Cayudesa Isis Abe Loni Lirore, Paganiga Adoli Mianile, Dusevida Paganigo, Lade Elodama Diale Shide. Ah, Twabi, Twabi, Maro Tambi Kanyaromabe, Tibarogua, Tangli Genida Luciriga, Gaua, Doduga Don, Chitu Gantugaka, Duru Kainsonga, Le Genida Lena Dune, Hampia Yeduga Juene, Gau Shamin Shaye, Gwemia de Padu, De Yedia Pi Yau Shilabi, Nausong Luciriaga, Chitu Kanga, and Ninga Dona Yue, Gauma, a shame Matanime, Pagamia Sanga Jalame, Mini Maulida, Mesa Lilore. Pagamia Lidue Puagado, Yasiago Machido Ansuya Twalidore, Matuba Ule, Sabu Mujigu Tope Biarabe Kamare, Mahoyan Bo Bichini Leme, Gau to go to Yuka, Sabu Sao Dredo Lawa Lidore, Do when I did so yame, Betanaga Salidore, Gau about what Lawa Lidine, Shiguan Himi Cho Dore, Pinaga Lua, Lakai Lai, Tulugaba, a sense in Tia Bidia, Timmy Domi Conjalidore, now so, a taco needed Lugia Daga. Lucho le duaro, daga bialaidine, pietuabi, sabu mujia chanjama, enia, pautuaga, nama,
Pian chan aga a sai ni do le. Badu lo da le. Pyo cha san. A long di lo phi ang. Pyo cha san. Tu ba sabo mu ji. Tu ba. Sabo mu ji ga. A ta ngang ma de lo. Do da da. Dwa bi mi lai li do. A long ka u a le nyu tu bia lai cha le. Me. Di de ba la lo da le. Me la ya me ni ya ma ho phu kwa. Me ngu a pi tan chi chi bi ya me. Jono le. Jono hu. Hu. Ka u sa ka me a bi. Tin ni li do le. Tu da me ji yue lo di ma ho bi me. ตัวเบี้ยก็จะสบู่สาวด้วยมองในใจดูพี่ตัวยาลีรอได้มาเอาไปละท่าไรดอพี่บีตัวบีหัวสาวเนี่ยก็เส้นโออาโนไม่เดียวเทียชีเบี้ยขยามเองเฮ้เฮ้เก้เจ้าหน้าลูกบ้านเองเส้นมือสู้บ้านเองแต่ไม่มีเยื่อบ้าบุคู่ลูกพี่ตัวเลยด้วยตามมาเลยเมื่อตัวไรดอทัดตัวไรดอจ่ายไม่กูงัดตั้มีรอไหมตัวดอกาวเลยเส้นยืนยันเนี่ยเส้นโอเนี่ยท่าเรนี่ยาสาวตัวทว่าลากันลีรอได้ตีมาจ่าเลยทัวสาวตัวยาวดอ เสียงอุ้มยาบุจีไรนี่ตัวฮะตีวารอกว่าตัวยาเหล่าขัดเหยียมเองเนี่ยถ้าเราปีกว่ามาละกว่าฮู้ก้าวไปเส้นยาตัวลีรอเลยตัวเส้นยาที่กาเลยเนี่ยเราไปมีเสียงอุ้มยาอัดโตจีเนี่ยบีเอลองยีดวกะงาเซเราชีไปมีตาจังเป็นฮู้มาแต่ไหนมุลีกูเบียนเอกูเบ้ที่อุ้มยาชีลีนันเนี่ยทำมาชีวาละที่บงได้สูชีมาเบียกงาเลตีมาที่เนี่ยฮู้ขยามาไปเลยมาทุบมาบุ ก้าวอาไม่ใช่เลยดันเนี่ยงี้ก้าวชีทามัวก้าวท่านอะไรบีเยี่ยงชีอาเยี่ยได้จีเอ็นเอาไปดูเลิกกันเนี่ยชีลานุเนี่ยทว่าลากันเลยรอเลยก้าวช่วยดันตลอดเลยยี่ขันเนี่ยที่มาเนี่ยเกณฑ์การเป็นพี่เด้เชื่อกูสูเลยยันนี่ไปดูเป็นยาวชีลากันเลยบีคุมาหน้าอุ้งเว็บชีดีเลยมาสาธาบาลากว่าตีเมทีเนี่ยปะคงนี่เลยเจนี่บีตัววิกว่าน้าวยามาทักขัดออกมาหน้าออกมาว่าก้าวชีทามัวอาพี่ชะก้า ตัวนี้เด็ดเทมยาทะเลอสานี่ตัวเล็กอาการลิซิตุเปียนลากันลีรอเลยก้าวเลยตุ่ดแต่ละมาแต่ละเสี่ยลี่มาเป็นตัวยาปกองอาเลบีลาบีญาจาทำไมเป็นมาสานายโนเบเอไลลีรอเลยเป็นมันตัวชามีบ่ลูกเลยป้าบ้าเปียนารุกุไม่เนบีลากว่าเฮ้ฮะป้าบ้ามามีบ่าวป้าบ้ายังทำไมเพิ่งอาศัยมาเลยมันติลูป้าบ้าเปียนเลยกงผู้สุดาโกนั่นลูกชายตัวมีอาการแต่งกวดดีชีเบสุดาเลย ก้าวเอ็มมันนี่เช่นเป็นเอ็มมาเทด้วยเช่นอันนี้ด้วยก็ตายเป็นยาตบอดียากูเปลี่ยนอันนี้เช่นเป็นฮะฮอบีป้าบ้าเบียร์ละก็ชีท่านอ่ะทิ้งไว้ละก็อาศะตายว่าเปลี่ยนเปลี่ยนเลยต้องชาลุยาเรสุรากูเปลี่ยนละลูเล่ดีเราตบบ่าวยันชาบ้าบีเจ้าหน้ารู้เส้นสายเช่นเป็นลีลาติยูเบลป้าบ้าตัวบีป้าบ้าป้าบ้าเย่เฮ้งาป้าบ้าเนี่ยเอ็มมาเทมาเปลี่ยนด้วยเปลี่ยนบีเบ่ฮอบีมันเนี่ยเปลี่ยนยี่ขยันป้าบ้าเบียร์ละลูเ
ကိုရောပြအိတာပဲကောင်းပါတယ်။ကောင်းဦးလန့်နူလာပြီးအိမ်မမနေချင်းကိုတီးသွားကချင်းရံပြောသည့်နင်းနဲ့တော်တဲ့အတွင်သူ့အားကဲတင်ပေးခဲ့တဲ့ဖိုးဖိုးတင်ပြပေးတဲ့နီကိုပေါင်းဆက်ရန်စဉ်းစားမိသွားကအပြောစိတ်လေးများဖြင့်ပြန်အိတ်လိုက်လို့တယ်။တူမလေးရှောက်လာပြီလား။ဦးလေးလည်းစောင့်နေတာပါ။တူမလေးအလာကိုဘာအတွက်လာတာလဲ။ရှင်မသိချင်အောင်စောင့်နေနဲ့ ကိုယ့်ရဲ့အခုအရင်ကိုအစိတ်ခတ်တဲ့စံအိမ်ကိုအပိုင်စီးထားတဲ့ရှင်စီကအကျွေးလာတောင်းတာပေါ့။ထိုမင်းကလေးကတော့ဖခင်ရဲ့တွေ့ကြုံဆက်ရတဲ့စံအိမ်အားပြန်ယူရန်မိခင်အားရွာလေးတွင်ထားခဲ့ပြီးလူရံမျိုးတို့ထွက်လာခဲ့တဲ့ရှန်စုရင်ပင်ဖြစ်တဲ့ရှက်ကူသူမတို့ပိုင်ဆိုင်ထားတဲ့သူတော်ကောင်းစံအိမ်ရဲ့ခမကြီးလေးတို့ရောက်ရှိလာခဲ့ခြင်းပင်သူမရဲ့တိုင်ပညာကိုဖို့ပညာဆောင်ကြော
ตัวเองอ่ะจุ้ยลาดเอาหน้าสุรบอกว่าเอาบาบี้ยามเลยอุลีก้าอุลีพี่ตัวมาขันเนี่ยตัวลูกอาจารย์เนี่ยเชื่อไม่ใช่แม่หน้าอย่างใดก็เบี้ยวหนีดีกว่าเชื่อส่วนยังจีก้าสั่งส่งยังชานีเลยด้วยบาบี้ยามเลยสุรเชื่อแต่บี้ยามเองถามมาพี่ๆตัวลักษณะเช่นไหนจ้าเมย์ฮ่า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 ตัวมาเลยเย่อุลีเอตะกุลูเจเนี่ยที่เราไม่รู้บุลีอุลีกูนายอ่างใดบอกจีจ้าดีรับบอกรวยแล้วไม่รวยบุลาสุราที่นี่เชื่อเต้นเนี่ยเสียบีเ
gua, tapi dia mana tu ni bima, mana aku menaik mahu gua, lu bade de, siapa ni mah, ada yang tak kau dole, adui cium ni adui aga, tu mah ya uli amat sena, lewat cah ayai kala yade, adui raya bima ya dole, dah jauh tu mah kupu bima a, adui aga kong tong yut cah bila gaya de, tu mah ni tu mah amat sena, tak kau ni dole, tiba ya bima sili ramai pire, tu bima. Lau cantu sih deh, lau cantu sih deh, malu sih ne. Asal ni bateri kau ngah,
ပြာရခတ်ကုန်လေတော့တေဦးလေးဖြစ်သူမှတူမနောက်လိုက်ခါရှန့်စုရမှာဦးလေးဖြစ်သူမှတစ်သားစာပြင်ပြလိုက်တော့လာမောက်တွင်အနေနဲ့ရှာသွားပြီးလဝါနောက်တစ်ချက်ပါအရိုက်ခံလိုက်ရတယ်ဦးလေးဖြစ်သူမှလည်းသူမရဲ့ဒါချက်ကပခုံးနာတွင်အတော်နဲ့နဲ့ထီသွားလေတယ်သူမမြည်သူမြတောက်မခနိုင်မတက်ခိုင်းနိုင်လို့ရွေးရှိစမြအတွင်အကိုစုကထွက်ပြေးလေတော့တယ်အချိန်ကလည်းလေးချက်ဒီအချိန်တို့ပင်ရောက်ရှိလာခဲ့လေပ
ပြောင်းနေတာလက်ရွေးစင်တပြင်းများကရှန်ဆန်းအားမေးလိုက်လို့ရှာတယ်ငါဘာမှမဖြစ်ဘူးမင်းတို့တွေကိုယ်တိုင်ကဲဆောင်ကြကောင်းဆောင်ကြီးကျွန်တော်တို့ကိုလိုက်ရှာရမလားပြောပါလိုက်ရှာပါမယ်မလိုဘူးမလိုဘူးသူ့ဘာသာပြန်လာမှာပါစောင့်နေရုံနဲ့နာမည်ပြောင်းခွင့်ဝယ်အခမ်းအနားမတိုင်ခင်ပုံလာရင်တော့လိုက်ရှာပြီးအပြည့်ရှင်းပြရမယ်ကိုတော်မရှာသေးနဲ့အော်ဟုတ်ကဲ့ပါကောင်းဆောင်ကြီးသူ့ရဲ့တ
Baba mampir ke dulu ben, aja alangga isi suapin pilih ni lor eh. Nana muda alih yang lari lor, kau dia nyari ga abis semian ni elai di ma, musim selai ma ben ayam nuli lor eh. Ah, elu kau ni dah, hu, ibu mantu awi tene. Pakonga tak menaruh ben tini lor sambil bawa, kau dekau leje juga tapi baca tu abis, si yang dekau ye tan semuloga mana sah sah lor eh, sambil nama lor. Shikachin alo lo yang pian li rore. Ke la tha, di ni ro tai bina la pa la, jendru ne ye ka jia me, asin pi lao ma wa. Kao u jita mo wa kao ta ngā, ye gan shi ya do dwi do yin twa la gede. Shi ga na yao bi taku gu gu sin sa yu ya dwa re. Mien na cho cho ga piang yang tan dwa ga, shi a ka lai de, bi nao ma ro, shi bo a ta ngā pian la ke li rore. Tu ye adwi ngā mea gu, po po ten bi re ni ya da, sa de atong piu ga pi ji de, asa ro asin ma bi, Tapi biarlah tu ya cilen uga, mian mama di mian ni liror eh. Kau ma, ni mian ni di mana? Luya ibu mana tu ya? Lekne sekne biar biar ni liror eh. Tu biar ni di mana? Ni jenis cilau ti di rumahnya, mian ni deh. Kau sekne di mana? Nana hilau acamaro, ye semua alam biar tu liror eh. Tu ga mau panci bermesi, esai tata sabe, sila kadulu ni ama. Kau aji ga pasca ahwalane cawci ni jare. Kuro chogaro isi swabe, lika lita chonchone. Kaunli, pakanwi la sisa, sabo mojiye ma sasa tanga, nami changa shidi kao chala yare. Pama piyama piyobe tha toa lai bhi, pakanya a si li rore. Kao pakan si ni di gale, tai chen ni dilo bhen chenga si li rore. Pakan la tere alo damali ma, te yara tu manai no, hohe bhen sa ni re. Kao pakan si ni di ma, awo sa ne, po di ga miyan dilo, Pagantah di gale, yoyo pagantah dalu mahu piye, tani lirore, kau pagamya alang si biduaro, tayan jani le pagamya aku, malai bi, sabu sabu tu abu ni abu, tayat macam ni aga, tu aci ni tigo tu do, aje tak aga apa ku teri ya tu alire, tu bi me, pionai libi, dalan cebe shaulah wen larore, tayat macam ni aga le, macam pion pion aci ni cebi, kau ye tu alang ku, kau ma isi cebi piacu tu abu me, tayat macam ni amaro. Alele ekwekwe pye changhe li rore, pagamya a tha bhi, thikwa di niya na la ga, pausin a kao kain lai li bhi. A, di lao bhiya dwa la ngā a ga, hi hi, bhiu dwa bhi, ati bhiya sao ya ro ma po li. Kao u tindu a kwe lai li to, tu ye pausin cha ga, a mi miya pa dwa di mati. Tu thikwa li a saong li ye taina ra ba pya dwa ga, a saong li chan bhiu cha dwa li rore. Kao u te yao, dasa dasa ta, taing pi nyaya tapo di aku na le tapo pa la rore. Tu kurang kan yang kau ni bi, aduh yang tu sih kan aswad yang digar dicang, ami mesti bobo kan tempe lade, cincin kan atau kubu digar dicang cang, nahan itu bobo temyang la cincin pire, ni ke main kau temen sah pire, tu ye alamnya bisi dua yuk, pa alam masih lobe, yang cang se pire ni lade, alam le bi dua bisi lo, pa alam yang le, di dalam ni ye bi se aji, ha, hobi, huye kau ni nado bi, bobo tempe lade cincin ku licin ni dah akang zoom eh. Tijau deka tak melihat ni bu, ayah kau ni ni asabi lihat ni lah me. Kau le tu tu deka, si gali si adu thala ke lade. Lega lihatonga, papa sape, abu be mesi kenti kali dia lu be, kumpu be nyago tu saatin lihat nengge bi mahu pala. Thora biony sami poli, si gali na yau si labi, tu aduan ni buta a kangsung kaku be nai me, ayah kau ni ni alai shali lade. Ha, hu ni alai ka, a kangsung me, lolo cuchung le si de. Ngā li jēmbū atwa asen pīn sāu mē.
ကောင်းဦးနေရာတွေ့သွားလိတော့ထိုနေရာအားရှေးထန်းသလိုအပြေးသွားလိုက်တဲ့မျက်စိတမိတ်အတွင်ဖြတ်ခနေလျှောက်သွားလိတော့တယ်ထိုနေရာလေးအားအနေငယ်ပြောင်းသွားအောင်ရှင်းလိုက်ပြီးထိုင်လိုက်လိတော့တယ်ပြီးတဲ့နောက်မှာတော့အတွင်အားချင့်နေလိုက်တဲ့ထိုကျင်းစင်တွင်အတွင်အားကျင်းစင်ဆိုတာတော့သူမသိပဲသူတည်တည်ကအတွင်နံကူတာတဲ့ကျင်းစင်ဝူရတာတည်တယ်ထိုကျင်းစင်ကျင်းလိုက်တိုင်းကျင်းပြီးသွားတော့နေလိုအတော်ကောင
la, pala ha, pega atan li ha, nigen ji, ta ye ro ma pye nai ma bu, sha ji o ma, be na ga twa la ra ba le, atan ga, ye be ba, ka u atwin ga le che mu ta wa lao ya ma ro, thu ni dan ga twa bo la che be phe de, thu atan twa la de ni ya a, ka u lai sha li ro de, be ni ya ga ma te cha ma cha la ywe ato sha ni ya de, ha, me ngale ti yao pala ha, be lu phe lu ti ni ya ma di lu phe ni da le, me ngale, me ngale, belu ni le, chou ba lou bi ya ma le pyo ba, ye be ba, ye be ba, ho bi, khana sa, ye kha be me, khana li be no, khana be, ka u ye kha yan, ye kan li tu atwin ha tong ga pye twa le, tai ma cha lai ba, kan li ye na bi twin twi le, ye kwa le phyin, ye kha ga pyan yaw la li do le, me ngale, yo yo, ye taw lai, me ngale a ye tai lai li do le, pi na me ngale ye la ma, twi chou ha san lai li do, atwin thai ya ya ni che cha, she khu lu phyin ni ti ko ti ya do akha twi li do le ka u ma se pinya ne ne tat do le atwin dan ya ko do tu mi tu ku ya mi ma ti tu ye atwin ga ne so ba ga thu me gle ma che che pyao ke nai ne she khu do ti be shi be me ma ku ta da ywe khan ni ya ne nga belo ku bi ya ma le atwin ga ne ku ta ya ma be nga ti de belo ku ta ya me so da ma ti da ga khan ni da hu ma thu ba wu le tu tat ta la au me a yin ku ta pi da kaung ma de ဒီနေရာကမကောင်းလာဘူးနေရာရှာရအောင်မှာပဲကောင်းမှာတကူတွေတွေ့တော်နေပြီမိန်းကလေးအတွက်တတောင်တတရှိမိနေရာအားလိုက်ရှာတော့တယ်မိန်းကလေးကိုလည်းပွင့်ခေါ်လာခဲ့တယ်ဒီအိမ်ပြကြီးဆိုရင်မဆိုးလာဘူးလေငါနေတဲ့နေရာနဲ့လေနေတယ်သွားရပြန်ရအဆင်ပြေလွယ်ကူတယ်ဒီမှာပဲကောင်းပါတယ်လေကောင်းဦးအိမ်ပြကြီးတဲ့သူလမ်းဝင်လိုက်လေတော့တယ်မိန်းကလေးကတော့အတန်မှန်မှန်ရှုကမိန်နေတယ်တတိယနေ့တည်းလည်းမဟုတ်မရာတည်းလည်းမဟုတ်ဖြစ်နေတယ်ကောင်းဦးလည်းသူတက်တလောက်ပညာနဲ့မိန်းကလေးရဲ့ပခုံးရှိအကျော်များကိုနှိမ့်နေပြလိုက်တော့မိန်းကလေးမှသတိရလာလေတော့တယ်မိန်းကလေးသတိရလာပြီလားတတလားကျမဘယ်ကိုရောက်နေတာလဲမိန်းကလေးမစိုးရိမ်ပါနဲ့ကျွန်တော်ကလူကောင်းမှမိန်းကလေးအခုအတွင်းတရရထားတယ်ကျွန်တော်ကုပေးခြင်းပဲမကူတာတတ်ဘူးဖြစ်နေတယ်မိန်းကလေးတည်ရင်ပြောပါဘယ်လိုကုရမလဲဆိုတာကုပေးပါမယ်ရှင့်မှာစာရွက်ပါလားရေးပြပါမယ်အတွင်းအားပို့လို့ရမယ်အကျော်ကိုပေးပါသာစုခနာဆောင်ကျွန်တော်သွားယူလိုက်ပါမယ်ခနာလေးပဲနော်မကြပါဘူးပြန်လာခဲ့ပါမယ်ဟင်ပြန်လိုက်တာလောကမှာဒီလောက်မြန်တဲ့လူရှိသေးတယ်လားဘယ်လိုလူပါလဲမိန်းကလေးမှာကောင်းမှုထွက်သွားသည့်အမြန်နှုံကိုကြီးကအံ့ဩသွားရတယ်ကောင်းမှုကလည်းသူ့ရဲ့အတွင်အားကိုအတော်အသုံးပြုကပြေထွက်သွားလေခြင်းဖြစ်တယ်ရှင်လူတော့ဟုတ်ပါတယ်နော်ဘယ်လိုဒီလောက်မြန်ရတာလဲလူပါဗျမြန်တာမမြန်တာအသာထားအောင်ခမရဲ့အတွင်တရားကိုကုသပေးဖို့နီးလန်းရှိတော့ရော့ကောင်းမှာခဏတွင်မှာပဲပြန်ရောက်လာခြင်းပင်မိန်းကလေးမှာကြောင်သွားကမိလိုက်ခြင်းပင်ဖြစ်တယ်။ကောင်းဦးမိန်းကလေးအားစာရွက်နဲ့စုပ်တမ်းမှင်အိုပေးလိုက်တယ်။မိန်းကလေးလည်းသူမရဲ့အတွင်တန်းအားကုသရန်အတွက်အတွင်အားပို့လို့ရမည့်အကျိုးတွေကိုရေးလိုက်ပြီးကောင်းဦးအားပေးလိုက်တယ်။ဒီအကျိုးတွေကိုအတွင်အားပို့ပေးရမှာလား။ဒါဆိုရင်ပြန်ကောင်းပြီပေါ့ဟုတ်လား။ဟုတ်တယ်။ရှင်ရဲ့အတွင်အားပို့လို့ရရင်ရပြီ။အခုကျမမျက်နှာကဖြူဖက်ဖြူရော်ဖြစ်နေတာပျောက်သွားပြီ။တွေ့ရောက်ပြန်လွှမ်းလာတဲ့အထိပို့ပေးရမယ်။ဖြစ်ပါမလား။ဟာရပါလေကဲပါဗျာအခုပဲစပြီးပို့ပေးမယ်ဟုတ်လားကောင်းဦးပြောလိုက်လို့မိန်းကလေးမှတင်းမြင့်ခွေပြင်ထိုင်လိုက်ပြီးမျက်လုံးမေးလိုက်တယ်ကောင်းဦးလည်းမိန်းကလေးနဲ့မျက်နှာချင်းဆိုင်ထိုင်လိုက်ကအတွင်းတန်ရာကုသရန်အတွင်းအားပို့လို့ရမည်အကျော်များအားစာရွက်မှမကစတင်၍ပို့လွှတ်လိုက်တယ်မိန်းကလေးဘာဖြစ်လို့လဲဘာမှနေလို့လဲဟင်ကောင်းဦးမိန်းကလေးထံမှအော်ဒါချလိုက်ရလေတော့သူ့ရဲ့အတွင်းအားပို့လို့ခြင်းကိုရှင်းလိုက်တယ်မမဘူးရှင်းရဲ့အတွင်းအားကများနေလို့ကျွန်မမခံနိုင်တာနေနေလျှော်လိုက်အတွင်အားကိုဟုတ်ကဲ့လူသေးရင်ပြောနော်ထက်လျှော်ပေးမယ်ဟုတ်နေထက်လျှော်မရသေးဘူးထက်လျှော်အောင်အာထက်လျှော်မရသေးဘူးဟာတိရလျှော်ရရင်နေနေပဲကျန်တော့မယ်တိခါပြီးနေလိုက်ပါဒါမှမမြန်ကောင်းမှာပေါ့ဗျမိန်းကလေးမှာကောင်းဦးရဲ့အတွင်အားတောင်ကိုမခံနိုင်၍ထက်လျှော်ခိုင်းနေတယ်ကောင်းဦးစိတ်မရှိတော့ပဲဖြစ်ရတယ်ရှင်းရဲ့အတွင်အားကအတော်ကောင်းတာကိုကျွန်မကအစာလေးမစားရသေးဘူးအတွင်တန်းကလည်းပြင်တော့ပေးခနိုင်မှမလဲလူအပ်တဲ့ပမာဏအတိုင်းပို့လို့မှထိရောက်တာပို့သွားရင်အရှင်မပြောက်သလို
လူသွားရင်လည်းအရှင်းမပြောက်ဘူးရှင်တည့်ရလားဒါတော့ဒီဘူးဗျထားပါတော့ဒါဆိုနှစ်ဆင့်နေပဲကုပေးမယ်အဲ့ဒါတော့ခမရခံနိုင်မှာပါဟူးအာအာဒီလောက်ဆိုရတဲ့နောက်မှတဖြည်းဖြည်းပို့ပြီးပို့လွှတ်လိုက်တော့ဟုတ်ပြီလားကောင်းရဲ့အတွင်အားကဒီလောက်ကောင်းနေရချင်းမှာချင်းရံကစေနှလုံးတိုက်ကြွေးခဲ့ရပင်ဖြစ်တယ်သူစေနှလုံးမှာဘာနဲ့ပေါ်ဆရာဒီတော့မသိတိုင်းတော့ကသာတိုင်း အဲ့လိုအဲ့ရဲ့လူချင်းတွေကြတဲ့အတွင်အားတို့စေနှလုံးပဲသူစေတလုံးကိုတာမန်တိုင်းသမားတောက်ပါကနှစ်နှစ်စေအတွင်အားကိုရရှိတယ်။ကောင်းကနှလုံးစလုံးတောက်လိုက်ပြီးချင်းရဲ့နှစ်ခုနှစ်စေအတွင်အားပါရရှိလိုက်ပြီးအဖိုးဦးရဲ့အတွင်အားကျဆင်း90ကအတွင်အားများကိုဒီရီအလားတူဝါလာစေတော့ကြောင့်ကောင်းနေရချင်းပင်ဖြစ်တယ်။အချိန်မီများကြာသွားသည်မသိလိုက်မိန်းကလေးရဲ့မျက်နှာလေးမှာတွေးရောင်များပြန်လေ၍လန်လာပြီး အကောင်းပကလေးဖြစ်သွားသည့်အခြေအနေတို့ပင်ရောက်ရှိလာတယ်။ကဲဗျာဒီလောက်ဆိုရင်တော့ခမရတတ်တာသွားပြီ။ကျွန်တော်ပိုက်စားလာပြီဗျ။ရှားပါပြီ။နည်းနည်းတော့ပဲကြာမှာတော့လေ။ရှင်မညိုညင်ဘူးဆိုရင်နောက်ရမှာထပ်ပြီးကုသပေးပါ။ရှားပါတယ်။ကောင်းဦးမှာမျက်နှာလေးရှုံမေကပြောနေသည်ကိုမိန်းကလေးမှကြီးကပြုံးသွားပြီးပြောလိုက်တယ်။ဟုတ်ပြီဗျာ။ဒါဆိုလေစားစရာတွားယူလိုက်အောင်မယ်။ဘာရှိမလဲတော့မသိဘူး။ခ
mai ayang bo, we de biva no. Kam li we biva me, kana me, pian la ge me. Be ma mdua ni no, sao ni. Ho ba bi, be ma mdua ba bu. Shin da mien mien pian la ge ba, jama bai sa ni bi. Kam u le ba ma pian ma biora be, em mien mien tratua li no de. Meng li ma, kam u tratua di go jiga biong da bi. Di liwa ato si de na kam bi, say ta piu se ne. Tain bina le palau da de kam alu me ya am. Adwe aga tu biu da lu su. Nga u gu da bida. Asin ni lau pe su ro. Ato adwe aga kao na ro di cha ve. Pia la ma ni lau me chi ya ma ve. Mengili ma kao u a chao a. Dwe do ga si ni le bi. Tao nao ii dwe ni le ro de. Ache na iwa lau a cha ma ro. Kao u dea mengili si ni de. Em bia ji si tu bia yao la ro de. Tu ma ga. Si nga miya na ve. Pa sa ke le he. Si dwe e ni muwe ke bu la. Pa pia lu le. Kao u ga mengili a. Tuwe la re sa zi ane tuma adwe uwa sa miya gu pila li to. Kau ma bama bachan o di gu tuya li to milai che be. Mawe ro ba ubya. Chano ga di uwa sa ne li sha ba re. Mengili da uwa sa li lai ba. Bama le ma sa ge ya di ba bu. We bi bian la na. Sa ge lai bi yo. Sa ni re su. Ke ba la sa ya ao. She na mi blu ko le. Kau ma mengili ni ka kwa kwa li thai lai bi. Tuwe la re mo di chuk yu sa ni re. Tuwe che mengili ga. Sa ga sa milai che be. Chino nami ga kao ba, mengili nami yo, palu ko le, piro pega le, kao bia mi lai li to, mengili ma keta nyeng doa bi, se ngadalu biu mu ka bie. Shien, chamane dwege da gu, patu ku ma biu bu su heno, biu bia me, chidu shien tia oni nebo. Haa, chino ga patu ku biu ya ma le, di ma ga patu ku ma chino ma ti dilu, di ga le ma ho bu, kayi doa diya ba, sayi bia lu alo wen lao ni da. Hmm, shien pia ka le no, mengili ma, Kau tu pihku pihak liru, adan lima ben tuala awsi mide. Elu sumaroh pihak bahame, cemana amiga syansu yang lu khawale. Cemaga sihre adan nene lau puji metine, si adan gayo. Ha, ceno adan ga, aku nasa nite yau babi. Kamera gayo, pelau le. Cemaga adan ga nasa ngapi bi, si go nami be komeli. Cemaga lu amalu khobo, kebali sekap yoni rane mongsa piani bi, sa sa. Kau mongda sa ni adole. Shansu yin a chi chi mi me ma chi ye bi. Mi mi cho li di a gu. Shiao cha li rui ga chite sik ma shi yin dao. A cha li si li ne bo. Ka u ga li. Ka nya cho mo li tu di a bi. Shansu yin li tu ni du bi. Tu ga ro chi li di. Ka u ma da ma chi ye bi shi ni de. Sa lu li bi bi su ro. Chino li piang o me. Nya za dra chono cha bi ju la ke bi me. Piang o me bi a. A su ka ti ma li su ya di de. Mi ga hin cha da di la. Sa ya chi di ye. Pi ma ni ra li. Tiga kali ya siapa ka naga masih ada cuma ni baru, hele kau kau cedah baru, tuabi, he? Tak dahsu, mengeli mati aute, ah oh yuda cangeli lor eh, tuabi aku kau garok mati syaro, piobi dene lekne piakui tuali lor eh, kau tu tu syansu yang ah oh yadi kau mewi mige balik ye, mengeli akak kami aku, tu pihsen pemi ma melebi, tuabi me syakuro, tepung zakan, kau bom yuye tau dani adue. Suyong yao shi la jare, tapong za kai wanya soup zi mi jare. Kai jau ji, aku suye tai lo ka jie dwa ato suyin zi a chi ni pia la ni bi. Ja kai ga apyu ya apwe nge li gu,
ตั้งแต่ไปนี่มาเลยปีโรอันยังตายตามารีกูเลยมือเนี่ยเต็มเต็มปีโรขอนี่มาเลยแต่ผมจะกันเอชโลเซียจิกาใครเจ้าจี้ตุ้งสงสารตีลาตมีเต็มเต็มนี่เลยตัวฮู้เทนอเทนากว่าดีใจไม่สุราไม่ติดใจเลยล่ะงากันยิ่งนี่ล่ะคือเราอดีตเรียนเราลาจามีเป็นตั้งเสียจิตต้องอยากเปลี่ยนนี่เลยกิสากันเลยตัวเราได้เพียบพอมีอะไรแต่ผมจะกันเจ้าจิกาตะกูเรียนยืดตัวเปลี่ยนอะไรดีเข้าไหนมาเลยน่าจะกูกะ ใต้โลกะพระมาเสียจีจากันงาตุยตาลุอเมียกะตีทารีตุกะเด็กๆตุยตาเยี่ยมหูผู้สุราตีอาวาเรอะคูเอริลูกะตุยตาโยในยาลงะใต้เป็นยาตัวลูยะสะยงมาจาวาเรเฮ้เฮาล่ะทีลูกิสารุชิดีราล่ะเอลีโลกาจิมากะมาตีไหนเนี่ยยาลูกะอเมียดาทีลูโซเย่ตุมุยซาอภิกรมัตตาลาบุเทนาเบเอ้พี่นายนากะรอพังเจ้าทาราพี่นายเนี่ย ลาท้าวกันกวนมุจิเย่เต็มปีอะไรจะเอาอย่างนี้กูเสียสักกับเพื่อนกันเจ้าจีมาเปลี่ยนเลยตัวเฮาในมามลากูเย่มุ้ยซาพี่กูที่ลูรอดลงมาเฮาเล่าบ้าบุพี่ในมามลาเกี่ยวอะไรท้าวอดีตในมาเปลี่ยนนี่ละเธอที่เดียดที่จะได้ตรียาเอาสงสารจ้าวเทิดได้เลยยังไม่สามีเสียแน่นอนอ้าวเฮาเกี่ยวกับเจ้าจีตรีท้าวไหมแต่ผมจะอ้าวเขาเกี่ยวกับเจ้าจีนึกจะอยู่ที่พี่ดอทว่าจะรีดอะไรเจ้าจีก็รอจะนี่ก็เลยบีจะกูเลย เสียเราจีบอยู่เลยตายแล้วก็ไม่เบียดจะใส่ตรงเนี่ยตายใจเนี่ยเอเยียวดองมาด้วยอะไรตัวแต่เรื่องเลยมาจ่ายไปรู้สงสัยยามเลยเนาะที่เกิดรู้ตัวรู้ตาพาตายแล้วก็พระมาเสียจีต้องยอมเหตุตายใจด้วยตาญาติวายเนาะงานรุ่นในมามาละแต่อยากเช่นเอาไปรู้มาบันไดเราผู้สุบ้าไปมาอาศัยพิมพ์เช่นเนี่ยฮู้มาเลยบุมาเลยบุแต่ผมจะกันเจ้าจีเลยทุนี้ยามันนี่เจ้าหน้ามีประตูเชี่ยชูกาทว่าลากันเลยเลย ตัวเดียวเดียวพี่ลากันยังเนาะแต่เราก็จะหาสาวทูมุมเนาะพี่ก้าวหน้าไหมฮะก้าวไม่ยาวลาบีละอาม่าก็มาลาเราบุตรทีนี้ละมวยนี่ละเว้ยป้าชะดาเลยเหรอก้าวเชียงสุยเหรอชินี่เลยเอ็นเบียจี้เอป้าวามาเวลาดีกว่าด้วยเชียงสุยเหรอพี่นี่เลยบีเฮ้ยมวยนางกูบ้าชาลัยตัวพี่ไม่ไล่เช่นเบ้เฮ้ยแต่ตลาดมาตลาดลีชะลาละอาม่าสาวบุตรไปสานิยบ่ก้าวพี่บีตัวเย็ดเลยเทมาเชียงเอาขัดดีเดียวกูชาลัยบี อาจจะเนี่ยมาทำให้ประกันเนี่ยเห็นประกันต้องจะกูเท่าอยู่หลายปีเปลี่ยนไปหลายตัวเลยเชียงสุยมาก้าวเหยียดเหล่าชาวมุฮัมมัดนี่มากูตีชาไล่จีนีบีตบหัวจานี่ตัวเลยข้าเนี่ยชอบมองเด็กเกาหลีเดียวกันตัวมาทำให้สายกูได้เชื่อใจอยู่หลายปีกูได้เป็นทำให้บริเวณเปลี่ยนไปหลายตัวเป็นมิงลิกาตบหัวมาจ้าเป็นนิบามีเลยก้าวเลยก็อยู่ที่สายทำให้บริเวณเปลี่ยนไปหลายปีเชียงสุยอาเกอมาก้าวหน้าสู่ลาดอกมาตีบูซาจีว่าเอาไปลุยยาตาชีเลสุดา เชียงสุยเลยตัวมากะเก้าเท่าจีโร่เชียงมันนี่เป็นห้าสามหกเก้าสามเป็นเห็นตรงอยู่อ่ะมีจีเลยเอเจงาเปียวเลยเด็กเอเจงลีเลยกันเลยปนลากันเลยอ๋อมีงาตะเกียเชียบยุกเสียไปตะเกียเก้าเนี่ยงาต้องเต็มเช็ดดับบุเชียงสุยมีจีบีอาญาบายาเป็นชี้จุนี่เลยดอกเก้ามาไม่ได้ตะลุบเช็ดดับบีเอเราเลยมาหูตีบ่าวอย่างท้าวซาบะมาซานิโยบุแล้วจะทำอะไรเด็ดดาวมาเลย หูมาอารมณ์เนี่ยมีอันนี้รู้ป่ะมารู้ว่าบุอามาหน้าเลยว่าเลยแต่เนี่ยพาลูกดูมีอันนี้รู้เลยเพียวว่าเอาเมียไงอ๋อพาลูกยังเลยตัวเลยเจ้าหน้าก็เอาชีวิตเองเลยตั้มมาบ้างคือสุดที่มันนี่แหละนะนั่นแหละจอลาบีอารมณ์ยาเราไม่เข้าป่ะบุน้องหายจะจามาไปเลยน้ามีแต่เวสุลาน้ามีเบี้ยงน้าสุลาเบจโนก็ติดชามติบุใส่เลมุ่งสาวบุเอ็นยามาจามีอับปูสุจิโกใส่เหมือนซาเลยอะไรอย่างนี้เราเคยสนามีเลย เชียงสุยมาทำเป็นสายงะน้าเท่านี้เลยบีเอซีจะเป็นเช่นนี้เลยก้าวเย่จางกูตัวมาปุยเสวยสาทวายาเลยตัวมากะนี่บ้าอ๋อมีงาเป็นกูขี้สมาเลยป้าจะทวายาเลยเปียวเปียวลุชาละเชียงสุยทำเป็นสาเชียอ่ะอภิเตลัยเดปะกันลิเมอ่ะเชียงนองลีเดเปียเทลัยเดอภิเตวัดและชาวใจเย่สกับเปียวจามิลีมาก้าวมุลาก้าวหน้าบุอามาเย่ลีลีเดหูหูเนอีอีลีลีเนแล้วชาวลุเลก้าวเนอีซีเว ก้าวเนี่ยตัวมาเอ็งเบียจิกันนี่ทว่าลาบีก้าวบังลานี่อะไรชาวนี้จ้าเลยเชียงสุยมาเลยแต่ยังก็อดอลีกุตตาดานี่อยู่เชื่อคุณลุงและชาวทันหายเชื่อไหมมีหูมีเสียงในเนื้อชีเลยเมื่อตายไปเนี่ยเปล่าที่ตั้งอยู่ท่าบีเลยอามาเย่เจ้าหน้าตายมันจะบ้าบุชาวกัดดอดเด็ดถ้ากันเลยตามมาตายกว่าลีรีบ้าทว่าบีตายกว่าเย่คู่กันเลยตายกว่ากะงากว่าตายไปเด็ดพาลูมีอะไรมากะเฮาลุล่ะเมื่อไม่นานเห็นน้อง ที่เราอดวยาเก้าเนี่ยตัวก็ตายมาแต่ผู้สุราดอกมาหูตีบาบุที่เกี่ยวกับว่ามาเย่มันยาบาบุห
ဟုတ်တကားလေတီတော်မလို့ဖြစ်သေးတယ်အဘူတယောက်ကေပေးထားလို့အသက်ရှင်တာတောင်းမမာတယ်နော်မိညာနေတဲ့ထင်လို့အမကစမ်းကြည့်လိုက်တာပါပခုံးတော်တော်နာသွားလားကောင်းဦးရဲ့ပခုံးအားအလစ်လဝါဆောင်ဖြင့်ခောက်နိုင်လိမ့်ခြင်းပဲကောင်းဦးတော်တော်လေးနာသွားလေသည်ထင်ပခုံးလေးအားပွတ်နေတယ်ရှားပါတယ်အမတိတ်တော်မနာပါဘူးဖြတ်ခနဲဆိုတော့လန့်သွားတာရောနာရာရောရှောပြီးအွန်လိုင်းနေတာပါကောင်းဦးပြောတာပြောနေရတယ်လက်ကပခုံး
Pianoli, Amale Pianome, Nayama Biason Jarabo, Hoge, Manapia Adria Pupia Umala, Giarado Ama Adoli Tatani Vitene. Eh, Hode, Ketoro, Naujani Vihola, Manale Mechatale Henry, Shula Gabeono, Salu Ejankane, Hoge Babia, Tori no Ma, Kauma no Saka Tala de Lirore, Tumamaro, Camili Mamma Bianibe, Kau Tatore Laligo Nichi. Minga Blue Mule, Adria di la Gaunida, Tibinaja, Matapule, Dame a Tikalai Dala, Yani Dala, Eli, Pave Pipe, Nayu Jedo, Abiamakanaimu, Sha Obian Yame, A Chelem Soro Bimu, Tumale, Abian Lido, Bialade Lidore, Tumaru Neagayo, Pelu Pidune, Dissoya Omiguro, Gadea Dinda, Kaisa Yabio no Mi Pide, Hoge Babia, Tuavino, Gaumano Saga Twala de Lidore. A chingale, pibi chinyana lalidore. Now that a year, a dead man, we pawuya, and now you a saga, ma a dicha lalidore. But yet a limiane, nyanga limia ye at the yagada, chizoga, sisinya nidore. They say nide, ya maudua, no yaga, a lin yaldo, papi misura mi duma chumatina. A gazo ni ye a pit, we pa lalimla. A sumia ate sanga, we lalimla surado. Gandhi ay at the boar dined abbe, she say abbe unomi. Oh, elu kau lai da, aku si tua rabe. Ho, amasi tua ya ome suro, alau di mimi biang loma asembi me. Kau le tu tu ye yo kabe, ku le tan sembi, mana sa sa ga. Bi nau maro, tu ye alau pide ting kue ching a sa de lai de. Papa pio dulu, ku le lau shamu mana mia ga, tai bi nya pia nai ne suro. Ho ni ga tai ma pia tua raga, a tong na mia tua rabe me. Pupu te bi de ni ne, a dui a te bi tong ji ye lo asembi lang ma ba. Gao Tinto Ah, Tang Lai Bi Ata Ya Bi, Pansi Bi Kwe Cha Lai Lito, Anengye Isenbi Ni Digo Kansa Di Si Lai De. Dato Bi Dato Tain Li Jin Lu Kwe Lai Ge Di Ma, Ado Bi Miya Lai Ge De, Du Le Ado Li Jue Jin Lai Ge Bi Pi De. Ha ha ha, Nga Gwa Nga, Dato Bi Gwa. Gao Abyo Ji Bi Oga Tha O Do De, Du Ye Adwe Ago Te Chow Dato Bi Pi De. Gao Tinto Nga Do Ah, Li Re Du Bi Le Lai Bi, Du Ga Ba Li Re Lai Kou De La De, Te Nga Do Ah, Nya dam dekat adui mabe, bau sejajar wilai dini, nyinya suatu cah kue konore, tu ye bau sejama, pada mat tamala, tawawa adai dah tu lu shalai cipide, tai wa mahu de tai binya dah cipide, dah jauh papi ama mesi, tu ye sejanya adui hatere, nyaa je nyaa me, ne je ne me, adi ye jama mesi, lu tu lu piala nene, asi sejajar mesi, kau le tengwe cipide, bagan si elu adle jala pianore. To the body are a dying silly door, Pagalinia man lily to pit it hurry, Palupia nidore. Ha ha ha. Dalit that to a bequa. Gau began to mamago, lily to see me and see be door, Matat hurry, leave of bidding me look about contelica, Pagalinia are a dying up in a silly little to a be. Gangi bobasa, maybe to say like be, only little day. To look at it, take which, Pagan sitting alone, Nakuno, ya jamajima, then I quill out that she remain. Pinau ye gaji anu gulu ya pilirone, kaum si bo atanga, adui atanga pilirone, lidu damane, tawu we atang lima ta cani yare, luyau tu biar mami ya, ajeni ga adom ya bime, seni maro mani ga da puye bi kaumulabi, makan so atang biar lalirone, tu bo wasa de laga lebi pide, si gaji anu a, anenge jado pisi tualirone, pinau maro, tamenye mi a tu gulai be, nayau sa cebiau dore. Tu ye tengu orang bega akan ni lirik mabe, ama ye ama ceno labi, palau ni lebi ya. Papa malu babu, mengu be sah ni dah. Di dekale mui ni dah babe lah. Mereka hendu ga piu ye ne, paytau sah labi, pah hendu le. Siapa yang ga sekarang piu ni dole, kau garu tu ma angge cang cini le. Dago tu ma tinggu alido, menali je dua gabe, me palu lugu dilau cini le, mami ibu bula, cini dah me lawan piu terlalu me. Mahu bawa, bawa cakap. Di emak aku pulang ni dulu be, wasau ni lelai de.
Tegak natami li cahani dah be, ala cang cini mira ba. Kau ma ayuka dah be piala lido, tu mama sayami esa, kau ajiga. Belu kau ni le, ngami dah ku setuar le pungle mabiane, tu henu kau cang biurunga setuar le pung pang ni tege. Ku ga ba belu le, nene lo setuar ya mali, tu ga ba mama pibu thalai do. Kau ye seni tebora, piumu lak sang pungle ku, tu ma ya mati sega neta ni dili. Turo dilu duga, masami. Tumah tu baca netamiga netajen saya kau be mahu pala kau le tumah nebe aduh teme sali lor eh tu yang la dega negeche masih disiap ni juga tu baru kali sali de ke ama ceno mili ama pegal la la le suram apa ya bu no piu piu pala oh siapa le ama ka toyo liga ni la la ba semu di la yang ni suwaro abian nama lu yang aru netu bi aku lu tanya ya la la be tiwi la ini piu ma bo Amaga dilau coraku, tapi memahau tebu. Amaga tali tade, showi gale togane metubu. Biro, amaya lecang liruga tadi temi surat piang ini. Araga yo? Siasu yang kau muzga cale yali do, menali ane katoya dalupya dalibi. Mabioy meyaro surat, tuma dilai yale. Taro, kau bata tadi yang yarabe, thawali. Amaga ajenga tadi temi suwaro. Madama duye lau jamune, ama pibe tebi. Amane memilih, adi luya lakukan lalu awak pilih yang ada. Adi luka amaru payah demi ayah alangku, apa sila do, kulu buaya atau rabe, kulu laga le. Adi luka tujuh piang damlu lara, tu neta kabilia lara. Di itu ni yang agak, kulu di lawe piang ini mana? Amaye, caya rasa makamu, biro adi luka adosung marabe no. Amaga tu gumanai mulai, piaya mesuian no tapi nyajen dure, tu ye adu yang agak amata tani lu. Amaga mana ina, tapi mepawe pipi, amaga ro pimya allo ma, amalane tugu takut ama, amaga ado sebiar tarabe, eli buaga dilau tanyaru nyani maro, pima poli, ngadasu amada suma labe, amagu ceno adwin apu biya aumeli, salaya aum, ceno allo liri sini diluwa, hautabe, mini layda, mepio mabe teriyarore, ama, takulang be ceno, tanya maruga adiga ajo majiru punaie. Aduh ya bu kau nesu, ari ajo maju juga, pegah ajo dulu he, ara lo hode, tapi me amal dulu ka, naku be punan diri le, adika ajo maju juga, pegah dulu suro, syasu ya ma, tu diri ajo maju juga piu piu lade, kau le senjari dua ni le, tu be me tiga senjara be, aduh na ya apa yau kaya, aduh ya bulu le dale, tiada kalau tu ye aduh ya aku, asen tau piye kuda pini dale, tu ma kanai hisini le. Anehnya dah nacine, kau ye adui amiaga, tu mae kan aku adui, niasa mia piabi, tuanah lusani doja, tu jom ya adui, alimiane tu ni ti ala, pieni kasani yale, aje yang roli cemaro, adui ane kuda mupi tuare, kau ma adui ado tonglay abi mele, siaku lo isibe, adui aku makasa atau pula tayibe, aje ni aku beronga, siaku lo mahu ye cunya tuanaya cebe, tu mama kuda mupi tuare. Aduh ya miaku, lebay cini lebi, tu mati laya tiga. Aduh na ya asyik pelak gayung muka. Aduh ya miaku tu buat mian labi, tu sih kasar laya le. Nada ku tapi di laya cemaroh, tu mama aduh an lebay ni muku, siapa kamu ah? Me, amaya ajo maju tau muku pun bilade. Biro aduh an, tau malau tebi kere. Palu le, me aduh an pelak cini ya mabo. Palu bila le, siang suri ma adan ini apa entau yang ni lebi, pion ni lelo le. Tuma ayam wanita lu, kau adua le soy yang dulu pihat ayah le. Hehehe, cina adua mesui mana? Adua yang aje siam lu babu. Kong tua le adua aku, tu bata piabi tapi tua bare. Alagale si nelong sage ya lu ba, balau ke kong kong cecen piam piabi bare. Mingaro tak kubir kugu tu san ni rodabe. Taba, mili nala o, peman si mibi, ama cak. Isi ba ama ya, pama mapi babu. Cina pianome, ama lini kong tua bi suro. Kau mabir sih, tua ba? Kamu kau ni yang nak biasa jadi dia bo? Biar dia biar dia balik, biasa dia umah ba? Tapi macam ke? Amal ni tiga ni tua rame. Kuni biar dia dua, cecut dia mara kau. Kau le bama thamam hilu be. Tu ni ama tua lagi liru le. Lainsal lagi kali. Ngan dia biasa dia umah de. Biasa dia jauh sih dulu la. Baca biasa dia mana? Ngan dia hukah nabi ye. Timu kan dia tua rame. Tu ni belulus sungai no mana?
ถ้าว่าเลยจูบีมาไม่ตีไหนนะไม่ดีหรอกบุก้าวเลยตัวเย็บมายาไหนเนี่ยเพี้ยนละมีอาจารย์ยามยาโกมาดีหรอกเบ้ตัวเย็นนี่ทายาอาการลีดุเปลี่ยนลากเลยหรอเด้อาเชนี่ยาดีก็เปียยาโกมีอาเมสามเอตัวเย็นเล็บหน้าวันใดกงสงสีหรอเด้ก้าวเลยตันนี่ตันนี่ตัวเย็นเล่าดาวมาพิเดถึงเกวียกับปะกันสีสาเลยเล่ามีอาลีเชยเล่าเนี่ยดีประมาณเล่าสามเบ้ตัวเด็กานี่ทว่ากว่าตัวยามีอาเชนี่ยาโกสาวสานี่เด้อาการน่าเวนี่ตัวเบ้ยาวชีลากเ
သူရဲ့ပြောဆရာအခန်းလေးမှာသာအေးအေးလူလူနေလိုက်တယ်အလုံသမားများမှလည်းတကယ်ကျွေးဝေးရန်အတွက်ပြပန်းခန့်နေတဲ့အလုံများနေကြတဲ့အခါနာဆိုပေမဲ့လည်းတိုင်းသမားသားများပြစွာရောက်လာကြတယ်အင်ကြီးရဲ့ရှေ့တွင်လည်းစင်ကြီးအတော်ကြီးကြီးကိုလည်းထဲထဲဝါဝါခက်ခါနာနာစောက်ထားလီတော့လေမသိပါကတိုင်းပြိုင်ဝဲစင်ကြီးအလာပင်ဖြစ်နေတယ်အားလုံးခဏချင်းပြေးကြပါခင်ဗျာကျွန်တော်တို့ရဲ့ရဲတိုင်းစင်ကြီးကစကားအနှ
Sen la cha li bi, te chou ga li pa ma ma ti yue, e zi zwa bi nye dwa cha li gore. Chou ga a long u ka rwa piu ware, sa ka ni ne piu me su ra ga, a ku ga na mi piu ne bui ba, ti lu chou lo de a dwa, ma chi na tu shi ye, chou gu ta ka anna yu na ma re. Na yin tu ye ta bo a ta in pi si ya me, shi da shin su le lu ji ga, tu tu a ta ma ma piu piu lai li do, lu a chou ma a ta miya su niya swa, ka kwa lai li gore, tu a chi ma be, เสมอดูอตางาเซลาวชิลูจิเตียวตะลาบิเมงอะอโตยงมาเรลูเบกว่ากูตวยดายิงกูเปลี่ยนตัดเตตุตะไลสันลาวดองอติญญะมะชีวูงาเยจิลูชิยะด้วยดีนี่มิสเตียะเมนี่บาอูลิขะมะกะบาตัดตุรีชิลูทีลูเปียวสุนิยะดาเลปวยลาเผ็ดดาล่ะจึกติขะมามะหุบูเนาะตัดติฮอล่ะงาเยเมลงะตัดติเบลิมิ้นตะดางากูไดเมงเกยะดาเบกว่าจิมะเลจั่นติเดเลชินทีนี่เตโกเตียะเม เมเมเมงกลีเตียวขะมอตะลุงอาคังไงไกกองตวยซ้องทาบิเสมอตุตะลายังกาเปียวไลลิโตเยไดชินนี้มาเมงกลีอาจีกาอั้นอ้อตาบิสะกาเบชิมซันไนเนาะชิ่นด้วยทีนี้หาตีนนี้เบกูอกูอะยิงโกตะบิตูรอกองซะเอ็งโกเลอปายซีเนชิ่นหลองชุมมาเลตูชีบาอ๋อมะล่ะลูอะมะเลเสี่ยกุมาเบนาเลตวาจาเดอะสากะบาเปียวโลมะซันเอ็งนามีเปียงหยาเลฮูยด้วยเนจาเลบิ ညီဖြစ်သူကစက်ခံလိုက်သည်ဟုသာထင်နေကြတယ်ရှက်ကူတော့ဒီကကလေးမလေးကဘသူလဲကွယ်ဥကိုပြောပါအောင်ဒီစက်အင်းနဲ့လေဘလို့ပတ်တန်နေလဲလူကြီးကမိန်ကလေးအားမေးလိုက်လေတော့မိန်ကလေးမှမချီပြောင်းပြောင်းလိုက်ပြီးဘသူဖြစ်ရမှာလဲကျမကတီလူရုပ်မှာရရဆက်ဆက်တတ်ပြလိုက်တဲ့သူတော်ကောင်းစက်အင်းခေါဆောင်ကြီးရဲ့သမီးပါနာမည်ကရှန်စုရင်လို့ခေါ်ပါတယ်ရှန်စုရင်မှာကောင်းတွင်စောင့်ထားတဲ့ခမောက်အားဖယ်လိ
Tomaga, do ye a go jamaya pake, do the gosta a shinjigo, tabi pibi by Sadamago, Lawaji outanava. Taja jamaga, do you la downava? Do Biorari gulem yung java nelu, biojamare. Shansu yen biola dinit, we gwemiare gaysa awawago, Lu emiana li dojabi, Adamia sunyasa tala jare. Ha ha ha. Tumale, a yen de kagayare tayare, tata tavila. Did the caronga, yama mahobuno, Tradora come tine? Gay, tumale, till yomago, uye jilusia dra, uga la sachi bibiase, now so bibala. Hoge, Lujiga shansuya to do piola lido, tumaga sing out to say be lady, shansuya ni lujimaro pazagama mapurobe, Belulequa, ayada shiela, Luji yet lawa de chair, shansa calayare, Lujima cane de lupiola do. Menajiga, Palulu Pilabi, Shushu Shasha Pilabi. Uli, Shayala, Tilioma with the meat on Taliba, Anaju Labao, Luji are Shansa a beard and Taikalido, Damakana nobe, let the Jamia Tiga, Leja Dabina, Damakana nobe, let the Jamia Tiga, Leja Dabi, now so let the jet when Laji Mado, Shansu in Yetaga, Gagwe Pila Yuda, Adamadebe Tada Dwagayare, Honiga at the Talayama. Dinima diluri pilame sura ju tinilu shanida, madrilu, dinido meninga, de yodo tiyame, shan sama tuma ajiga, sa meda wamada lida pibioga, satin teka lidore, tugaro lepibi pibi, tumagaro tapi tekaide, shan suye, ne, ne mashima ime, shan suye mi duma, taisimisena, kansego, long albemene garniade, eaje mamiara gadejao, shan sanga ajazo ayazo teka nidi gadejao, Tuma Beninina, Nimimaho. Shansu Yetajanachaka, Shansaya Bagode,
တချက်ခြေတော်တွင်တချက်ရရှိသွားလိတော့တယ်ဒါကလည်းကံကောင်းထောင်းမှရွေးတာထို့သူတိုက်ခိုင်းနိုင်ခြင်းပဲတပည့်တယောက်အားဒါလန်တောင်းလိုက်လို့တပည့်ကဒါလန်ပေးလိုက်လို့တယ်ဒါတလက်လက်ထဲရောက်လာတဲ့နဲ့နင်းနင်းအခုဘာတတ်နိုင်သေးလဲဟင်ငါကထွက်သွားဖို့ပြောတာနင်းကသိချင်နေမှာတော့တတ်ပြရတော့မှာပေါ့ရှန်စုရဲ့မှာဒါရညာအတုံများများအထီးခံလိုက်ရလိမ့်ပြီစပြီးမတိုက်ခိုင်းနိုင်တော့ပဲပုံလေးရတာလေချာနေလိမ့်
ลูยาสุดาตาวมีดอเสียงสั่นท่าเพี้ยเสียงสุยอาเข้าชาเลยลีดอถ้ากาตุมาเนไม่สักการีเพิกาเปลี่ยไหลมาไม่ดีเลยถ้ารู้ลีเดลก็เสียงสั่นเย่ท่าอาเอเชียเป็นสัตว์ที่มากาถ้าเป็นจูดวาลีดอเลยเสียงสั่นเย่ไทยตัวบีเพิกาเมียพิมีหูเลยตุยเย่เปลี่ยนลอยดูอาชาเนลีดอเลยตุยเย่ละมาเลยเจนตัวตัวลีดอเลยอาเกาเปลี่ยนตุลานีเลยตัวเบเมเซนีบอดูตลาดอถ้ารู้ลีเปลี่ยนลอยดูมา ปังมันชิลานุเบียนตลาบีไม่เงี้ยสิ่งที่ชาวตัวก็ทุลุก้าอดูเบียนละเปิลูนี่ดีเลยอามาฉันเอาเปิลูกุญย์ไปยามเลยเฮ้กาวูเมเมเฮาบาร์เลยอามากาวูบาอามารูเบียนนี่รับจ้าบาร์เลยเทเกเวติลูจิลาเฮาเดกาวูอามาเบียนเลยลุยออกมาสุดาตัวบ่ทีบ่าวูอามารูจะเอาปูระถ้าส่วนยังเอามาเอตตาเนบ้าฉันเอาเชนไลบ้าเมติลูลูเรสุจิมียาบูอามาบูเซนเอาไลบูเมนะ กาวเลตุมาอาด้วยกาเส้นอดูไล่บุบีเส้นมอเปียนดลากาเชียนซานเนี่ยมีเนเชสัยมาได้ยังไงบีขมยากาตัวจงมาเลตุเวบีอากูยังกูดาวตายเรศุโรเนเรตติดดอกมะฮอกุขมยาอาด้วยไอ้ลูลูดอยอพับพิลามาเลคูลูรีพิลาราเบมะฮอลาที่มากรีเมกูนิอากูนิรากาวเมทเนงายกิสากังกูเวมิชอบานเนทว่าจันโอกาตันบีญาติมาเดบีเมขมยาเยลูยากาลักขานันเซียมิชิลูส่งมาปียามาเบ จ้าวอะไรบ้างฮ่าฮ่าฮ่าเตจินีมาโรพี่บีอาราโบสุดาตองบีโรตุรุนยาวแต่ใครไม่ดีมาตุรุนยาวแต่ใครไม่ดีมาจีกาวที่สุดาเทยี่สิอาบุกังนี่เลยเชียงสังอาเตียนแต่ใครเป็นเมกาวบ้ามาที่ตื่นมีตื่นเป็นแต่ใครเป็นเมอันนี้เงี้ยเราตัดทีเลยที่ตัวสูบเป็นเมเลยกาวเย่อตัวยากาเปียงกันต้นทุ่งที่อากูเชียงสังมาคุกันนายเมพี่เลียนี่เลยกาวช่างเตยนี่ดีกาเลย ใต้กว่ามาหอบเพื่อลาดีตบอดียาโบลายบีเพื่อตลุช่างเตยนี่เลยมาดีบ้างก็อามูตมาเนี่ยปวดดูนี่เลยตัวเป็นเมเลตัวช่างนี่ดีก็อัตยาเสียพวกหาดีก็เลี้ยงช่างนี่เลยลูกอเมียก็อัตยาเดียเสียแต่พวกเพื่อนจีนี่จ้าเลยให้กาวเนี่ยพาลงนี่จ้าเลยเว้นได้จ้าพาลงลากว่าพาจีนี่จ้าเลยเชื่อซังกาวอาตุมาไนโนละว่าจะนั่งจะอธิคานายาเลยกาวเย่อัตยาดังกูตัวเต้ามาคานายเวสละเย่ใต้ใครในซอยมิชิโรเว ตู้เย็ดพิมพ์มาอ่ะไม่เป็นไรด้วยตู้เป็นเลยตู้เย็ดพิมพ์มาตามอาเซียนได้สิเลยแต่ละมามีอะไรพิเศษก้าวหัวที่ไกลเอาไม่ได้ใครไหนไปเอเซียสวาเป็นขมยาเย็ดพิมพ์ด้วยก็จะอุดรเอเซียวะคือเราอารมณ์เล็กตีตัวไปสุดเราขมยาก็ตุลุสติดใจส่งเพียบอะไรไหมฮัลโหลก้าวมาเอเซียสวาเป็นเชื่อสังอาเปียนเลยด้วยตู้มาเย็บด้วยเชื่อสุยยาวลาบีเชื่อหมดแต่ดอกมันแต่ดอกบาบูแต่ยาอยู่มาเราเปียกขันอยู่ไปด้วย ใต้เป็นยังไงกูเลยพี่สิบเอ็มเอ็มถ้าส่วนยังจะมาบลอมาบุนอ่ะเชื่อสั่นแต่กูเป็นมันเนี่ยชูนี่ยาลีบีเชื่อส่วนยังเป็นอดีตมีอากูเปลี่ยนเพื่อจะเป็นเมย์เปลี่ยนอากูไม่ชีโร่เบ้เชื่อส่วนยังเลยตัวมาเยอุลีพี่ตัวเย่ใต้เป็นยังกูพี่สิบเปล่าลีโร่เลยคุโรอายาอาลงอ่ะอาจารย์ได้ไหมพี่ตัวยาลีโร่เลยเชื่อส่วนยังเทนลีโร่เลยอุลีพี่ตัวกูเลยแต่ยาอย่างตัวบุลัยบีพี่ลีเลยกาวเลยตัวมันเนี่ยตัวเป็นสั่นเอ็มอาช
ီနေမှာတပ်ပြန်ပြီးနေပါလားဘယ်သွားမလို့လဲဘယ်မှမသွားပါဘူးဒါနဲ့အမရဲ့အမေကိုမခေါ်သေးဘူးလားဒီကအခြေအနေတွေလည်းအေးဆေးသွားပြီပဲလေခေါ်ရပြီပါပြီမင်းကဟိုတခါပြောတယ်လို့ခရီးထွက်တော့မလားဘယ်ကိုသွားမလဲကျန်းနာမျိုးကိုသွားရမှာပါနောက်နှစ်ရက်လောက်နေရင်သွားတော့မလားစိတ်ကူးနေတာအမလည်းဒီမှာအေးဆေးဖြစ်သွားပြီလေကျွန်တော်ဆက်ပြီးကူညီပေးစရာမလိုတော့ဘူးထင်ပါလေနေပါအောင်မသွားပါသေးနဲ့အောင်လေအမကဟိုလေဟိုကဲပါအမရဲ့မိမိလာတော့မှသွားဖို့ဟုတ်လားမိမိလေနောက်နှစ်ရက်လောက်ဆိုရောက်မှာပါဟုတ်ပါပြီဗျာကျွန်တော်သွားအိတ်တော့မယ်ဟာအမဒီပလွေလေးကအမဟာလားဟုတ်တယ်လေဗာလေပလွေမှောက်တယ်လို့လားနည်းနည်းပါပါပါလူတယောက်ကသင်ပေးထားတာသူ့ကိုတတိရတဲ့အခါတိုင်းတော့အဲ့ဒါလေးကိုတီမုတ်ပြီးနေရတယ်လေကောင်းဟုတ်လေပလွေအားယူလိုက်ပြီးစတင်ကတီမုတ်လေတော့တယ်ကောင်းကိုမှုန့်နေတဲ့တခြင်းတန်စင်ကလွမ်းစရာကောင်းနေတယ်လို့စွေစရာလေးဖြစ်နေပြီး
ဝေးကွာနေတဲ့သူတွေသာရှက်ခုတဆင်အားတိမောက်တကြလေတဲ့ဤသူဆိုပါမူကောင်းကရောမိမတရိယာစရာလူရှိနေသေးပါလားအေးလေရှိမှာပဲပါလို့လို့ရမှာလဲငါကရောသူကိုချစ်နေမိပြီလားဟိုးတဘောကြောင့်နေရတော့မှန်းနဲ့ချစ်နေတာလားဆိုတာတော့ငါသေချာမသိဘူးအရာသာအချစ်ဆိုရင်ငါကဲအမအိတ်တော်လေညာနေနေပြီအပြင်းမအေးတယ်ကျွန်တော်လည်းအိတ်တော်မယ်အော်အေးအေး ကောင်းလေနှုတ်ဆက်ကသူ့အတွက်ပြင်ပေးထားတဲ့စာအိမ်ကြီးရဲ့အတွင်းထဲမှာအိတ်ခါတကူအတွင်ဝင်သွားလေတော့တယ်။ရှန်စုရင်မှသာအတွင်များဘလုံးစီကကြံနေခဲ့လေတော့တယ်။သူမကောင်းဝါချင်းမင်းနေတဲ့ကအမှတ်ပင်ဖြစ်လေတယ်။ကောင်းဝါကလည်းချစ်လောင်စရာအရေးချင်းနဲ့ပြည့်စုံနေတဲ့သူမဟုတ်ပါလား။သူမကိုပဲဂယုတဆိုင်ရှိရှာလေတယ်။အဆာအဆာကုညီပေးလေတယ်။ရှက်ကလည်းသူမရဲ့စာအိမ်အားပြန်လဲပြုပြေတော့
ာနှစ်ရက်ပဲရှိလေပြီဒါဆိုကောင်းဟုထွက်သွားတော့မြေကိုသူမှသိနေတော့ကြောင့်ပဲဖြစ်တယ်တမီးလေးဘာတွေများစဉ်းစားနေတာလဲပြောပါအောင်ဘာမှမဟုတ်ပါဘူးမေမေရဲ့ဘာခိုင်းစရာရှိလို့လဲမရှိပါဘူးတမီးခံစားနေရတာမေမေသိပါတယ်ဟိုဒူလေးကထွက်သွားတော့မေမေကိုပြောတဲ့ကတမီးမျက်နှာပြတ်သွားတာမေမေသိပါတယ်ဟာမေမေလေမဟုတ်ပါဘူးမေမေနော်တမီးလေးသူ့ကိုချစ်နေတယ်မဟုတ်လားပြီးတော့ကောင်းလေးကရောဘယ်လိုရှိလဲတမီးအဖေကိုသူကတော့ရွရွသားသားပဲဘာမှမရှိဘူးသူမှချစ်ရမယ်သူများရှိနေလားမသိဘူးတမီးနဲ့တွေ့လေသူကသားမမပဲဘာမှမပေါ်ဘူးမေမေဒီလူငယ်လေးကစိတ်ထားကောင်းကိုညီရက်တဲ့သူဆိုတော့ရှိမှာပါပဲလေဒီလူလူဆိုတာချစ်သူခင်သူပေါ်တယ်လေဒါနဲ့မေမေသူထွက်သွားရင်တမီးလေးလိုက်သွားမယ်လေဘ ഹു သူတာရတာပေါ့မကောင်းဘူးလားဟုတ်ပါပြီတဲ့တမီးလိုက်ချင်လိုက်သွားလေမေမေမတားပါဘူးဒီလူငယ်လေးနဲ့ဆိုစိတ်ချပါတယ်ဟုတ်မေမေဒီမှာလည်းအရင်အတိုင်းနေသားတကြဖြစ်နေပြီပဲပါမဆိုရင်ဆရာမရှိတော့ပါဘူးမိခင်မသူမအားနားလေလေတယ်ကောင်းဦးကလည်းတမီးဖြစ်သူမြတ်တာရှိနေသူကိုရှိမိနေတယ်ထူတော်ကလိုက်သွားရတာခွင့်ပြုပေးလေရလေတော့တယ်တမီးဖြစ်သူကဖခင်ရဲ့အဖြစ်ဆိုကြောင့်စိတ်တရားရခဲ့ပြီလေပြီရခုတခါအချစ်ချောင်ခန့်စားနေရမိကိုမိခင်မမလိုလား၍သူမအားလှုပ်ချင်သည်များကိုခွင့်ပြုလိုက်ချင်ပင်အမရဲ့ဘာလို့လိုက်လာတာလဲစာအင်ကြီးကခုမှတင်ငိခါစားပဲရှိသေးတယ်ပြီးတော့တော်တော်တယောက်တည်းဘာမှမဖြစ်ပါဘူးအမကဒီလူအပြစ်တစ်ခါမှမသွားဘူးဘူးပြီးတော့မင်းနဲ့ဆိုတော့မိမိကစိတ်ချတယ်လိုက်သွားဆိုလို့အမကလိုက်လာတာပါအိမ်အတွက်ပူစရာမလိုပါဘူးကောင်းဝင်နဲ့ရှန်စုရင်တို့စာအိမ်မှာခရီးထွက်ခွာလာခဲ့ပြီးလမ်းလျှောက်ရင်စကားပြောလာခြင်းပဲဖြစ်တယ်ကောင်းဝင်လည်းလူညံတယောက်မဟုတ်လေတော့ရှန်စုရင်သူ့အားချစ်မိုးဆွေနေသူကိုအနေငယ်ရိမ့်မိနေလေးပြီဖြစ်တယ်ဒါကြောင့်သူ့မအားနေခဲ့ရင်အတင်းပြောတော်လေးမရနောက်ဆုံးတော့ဘာမှမတတ်နိုင်ပဲအတူတူခရီးထွက်လာခဲ့ရလေတော့တယ်ရှက်ကူကောင်းဦးရဲ့ပုံတရကရှန်စုရင်ဝယ်ပေးထားတဲ့အဝတ်အစားများဝတ်ဆင်ထား၍မင်းသားတပါအလာခံညာထဲဝါနေတော့တယ်ရှန်စုရင်မှာနှစ်ယောက်အတူဆိုတော့လူအများအားကြကားငေးကြည်ရလာအောင်ပဲလိုက်ဖက်လာပေးတယ်ကျွန်တော်အခုသွားတဲ့ခရီးကဘာဖြစ်မယ်ဆိုတာမသိဘူးအမအတွက်စိုးရင်လို့ပြောတာပါတော်တော်ကိုလည်းပြည့်စုံဆောင်ရှောက်ရအောင်ပဲလေအမကကျွန်တော်ကတော့ဘာမှမရှိတော့လွတ်လပ်တယ်လို့နေလို့ရတယ်လေကဲပါကောင်းဦးရဲ့ခရီးတော်အတော်ရောက်နေပြီမင်းကလေပြောလို့ကိုမစုံတော့ဘူးမပြောနေတော့နားကြီးလာပြီတကယ်ပဲဆရာလှုပ်နေတယ်ကောင်းဦးသူမရဲ့ပြောပုံလေးများကိုကြည်ကရင်ကုန်တန်းကမြန်ကျင်တယ်လို့ဖြစ်လာလေတယ်သူပေမဲ့လေထိုရင်ကုန်တန်းကိုသူချိုးနှိမ်ထားလေတော့တယ်နှုတ်ကတော့ဒါဆိုလည်းပြောတော့ပါဘူးအမသဘောပါပဲတတိတော်ထားပါနော်အမအန်ဒီရများလို့ပါရှန်စုရဲ့ပြုံးနေလေပြီကောင်းဦးအားချီရီရွှန်းနဲ့အချီတော်နေကြည်ကနေလေတော့တယ်သူမအားစိုးရိမ်နေတဲ့ချီနှုံးမှုလေးကတသိသိလိုက်ခုံနှွေးထွေးသွားစေသည်မဟုတ်ပါလားဘာမှတော့မပြောပေးကောင်းဦးလည်းဘာမှမပြောတော့ပဲခရီးဆက်လာခဲ့ကြလေတော့တယ်။သူမကလည်းအေးဆေးစွာပဲလိုက်လာခဲ့တယ်။ကောင်းဦးအမဘိုက်ဆက်လာပြီးပါလာတဲ့စားစရာကလည်းကုန်းနေပြီးနှစ်ရက်ရှိလာပြီးခရီးထွက်လာတာကလည်းခုဆိုရင်ဘယ်နှရောက်နေပြီလဲမသိဘူး။အဲ့ဒါတော့ဟုတ်တယ်အမရဲ့တွေ့တဲ့လူမေးကြည့်ရမှာပဲဘယ်နေရာလဲလို့ကျွန်တော်လည်းမသိဘူး။ရှည်နာတော့ရွာရှိလောက်မှာပါ။အဲ့ဒီကြမှာစားကြတာပေါ့ဒီလိုနဲ့ခရီးဆက်လာခဲ့ကြလေတော့တယ်။ကောင်းဦးဘဲကိုသွားမိကိုတော့ရှန့်ဆူရင်မသိသူမအားပြော့ပြမထားပဲနှလုံးသားရဲ့ဆန္ဒအရသာလိုက်လာခဲ့တယ်။သူပေမဲ့လည်းကောင်းမှုပဲတော့သူမှလိုက်မိသဘောပင်အချိန်တနာကြီးကျော်လောက်ခရီးဆက်လာကြပြီးအချိန်မှတော့သူတို့ရဲ့ရှေ့တဲမှာတော့ဆိုင်လေးတစ်ဆိုင်တည်းတွေ့လိုက်ရတယ်။အမကြီးရှေ့မှာထမင်းဆိုင်လားမသိဘူးစားကြရတော့ရမှာပဲ။အဲ့ဒီမှာစားကြတာပေါ့ဆိုင်လေးစီတို့ခမ်းမြတ်မြတ်ပဲရှောက်လာခဲ့လေတော့တယ်။သူမှလည်းစားနေတယ်လို့ကောင်းမှုလည်းစားနေလေတယ်။သူတို့ဆိုင်ထဲဝင်လိုက်တဲ့ဆိုင်လေးကတည်တော်လဲတန့်ပြန်နေတယ်။သူပေမဲ့စားတော့သူတယောက်မှမရှိဇဝဲတို့ပဲအိတ်ငိုင်နေတယ်ကောင်းဦးလေသူမအားထိုင်းကောင်းတွေထိုင်စေပြီးသူကတော့စပွဲတို့လေးအားညီလေးညီလေးဗျာခမဟင်အကိုဘာလို့ရှိပါတလဲညီလေးကြည့်ရတာအကိုကိုမျက်နှာဘာလို့လတ်သွားရတာလဲကွလူလေးတယောက်မှမရှိပါလားဘယ်လိုဖြစ်တာလဲကဲပါအကိုရာထမင်းစားမလားပြီးမှပြောပြမယ်
เอ๊ะถ้าสุเลห์เหงาเวลาเนี่ยทำไมเนี่ยเวลูกว่ามีมีอะไรเนาะสาหนีบีเอ็มยังต้องยาเสียไหมลุงมาไม่ใช่ด่าฮิฮิกาวูบากูสบวยโรลี่เอ็มเบียวจังเบียงตัวยาลีเดเชียนสุยนาเปียลากาไทยนี่ไรเดเด็กเก็บเป็นเต็มจ่าเลยบ้าทำไมเวลามียาวนาเดกาวูเนี่ยเชียนสุยมาเลยสาหนีบีพี่ยุ้ยภาษาก้ามาไม่เบียวเราไปสาลีเราเดสบวยโรลี่ก็รอพี่นากาคงเลี้ยงไทยงากาวูเนี่ยตัวมาอ่ะอ๋อเดี๋ยวจีนี่เลยเดถ้ากูกาวูกาภาษาจีนี
mien bu lo ba. Ha ha ha. Ewa kwa, ta ne di la ngak pe gu twa da le. Pi lo, di ni ya ga pe ni ya le, pyo ba ong kwa, aku mati lo ba. Ho, di ni ya ga, chan na myo ne taik ma wi do ba bu. Di la atai twa yin, lan song twi ba le me. Nya ba ga che shwe myo gu twa le la ma, te de twa yin chan na gu shao ba de. Ho la, jesu kwa. Ta ne di sai ga ti lo be lu twa lu la ne lo, lu a myen ne da la, a chang shi lo la. Pe ga la aku le ya, di sai ga lan song lo pyo lo ya de le.အရင်နေ့တွေကလူအပြည့်ပါပဲမပြတ်ပါဘူးဒါပေမဲ့တလားလောက်ရှိပြီးကြာခိုင်ဆိုလာပဲအဲ့ဒီကြာကတိုင်းသမားတွေကိုတိမ်သွင်းတယ်သူတို့နဲ့ပူပေါင်းဖို့ပြောမြင်ရတဲ့သူဆိုရင်တက်ပြစ်တယ်ဒါကြောင့်တိုင်းသမားတွေအပြစ်တိတ်မထွက်ရဘူးဒါကြောင့်ကျွန်တော်တော့ငိုက်နေရတာလာပြန်ပြီဒီကြာခိုင်ဒါဆိုရင်တော့ဘာမှပြတ်တယ်လို့တိုင်းလောကကြီးကိုကူညီရတော့မယ်ထင်တယ်အမြန်ရအောင်သွားမှဖြစ်တော့မယ်မြင်းနဲ့သွားရင်အဆင်ပြေမှာပါပုံမြန်တာပေါ့ကောင်းဦးရဲ့ဒါမှခရီးပို့ရောက်မှကျန်းတန်ကိုတရက်လောက်နဲ့ရောက်မှရှန်ဆူရင်ပြောလိုက်တဲ့ကိုကောင်းဟူမှမျက်စိမျက်နှာပြတ်သွားလိတော့တယ်။ဘာကြောင့်ဆိုတာကတော့ကောင်းဟူဘာဖြစ်လို့လဲ။ဧကနာမြင်မရှိတတ်တာတော့မဟုတ်တော့ပါဘူးနော်။ဟေးဟုတ်တယ်အမရဲ့ကျွန်တော်မြင်မရှိတတ်ဘူး။အဲ့ဒါကြောင့်လဲခြေလင်းပဲခྱི་ထွက်လာတာပေါ့။ကောင်းဟူကပြောကြောင်ရှန်ဆူရင်နဲ့ဇဝဲတို့လူငယ်မှာမျက်လုံးအပြူသားဖြင့်ကြိလိုက်ကြလိတော့တယ်။သူမကမင်းကတိုင်လောကတွေလေလာတဲ့မြင်တော့မရှိတတ်ဘူး။အစမ်းပဲမင်းမတခြားဘာရှိသေးလဲတတ်တာ။အမကလည်းဗျာကောင်းဟူရှက်သွားရလိတော့တယ်။ဈေးကူတော့လဲသူမတင်ပေးရတယ်ရက်ခုမြင်စီတာလဲသူမတင်ပေးရပဲဦးမင်းဒါကြောင့်သူမကပဲကဲပါဖြည်းဖြည်းချင်းတင်ဖို့သွားရနဲ့အမတင်ပေးမယ်ဟုတ်လားတက်သွားမှာပါမြင်းတောင်မစီတဲ့တိုင်းသမားဒီတစ်ခါပဲတွေ့ဘူးတော့တယ်ကောင်းဟူလည်းဘာမှမပြောတော့ပဲစားစရာများသာစားတော့ပြီးအနေငယ်နာပြီးစပွဲတို့မှသူတို့ဆိုင်တွေမြင်းသုံးောက်ရှိသေးပြော၍နှက်ကောင်ဝေလာခဲ့ပြီးခရီးဆက်လာခဲ့ကြလိတော့တယ်ခရီးသွားရင်ကောင်းဟူအားမြင်းစီတင်ပေးနေတော့တယ်အချိန်အတော်လေးကြာမှကောင်းဟူအတော်လေးစီးတဲ့သွားလိတော့တယ်အစာကတော့အတော်လေးကိုအဆင်မပြေဖြစ်နေရတယ်ခုတော့အဆင်ပြေသွားလိပြီဟိုးခဏလောက်ရပ်ပါဦးမိတ်ဆွေလေလူကြီးတယောက်မှကောင်းဟူရဲ့မျက်ရှိမှာပိတ်ရက်လိုက်လိတော့မြင်မှာပရက်ရက်သွားလိတယ်မျက်စိမကြွချင်တဲ့ကောင်းဟူမှာမြင်းမော်ကပြုံမကြအောင်မနေထိမ့်နိုင်ရတယ်ထို့လူကြီးကပဲမိတ်ဆွေလေးကပဲသွားမလို့လေကွအဆင်ပြေမယ်ဆိုရင်ချွတ်တုန်နဲ့ခဏလောက်စကားပြောရအောင်ကျွန်တော်တို့မှာအချိန်မရှိပါဘူးဒါကြောင့်သွားခွင့်ပြုပါအောင်ဒီလိုတော့ဘယ်ရမလဲကျွတ်တို့ပြောတာလက်ခံရမယ်လေလက်မခံရင်တော့လူကြီးမှာစကားတစ်ပိုင်းတစားနဲ့ရီလိုက်လိပြီးမြည်သူလှုပ်လိုက်သေးမသိနောက်ထပ်လူ၅ယောက်ထွက်လာတယ်ကြည်ရတာဒီလူတွေကြားခိုင်းကထင်းနေမှတ်တိုက်ခိုက်လို့မရတော့ဘူးဟူးစလာပြီကောင်းဟူတွေ့တော့လိုက်ပြီးရှန်ဆွေရင်အားမျက်စာပြေခါတတိပေးလိုက်လိပြီးကျွန်တော်မှန်းတာမမဘူးဆိုရင်ခမရတို့ကကြားခိုင်းကထင်းနေမမပါဘူးနော်တော်လှကြည်လားကွာမမပါဘူးကွာခုဆိုရင်တိုင်းတော်ကကြီးတခုလုံးငါတို့ဂိုင်းလက်အောက်ရောက်တော့မှာကွဒါကြောင့်မင်းကိုလေငါတို့ဂိုင်းနဲ့ဝင်စေချင်တယ်ဝင်စေချင်ရင်ခမရတို့ရဲ့အရေးချင်းလေးတော့စံသက်ကြည့်ချင်သေးတယ်ကျွန်တော်ထပ်သားတယ်ဆိုရင်ဝင်မယ်လေဘယ်လိုလဲရတယ်မလားရပါတယ်ကွရပါတယ်တယောက်ချင်းလားမင်းကြိုက်တဲ့သူကိုရွေးပါအချင်းကလည်းညနေရောက်တော့မှာဆိုတော့အကုန်လုံးသာတက်ခဲ့ဗျာကြာနေရင်မှောင်သွားလိမ့်မယ်အပြောကြည့်တဲ့ကောင်းလေးဒါမှမျက်စိမပါဘူးနော်လာပြီးတတိတာထားပြီးတော့ကဲခမရတို့အလှည့်ပြီးတော့ကျွန်တော်အလှည့်လာပြီးကောင်းဦးလေအချိန်ကြာနေမှဆို၍နည်းနည်းရှောင်းတိန်လှိလာပြည်တည်နဲ့ပြန်လေတိုက်စစ်ဆင်လိုက်လေတော့တယ်ဟင်အမတတိထားကောင်းဦးနေတိုက်ခိုင်နေတာလူတယောက်ကတိုက်ပွဲမှာထွက်သွားကရှာစူရင်အားတိုက်ခိုက်လိုက်လေတော့တတိပေးလိုက်ပေမဲ့ကောင်းဦးအားကျင်နေတဲ့သူမကကမန်းကရံကာကွယ်လိုက်ပေမဲ့ဘဲဘပခုံအားဒါချက်ကထိသွားလေတယ်ကောင်းဦးလေသူနဲ့တိုက်ခိုင်နေသူများအားဒေါသတော်ကဘဝတစ်ပါးပို့ပစ်လေတော့တယ်တယောက်ကတော့လွတ်သွားလေတယ်သူမနာလာကလဲချနေရမှပွေထူရင်အမအမဘလို့နေသေးလဲဟင်ဒါအစိတ်ပဲအတော်ရှုပ်မာတဲ့လူတွေဒါမှအစိတ်တုတ်ထားတယ်ဒါဒဏ်ရာတဝိုက်တွေချက်ချင်းညိုမဲလာတော့ကြောင့်အစိတ်ဆိုတာတန်းသိလိုက်တယ်ထိုလူများကောင်းဝအာမနိုင်၍နိုင်ရကိုအပိုင်ကိုင်ပြီးအကြက်ကိုင်ပြီးသဘောပဲဟုတ်တယ်ကောင်းဝစေစရာအမြန်ရှာမရမယ်ကျွန်တော်အတွေ့အားနဲ့ထိန်းထားပေးမယ်နှစ်ရက်လောက်တော့ခန့်နိုင်ပါတယ်ကောင်းဝလည်းသူ့ရဲ့အတွေ့အားဖြင့်သူ့မမိနေတဲ့အစိတ်ကိုနှလုံးသွင်းမရအောင်တားထားလိတော့တယ်ပြီးနောက်မှာတော့သူနဲ့သူမမြဲတူစီကကျန်းနာမျိုးသူအပြင်ခရီးနှင်လေတော့တယ်ခရီးအပြင်နှင်လာ၍ကျန်းနာမျိုးစုံလေးသူမောင်ရီပြူစာအခြေတွင်ရောက်ရှိလာလေတော့တယ်ရောက်ရောက်ချင်းစေးစရာလိုက်ရှာနေတာတယ်သူပေမဲ့
ဆိုင်ကနေကပိတ်ထားတိကမြားနေတယ်။ကောင်းဦးရဲ့မရှိရင်လည်းရှာမနေပါနဲ့တော့ပင်မမာတယ်။ကံတရားအတိုင်းပဲပေါ့။ဟာအမကလည်းတွေ့အောင်ရှာမှာပဲ။ပျောက်ကင်းအောင်ကိုကူမအမဘာမှမဖြစ်ရဘူး။ကောင်းဦးအတန်းကအတော်လေးကိုတုံခါနေပြီဖြစ်လေတယ်။သူကမြေပေါ်မှာဆင်းကလမ်းလျှောက်လျက်သူမကတော့မြေပေါ်မှာမဆင်းရပဲ။လမ်းလျှောက်လာရင်ကတဏီယာအယောက်မှာတော့ဦးလေးကြီးတကူလာအကူကြီးတောင်းရလို့ခဏလောက်ရပါအောင်
လူကြီးကဟေးအေးအေးဘာကူညီရမယ်လဲကွာဟာမင်းမင်းကောင်းဟုတ်တယ်မလားလူကြီးမှာကောင်းဟုတ်ပဲလှည့်လာရဲ့ပြောလာပြီးကောင်းဟုတ်ရဲ့မျက်နှာအာမြင်လိုက်တဲ့နဲ့အာအော်ဝန်သားကမေးလိုက်လေတော့ထိုလူကြီးအားကြည့်လိုက်လေတော့ဟာဦးလေးဟုတ်ပါတယ်နော်ဘဲကဘယ်လိုရှောင်နေတာလဲတွေ့ရတာဝန်သားလိုက်တာဦးလေးရအေးအေးဒါတွေအသာထားလာလာအိမ်သွားရအောင်ဟိုကြမှာပြောကြတာပေါ့ဒါနဲ့ဘာအကူညီတောင်းနေတာလဲတို့လူကြီးမှာစပေါ်မှုကြီးပဲဖြစ်တယ်။မြည်တို့ဒီမျိုးကိုရှောင်းနေသေးတော့မသိ။ကောင်းဦးလည်းအကူကြီးတောင်းရသည့်ကိစ္စအားပြောပြလိုက်တယ်။တိတ်မကြလိုက်လာရှောင်းလာသည်မှာစပေါ်မှုကြီးနေတဲ့အိမ်တို့ရောက်လာခဲ့လေတော့တယ်။အိမ်ကြီးကအတော်လေးကိုသာသာနာနာပင်ရှိလာပြီတဲ့။မြည်သူရဲ့အိမ်လေတော့မသိ။စပေါ်မှုကြီးနဲ့ကောင်းဦးသူမတို့အိမ်ထဲဝင်လိုက်တဲ့နဲ့အတန်ချိုးလွန်းလွန်းလေးကထွက်လာလေတော့တယ်။ဦးပြန်လာပြီလား။ဘာလို့ကြားနေတာလဲ။အိမ်မှာသမီးတယောက်တည်းဆိုတာလဲသတိရပါအောင်။အိမ်ခန်းလေးထဲမှာစကားပြောရင်ထွက်လာတဲ့မိန်းကလေးအားကြည့်လိုက်ကြလေတော့ကောင်းဝင်နဲ့ရှန်စုရံမှာငေးသွားရလေတော့တယ်။သူမိန်းကလေးမှာအလှမှာစံတင်လောက်တဲ့အလှမျိုးဖြင့်လှပနေတယ်။မိန်းကလေးလည်းကောင်းမှုအကြီးကမှန်တက်သွားသလိုဖြစ်နေတယ်။ကဲပါ၊သမီးလေးကစေပညာတက်တယ်ဆိုတော့ဒီမမကိုစေကူပေးလိုက်ပါအောင်နော်။ဒီမမအစိတ်မိထားတယ်။ဟင်ဟုတ်လား။ဒါဆိုအချိန်ကြာလို့ပဲဖြစ်မလဲ။လာလာမမစေကူရအောင်။မိန်းကလေးမှာသဘောကောင်းတဲ့ပုံပေါက်ပြီးစေကူသားရရှန်စုရံအားသူမစေကူတဲ့အခါလေးတွေခေါ်သွားလေတော့တယ်။သူတော်မကောင်းဦးကဦးလေးခေါနာကမင်းကလေးကိုမြင်မှုတလို့ပဲမမတ်မိဘူးဖြစ်နေတယ်။သူကဘာတူလဲဟင်။မင်းတကယ်မမတ်မိဘူးလား။သူကတော့မင်းကိုတရိယတန်းထာနေတာမင်းကမမတ်မိဘူးဆိုတော့ကောင်းကိုကောင်းရှုပ်သွားရလေတော့တယ်။မြည်သူဖြစ်ဒီကိုသူစဉ်းစားမရဖြစ်နေတယ်။သူမကိုမြင်တော့ဘာကြောင့်မှမသိရှေခုံတန်ကမြန်းလာရတဲ့ကိုတော့သူ့ဘာသာသိနေတယ်။မမတ်မိဒီကတော့အမှန်ပင်စဉ်းစားလို့မရဘူး။ဦးလေးရပြောပြပါဘာသူဆိုတာ။အင်းလေအချိန်ကလည်းနှစ်တော်ကြာခဲ့ပြီဆိုတော့မင်းတတိတော်ရမယ်လူကိုမမှတ်မိတာနေမှာပါသူကဘာတူလဲဆိုတော့မင်းနဲ့ငငယ်တုန်းကကစားဘောကောင်းမလေးပဲလေမင်းစနေသားလောက်မှကွဲသွားတဲ့ကောင်းမလေးပေါ့ဟာဒါဆိုသူကကျွန်တော်ရဲ့ချမ်းရှံလေးပေါ့ဟုတ်လားဦးလေးတကယ်လားဟင်ဟုတ်လားကောင်းဦးမှာအတော်လေးကိုစိတ်တွေလှုပ်ရှားနေပြီးအတန်ကပါတုံတုံညံ့ညံ့ဖြစ်နေပြီးမင်းနေလေတော့စပ်ဖို့မှုကြီးကမင်းကနားမီတော့မှတ်မိသေးတာပဲကွာဟေးဟိုကပြည့်မင်းရဲ့အကြောင်းမေးလွန်းလို့ငါမှပြောပြရတာအမောအေးလေးကြွက်ကွာသွားတဲ့အချိန်ကအရန်ကြာပြီပဲလူတွေကလည်းကြည်လာပြီဆိုတော့ရောက်ရီကိုဘယ်မှတ်မိပါမလဲတမီးလေးကခုဆိုအသက်20ရှိပြီဆိုတော့ဆန်နနေရှိပြီမင်းတို့ကြွက်သွားတာနေပါဦးဦးလေးရနောက်မှပြောအခုတော့ချန်ရှန်ကိုသွားကြည့်လိုက်အောင်မဲဟေးဟေးမသွားနဲ့လေဟိုမှာစိတ်ကူနေတာမင်းကလေးအစိတ်ထုတ်တယ်ဆိုတာကအဲ့လိုလားဒါဆိုလည်းမသွားတော့ပါဘူးကျွန်တော်အရန်တန်းတနေတဲ့သူနဲ့ခုလိုပြန်တွေ့ရတာအရန်ပြောတာပဲဗျာဘယ်တော့မှမတွေ့ရတော့ဘူးထင်းနေတာဟာဟာကောင်းလေးတတိလေးထားအောင်အပြောလွန်ပြီးရှောနေပါအောင်မယ်မင်းပုံစံကဟာဟာမထားနိုင်ဘူးဦးလေးရေဒါနဲ့ဦးလေးကသူ့နဲ့ဘယ်လိုတွေ့ပြီးဒီကိုရောဘယ်လိုရောက်နေတာလဲဘယ်လိုရောက်နေတာလဲဆိုတော့သမီးလေးရဲ့အဖိုးကခွဲလို့မိဘတွေကွဲပြီးသမီးလေးကမိခင်နဲ့ပါသွားတယ်ဆိုတော့မင်းသိပါတယ်ငါပြောပြခဲ့လို့သမီးလူတို့ကအစခိုင်ဖုံမြို့မှာနေတာလေနောက်ဒီကိုပြောင်းနေကြတယ်လေမိခင်ရောအဖိုးဘွားပါဆုံးပါသွားတော့သမီးလေးကမင်းထွက်သွားပြီးနှစ်လလောက်မှရှောက်လာတယ်လေတို့တထေကြီးကဧရွာလေးကမပြောင်းခဲ့တာကတနေ့သူ့စီမိမနဲ့သမီးပြန်လာမယ်ဆိုတာသိနေတယ်လေသူတွားခေါ်ပေးမယ်မရခဲ့ဘူးသမီးလေးရှောက်လာပြီးသုံးလလောက်နေတော့တထေကြီးပါဆုံးသွားတယ်ဒါနဲ့ပဲဒီကိုပြောင်းလာကြတာပဲငါလည်းပါလာပေါ့ဒီမှာငါနဲ့သမီးလေးနှစ်ယောက်ပဲနေတယ်ဘသူမှမရှိဘူးစပ်ဖို့မူကြီးမှစကားအတော်ပြောလိုက်ရ၍အတော်လေးမောသွားသည်ထင်အကြံရည်တစ်ခွက်မော့တောက်လိုက်လေတော့တယ်ကောင်းဦးကအဲ့လူတွေလားဒါဆိုချင်းရှံလေးအားငယ်နေရှာမှာပေါ့နော်တနာစရာသူ့ဘဝဆွေမရှိမျိုးမရှိနဲ့အောင်းမကွာမင်းမရောရှိလို့လားအတူတူပါပဲကွာဩဦးလေးရကျွန်တော်ကယောက်ျားလေးလေဖဲ့တူမလဲကျွန်တော်လည်းတနေ့မှမမေ့ပါဘူးဗျာသူ့ကိုဒါပေမဲ့အစင်နှန်းကကွာချားနေတော့ဓာရီဘယ်တော့ကအဲ့လူရှိခဲ့လို့လဲမရှိလို့လဲသမီးလေးအခုဆိုစည်းစရာတယောက်ဖြစ်နေပြီလေအခါကျွေးငွေမယူဘူးအလကားကူတာပေးတာကောင်းပါတယ်ဦးလေးရဒီမှာသူနဲ့စကားပြောချင်လာပြီဗျခုတည်းမပြီးသေးဘူးလားမသိဘူးကောင်းဦးရဲ့အပြောကိုစပ်ဖို့မူကြီးကဘာမှမပြောပဲပြုံရွေသာကြည်နေလိုက်လို့တဲ့အချိန်နှစ်နာရီလောက်အကြာမှာတော့စေကူကန်လိုက်ကလေးလှုပ်သွားပြီးလာမင်းလေးတစ်စင်းထွန်းလင်းလာတကယ်သူချင်းရှံအခန်းအပြင်ထွက်လာခဲ့လို့တဲ့ကောင်းဦးကလည်းအကဲခတ်တယ်လို့ကြည်နေလိမ့်ပြီးသူမကမမရဲ့အစိတ်ကိုတော့ဖြည့်ပြီးပါပြီဒါပေမဲ့နှစ်ပတ်လောက်နာမှအဆင်ပြေမယ်
အစိတ်ကနည်းနည်းတော့ကြံနေသေးလို့ပါဒီကအကူကကောင်းဦးအမေးလိုက်လေတော့ကောင်းဦးပြောရန်ပြင်လိုက်ချိန်မှာပဲသူ့ဘသူဆိုတာတမီလေးမမှတ်မိဘူးလားတေချာကြည့်ပါအောင်ဘသူနဲ့တူလဲဆိုတာချင်းရှံမျက်လုံးလေးမိကစဉ်းစားနေလေတော့တယ်သူမရဲ့ပုံတရားလေးကချက်စရာအလွန်ကောင်းနေတယ်သူမစဉ်းစားမရသေးအလားကောင်းရန်ပြလိုက်လေတော့သူ့အချိန်မှာပဲပလူတန်လေးကထွက်လာလေတော့တယ်ချင်းရှံပလူတန်လေးအားနားထောင်လိုက်တဲ့နဲ့မျက်န
လေးတုံရင်ကဖြင့်မေးလိုက်လေတော့တယ်မျက်လုံးအိမ်၌လဲဝမ်းသာမျက်ရည်လေးများခုတွဲလာလေတော့တယ်ဒါပါလူစုမလေးရဲ့ကိုကိုကောင်းဟုအစ်စ်ပေါ့ညားစရာလားဘာလို့မျက်ရည်ကကျလာရတာလဲဝမ်းသာလိုက်တာကိုကိုကောင်းဟုကိုရှန့်ရှန့်နေတိုင်းသတိရနေတာတနေ့တော့တွေ့ရမယ်ဆိုပြီးယုံကြည်ထားတာခုတော့တကယ်ပြန်တွေ့ရပြီအရန်ဝမ်းသာတာပဲဟင်အာဦးလေးကောင်းဟုအားလွတ်ထွက်သွားမှာစိုးတည်ရလားချင်းရှန်ကတင်ကျက်စွာဖတ်တွေ့ထားလိမ့်ပြီးပြောနေလေတော့တယ်ဘေးနာကစပူမှုကြီးအားသတိမရကြတော့အဖြစ်တေရန်ကောဆိုသည့်အနေဖြင့်ချောင်းဟန်တန်ပေးတော်မှသတိရသွားကြလေတော့တယ်။ကောင်းဦးလည်းဘာမှမပြောတော့ဘဲချင်းရှန်ရဲ့မျက်ရည်လေးများကိုတယူတရတုပ်ပေးနေလေတော့တယ်။ဇဘူမူကြီးမှသူတို့နှစ်ယောက်ရဲ့တန်ရုံစင်ကိုငငယ်လေးတွေကတည်နေ၍အသာအယာပင်ထွက်လာခဲ့လေတော့တယ်။ကိုကိုကောင်းဟုကပြေကူသွားမှလည်းပြီးတော့ဟိုမမကဘယ်လိုပတ်သက်လဲရင်သူတို့နေရာမှာထိုင်ကုန်တယ်ထိုင်လိုက်ပြီးတော့ချင်းရှန်ကမေးလိုက်ခြင်းပင်ဖြစ်လေတယ်။သူမသိကျင်နေရှာမိပေါ့ဘာလို့မေးတာလဲ။ဒီမျိုးကိုပဲလာတာပါ။ရှောင်းလင်ကျောင်းတော်ကိုသွားမလို့ဟိုအမားနဲ့ကဘာမှမပတ်သက်ပါဘူး။တကယ်နော်မပတ်သက်တာကပြောတာပြောရတာပါလေ။ကိုကိုကောင်းဦးလူလူကိုဖဲမင်းလေးကမကြိုက်ဖဲနေပါမလဲနော်။ကောင်းဦးသူမရဲ့စကားအားကြားလိုက်ရလေတော့စာကျင်လာ၍ချင်းရှန်အားကြီးကသူမနာနာကတ်ကားဖြင့်ဒူဒူလေးပြောလိုက်လေတော့အာကိုကိုကောင်းဦးနော်။ဘာရီလာပြောမှမသိဘူး။ကောင်းဦးဘာပြောလိုက်သေးမသိ။ချင်းရှန်မျက်နှာလေးမှာပန်းသွေးရောင်လွှမ်းသွားကရှက်သွေးဖြာနေလေတော့တဲ့။ဒါကိုကြည်ကကောင်းဦးမှရှင်းကုန်တမ်းများလာပြီးချင်းရှန်အားကိုကိုကောင်းဦးဘာလို့ဖတ်တာလဲလွတ်ပါဦးဦးမြင်သွားလိမ့်မယ်ပြီးတော့ဘသူကချစ်ပါတယ်ပြောလို့လဲအမလီရှန်ရှန်အကိုကိုချစ်တာသိပါတယ်နော်ပြီးတော့ရှန်ရှန်နဲ့နောက်ထပ်မဝေးချင်တော့ဘူးအကိုကဟိုးငငယ်လေးတွေကခုထိရှန်ရှန်ကိုပဲချစ်တာအကိုကလည်းအတင်းပဲပြောနေတော့တာပဲငငယ်ကအဲ့လိုမဟုတ်ပါဘူးရှန်ရှန်ကိုအလိုလိုက်ပါတယ်ခုပြောလို့ကိုမရဘူးချင်းရှန်အားငငယ်လေးတွေကချစ်စနို့ဖြင့်အားလုံးကရှန်ရှန်ဟုသာခေါ်ကြတယ်ဒါကြောင့်ချင်းရှန်ဟုခေါ်သူနဲလေတဲ့ချင်းရှန်ကောင်းဦးရဲ့ရင်ခွင်ထဲမှာရှက်မျက်နှာလေးဖြင့်နှက်ခမ်းလေးစုကပြောနေလေသည်ကိုကြည့်ကကောင်းဦးစိတ်မထိန်နိုင်တော့ဘဲချင်းရှန်ရဲ့ပါပြန်လေးအားအနန္တဝင့်ချွေလိုက်လေတော့တယ်ချင်းရှန်တယောက်ပို့၍အရှက်သေးသွားရလေတော့တယ်ကဲဘလို့လဲအကုတ်ကိုချစ်ပြီလားမချင်ရင်တော့ဟင်ဒီထက်ဆိုလာမှာနော်လူဆိုးမှလေကောင်းဦးမှလည်းသူငငယ်တဲ့ကနေခုချိန်ထိမမီပဲသူမကသာတတိယတန်းတာကချင်းနေခဲ့ရပြီးရှက်ခုလိုပြန်ဆုံးတော့အတိုင်းမသိဝမ်းသာပီတိဖြာနေလေပြင်ချစ်ခွင်ပန်နေလေတဲ့နောက်ထပ်ဝေမသွားရန်အတွက်အာအကူကလည်းတည်ရင်ပြေးတာပဲလေဘာလို့မေးသေးလဲရှက်တယ်ပြောဘူးဟွန်းခုတွေ့တယ်ခုချစ်စကားပြောနေအကူတော်တော်ဆိုးနော်ရှင်းရရဲ့ကိုကတတိယတန်းရှန်ရှန်တင်ပေးခဲ့တဲ့ဒီပလီတန်စင်လေးကိုပဲအဖို့ပြုပြီးတီးမုံနေခဲ့ရတာပါခုလိုပြန်ဆုံးပြီးနောက်ထပ်ပေတော့မှမဝေးချင်တယ်လို့ခုချိန်မှရှန်ရှန်ကိုစောင့်ရှောက်ရမယ်လေတသက်လုံးဟုတ်ပါပြီအကိုရေရှန်ရှန်လည်းနေ့တိုင်းတတိယနေတာပါမမေ့ပါဘူးရှန်ရှန်ရဲ့ဘဝမှာအကိုသာရှိရင်အရာအလုံးပြည့်စုံနေပါပြီအကိုကိုအရန်ချစ်တယ်ကောင်းဦးလည်းယခုမှပဲအမှန်တကယ်ပြောနိုင်လေတော့တယ်သူမကိုလည်းသူ့အသက်မကချစ်တယ်ငယ်စဉ်ကတည်းကပဲရှက်ခုတော့အတီအလင်းချစ်သူတွေဖြစ်ခဲ့လေပြီဖြစ်တယ်ငငယ်တဲကမျှော်လင့်ကြရတဲ့ကောင်းဦးရဲ့နှလုံးသားဆန္ဒတခုပဲမဟုတ်ပါလားရှန်ရှန်ရဲ့မျက်နှာလေးအားအနာမောများရွာသွန်းနေတော့တဲ့ချစ်သူဖြစ်စီသူတို့နှစ်ဦးကိုညအမောင်မှာထွန်းနေတဲ့ခြေလေးများကကောင်းချီပေးနေသည်အလားတောက်ပါစွာထွန်းလင်းနေသည်ကိုပြတဲ့ပေါင်းမှမြင်တွေ့နေရတဲ့သူတို့နှစ်ဦးရဲ့ချစ်ခင်သည်ကနတ်နတ်မို့သောအလင်းရောက်လေသောအရာရာတိုင်းကလှပနေသည်ဟုကောင်းဟုထင်နေလေတော့တဲ့သူဘဝပြည့်ပြည့်စုံနေသည်ဟုထင်နေနတ်နတ်စာစာရန်စာပွဲသို့လာခဲ့လေတော့တဲ့စာစရာများကအသည့်ပင်ပြင်ဆင်ထားလေတဲ့စပ်ပေါ်မှုချင်းနဲ့ချင်းရှံအားတွေ့လိုက်ရတဲ့ရှန်ရှန်အကူဒီနေ့ပဲရှောင်းလေချောင်းကိုသွားလိုက်မယ်တိတ်မကြပါဘူးပေးတရာရှိတာပေးပြီးပြန်လာခဲ့မှာပါဇပွဲဝိုင်းတွင်ဝင်ထိုင်ရင်ကောင်းဦးကပြောလိုက်လေတော့ရှန်ရှန်မှာမျက်နှာလေးပြတ်သွားပြီးတာချင်းမိမယ်လေသွားပါအကူမြန်မြန်တော့ပြန်လာခဲ့နော်အမကတော့လိုက်လို့မရသေးဘူးလေအဲ့ဒါကရောရတယ်အကူတယောက်တည်းပဲသွားလိုက်မယ်ဒီကနေ့ဆိုတိတ်မဝေးတော့ဘူးလေရှောင်းလေချောင်းကိုအကူမြန်မြန်တော့ပြန်လာခဲ့နော်ရှန်ရှန်မျောနေမယ်ဂယုဆိုင်သွားပါနော်တခုခုဆိုရင်ရှင်ကျိုးရမှာကောင်းဦးလေးစိတ်မပူရန်ပြောပြီးမနက်စာစားကသွားရန်ပြင်လေတော့တယ်ပြင်ပြီးနှုတ်ဆက်ကအိမ်ရှိအရောက်စပူမူကြီးကကောင်းလေအစာစာအရာရာကယူဆိုင်ပါနော်မင်းသားတခုခုဖြစ်သွားရင်သမီးလေးတေးမှာပဲဒါကိုမှတ်ထားပါဟုတ်ကဲ့သိပါတယ်ဦးလေးသွားပြီနော်
ညနေလောက်ပြန်ရောက်မှာပါစိတ်မပူပါနဲ့လို့အမကိုလည်းပြောလိုက်ပါသွားပြီကောင်းကိုလည်းမျက်စိကထွက်လာခဲ့လေတော့တယ်ရှောင်းလေเจ้าနဲ့ကျန်နံမျိုးမှာတိမ်မဝေးတုံနာရီလောက်သွားရင်ရောက်တယ်တောင်းချေသူเจ้าမကိုတော့နာယူဝဲလောက်တက်ရတယ်အချိန်နှစ်နာရီကျော်ကျော်လောက်မှာတော့ကောင်းကိုတောင်းချေသူရောက်ရှိလာခဲ့လေတော့တယ်ရှောင်းလေเจ้าမတို့တက်ရတာရှိလေတော့တယ်လေကားရမြအမောကြီးလိုက်လေတော့ကောင်းမှာအမ်းဒီလောက်အမြင
Kau tu tu duga, shalat jang siya tamu tu pihpi je me dalam gelirade. Tu ne mayen ni de bawa jeng aji ye, esai zabe dalam gelirade. Di ni aga piaya dia ye lumba piaya bu, tesai ni lada be. Ie jangnya le si, tu ye iwaye galai kau ne, ni jeng siya ni ali ribe. Hehe, piaya piaya lah, di ni aga mana ye, pungji woma ya me, ngaro mawa nai ma bu, mana lada be kau mare. Hehehe, kau le tu la. Kubada tu boleh jadi sila ni, tamu telaga di mana, adoliku nyawa laga lebih pade. Tuna pa, lepian tauka telali lor de, pihpi jantelanya, acah itu na hilau acah maro, kau tu yau cene, shalat jauh untuk kado, yau sila lebih. Huh, adomnya ni tamu ha, dua tahun dong lade, telaya ramolai dah. Kau tu tu je jubi, jauh untuk kado bau si, tapi ya kau lali lor de, cece berde kado pun labi, korona bah tua laga, tegaga bagi sa silu wale, piu ba. Kurang napa ma, kau ua cecah kau sengji ka agakkan ni jare, milih do. Tapi lo dika shalat kacau siaro jine dua jenlu apa ya, dua lu ya nai mala. Bagi sa sura ayam biol lu ya nai mala dekado. Tapi lo ku bapa jiti aga shalat jamu sabu kain lai daba. Pasal lo tapi lo mati babu, kacau siaro jisi ku. Tapi lo kurang pipi ya melu le biol bare. Taja ma apa ya, di lu suyen lo kacau siaro jisi jama mesi babu kayi tuan ni bare dekado. Pelau cama piaya umma balai piaya, tapi lo ayeji ni luba. Taro mati babu, ayeji ni yeno. Hudang ayu lai tua jiba, si balai metekaro. Kau le mesi ga, hudang ayu tua lagi liro de. Xiao le ma hudang tu, tau nai lau tua yami. Sekuro ni lewa cebe jolabi pire. Huh, nausono yau labi bo hudang ye. Lama mi lai tua lain ne, ado alung mia tua de, mau labi be. Tau moro daya ma be, liga lu ye, labi yami. Kau deh ya udah down cido jauh labi, degure ye yun nje me, lihat deh mian gua jika mian angin tua ya biane, dalam lom le hulu me di lom me pin lagi ya de, aje ngale masa bilabi pade, hey ya le, betul le, pagi sa di cie down mot dalah ya le, kau down tua lah aja, tua dah ngapo tua lah cie me pade, kau ga, cina ga luka ma, di ma shang le ngaju siaro ji si le biolai lu, shang le jangan ni lagi daba, pagi sa le biol ba, ku cie ma aje cini lu mida ba, biol ba. Kau le tu lah yang kisah anehnya piu piu lai lido. Sebab jika kau ya bosan gua jika lini ramah hati ku, agak kami juga tu kurai lai bulor de. Huh, lihat ni adom yang apa? Xiao le mata ka, aku dah ka, nau dah ka so ngale tema betaya ye. Niro, siapa jadi kamera masila? Siwa le agu ro, time ni cawa le, palu le, holu le la cawa bilah. Kau alai bulor ya de jika kamera zau si Xiao ni le ya de dapat ah milai cebeng. Mahau babu, kau cakap jimat kamera? Betul le, bagai sah korale. Ya deh jima, kama jitu kana kaka, madu macam lidan lipen korai do. Kama adu ma pi antan piu lai de. Lungen lidi aga siaroji go dua jenlu ba, aye jire piu lu ba. Di cai ma betul ma tamu tan lagu me shibu surah piu harale. Tharo, shaula maro akane wen lawa. Kama adu ma wen wen piu de adan cahai lido. Ya deh jiga be usah wen lai lido de. Siaroji ne kai cioji alongu karwa piu ware. Ceno nami kau uluk kau ware. Hahaha, lungen le, dua cai bi amino, belu le. Heh, bubu, hebatnya no, bubu gadis gua belu ya. Kau sekarang masuk lah, bubu kalah juga, laga piala bi, jangan lumia aji ga, mesuji do alo, di kau ni gua jauh di bare, lu kau ni ba, mesuji mana? Kau jauh jimia ma, tapi yang gua si cahai jabi, kuma be, seidada ya, ya dua dulu be, bubu gadis gua belu jauh ni dale, biro, di kau ni arai male, asal ni amia aji be, tui gede, papi ni lule, lu gali ga, di lau pungai ni de, asal ni gua, mian ni ti de, suro, bubu itu dalabi tene. Bubu ga udah kacau le, elok di masih ni ma bokwe. Ah, kau ada dua dua ada kebin, ada dua aje sana. Tengok ni mah tempe kere, wujud senje abu ma, udah kacau pun pilih le lor. Biar bau luli ye, siaro kacau jigo dua jenar le acang le. Bubu, elok ngah di bangsa mahodo, mama mibu pih tuara. Tapi, ece nongah ta di luti gaye, bubu go bilai bare, ceno le mabe mana bubu. Bapa ji cina ngah di sa bilai luba, biro di abjaro. Kau belai bi, sah ini caw semia ko siaroji a belai liru de. Luji mia ma cina surat nama jari ka, mialong biuni ya liru. Syakuh belai ya ko mialai dole. Siaroji, dah, dah kat dasi dom hola.
ตาบงซากันเจ้าจีมาอ๋อเด็กจีเปียวไล่ลีโดจังงานเจ้าจีมามาเลยจังตัวเลยเฮาเด็กกะจีดาบิเมทั้งอ่ะเด็กชะมาเด็กช่างอ่ะจังมาชีบาร์เลยตาจังอ่ะต้องอยู่ละเด็กกะจีสงสารไม่อยากพี่นี่ละบ้าตายจังอ่ะเราไปลุชีเดสุดาเสียเราจีมาเสวยมาเปียวไหนโนบีเดียจังเรโกอ๋อสก้าเป็นเสียเราจีกับเปียวเปียเนบีเสียกูจะใส่ดอกบัวทั่วลากเลยบีตายจังอ่ะเราเบสีมาอ๋อสานาเป็นมายาดีบ้า สายเลียเสียรอจิกาเป็นพาวไลบีพาไลลีโรเลเสียรอจิมาสาพบิโดตะกาลีกาวูเปียวเลยพ่อบ้าเชียนสุราประตูเลตะกาลีตีละตัวเสนาลงใต้เคเรลุชีทาเลฮัลลาที่เสือกตามมาตายตามมาดาวแต่ลงต่อยังตายอาจอมอพยานในเสือลงนี้เบคู่ตะกาลีกาหน้าลงดาวสุรอพ่อบ้าเชียงกับประตูสุราดอกมาเปียวเปียบาบูเสนาลงใต้เคราดอกหอบบาร์เลอดุยาตัวเสือลุดอกเปียวบาร์เลพยาอ๋อพ่อบ้าเชียนสุราตายลงกับปฐมาตายเสียจีเบกเว ตัวกาตะกาลีก็ตั้งเต็มปีดีละที่สามารถชี้มาทาบุเป้มาเต็มปีเก็บบาบุอดุยอารีเป้ปีเกล้าบ้าตั้งกันเจ้าจีมีอะไรสาอาพัชจิไลจารีโตอูดังกันเจ้าจีก้าตาจังลุลีก้าอดุยอาเก้าหนีดากูคุณอาลุลีเปียวเลยสาวนี่ก้าจ้ากันก้าลาตัยเมลุสาพูดฮาลุบ้าลุลีก้าชาวเลจังกูยาวเคดีดาละเก้าเลตุยาวเคบีบีจังเปียวเปียไลลีโรเลกันเจ้าจีรีมาสาเรมาเลชินีดาเป้ตัวเยมุยซาตากะเล่าเจน่าลุเปียวทาร์เลเจ้าเนี่ยเสียจีเนียวเลตุรุตับเจล่า พันธะลาสงสารมาเลยที่ลูกสมารถมันได้พิจารณาเปลี่ยนเส้นทางจราบ่ลูลีเล่เป็นมาลาระอันน่าอยู่แล้วเนาะก้าวเล่นนกสักการะว่าพิวกาตัวอะไรบุเรย์ยัดดีจีกับเป็นเอกาสังตุไลบุเรย์ใครเจ้าจีมีอะไรสวยนิดได้ไหมจ้าบีอาการที่ดีเวงาอันน่าอยู่เลยจารีโรเร่อาเดทบ้านมีบาลามีมันได้พิจารณาเฉยนี่ยามารอพารีพิมเลสุราประตูดีในมาเลยใครเจ้าจีมีจ้ากันชาวลาวบีเอ๋อบีลากันไหมอารมณ์ยิ่งกว่าละก็เศร้าหนิบ้าอาเดทพิจารณาสิ่งทางใดทางพิบาสี หูดังไงเจ้าเล่นลาเบียวตัวเปียเปียวไหลบีตัวเล่ทว่าลากเกลีโรเร่เก๋จุดดูช่างลาบีเปียวทาร์เร่ได้นากามาลาเปียวบ้ามาเฮาเย็นอ่ะฮ่าฮ่าฮ่าแต่กาจิกาอดอดาจิลาเบ้ปาลูมีอาคุมวิซาพากิงก์เล่าเชียร์ลาเล่นาวเสียจีเนียวเล่แต่กาจิลุเล่เชตเทนเน่เสียรอจิกาเมียนชาวล้านลาลีโรเร่จ้ากันเจ้ามาทุดูจ้าเลยตัวอันเองเงี้ยนับเดียวตัวเร่ตัวเบ้เฮาเดสุวารอเนียวกุโรมัตตาบาบูมวิซาพากิงก์ปาลูเล่สุโรเจ้าเย่เอพิโกตัวตะเค
ဖြူမေတိုင်းသမားကြီးရဲ့မျိုးဆက်ကိုဒါကလည်းသူလုတ်ခဲ့တဲ့မကောင်းမှုတွေများနေလို့တုတ်တင်ရှင်းလဲရတာပဲဒါမှမဟုတ်တကားကအညူထားနေတာပဲပြီးတော့တိုင်ချန်ခူတာလေတကားတို့ပဲထင်ပါတယ်ခိုင်းချုပ်ကြီးများမှာဖြူမေတိုင်းသမားအကြောင်းကြားလိုက်လို့ဆိုရင်စင်များကဒီရေအလာမြင့်တက်လာလေတော့တယ်ဒါလည်းပြောလို့ရပါတယ်ကျုပ်ရဲ့ဦးလေးဖြစ်သူလောက်တာပါမထူပါဘူးဒီနေ့တိုင်းကနေစုံနေတော့တိုင်းလောကကောင်းဆောင
ဖျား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 ဖ
လေမင်းအတော်အရည်ကောင်းမဲကွငါကအတော်ဆုံးမဲဒီတိုင်းလောကမှာရှင်သူမရှိဘူးကွမင်းကငါနဲ့တိုက်မဲဆိုတော့ကဲပါဗျာတကယ်လို့ကျုပ်ကခမ ्या ကိုနိုင်ခဲ့ရင်ဘာလုပ်ပေးမလဲခမ ्या နိုင်ရင်တော့တိုက်ခိုက်ရမယ့်သူတယောက်ရော့သွားတာပေါ့ကောက်ပြီလေမင်းနိုင်အောင်ပဲကြိုးစားပါအောင်ငါကိုနိုင်ရင်အလုံးကမင်းကိုကောင်းဆောင်ဖြစ်ထားလိမ့်မယ်ဖေဖေตาอีซีบาปูเสียไม่รู้กูซ่าเลยอ่ะเหมียจ่าเลยตัญญาไปบ่เปีย2ยาวลงชี้ถั่วลากาเมียนเชิงสั่งกามัดแตยัดไล่จาเพียงต่ายแวกคินลีดอเดไกจุจีเมียมายินตะมามาเพียงจี้เนียไปดอมีกูตีนีเลยเดผู่เมต้ายตะมาเยต้ายปัญญาฤกูชี้นายามาคักแค้เนียมีมาอำมันเป็นตูรุเนี่ยวต่ายไคเนดีมาเอ็งอ้ากาจีมาเนยเป้20ปะเลลอกมีดูมามากันน่ะจาจี้เนียดูเมียลูอะเมียกาเลยชี้ตะมามาเนเป็นจี้เนียเดก้าวหูชี้กันจาทีกาလွင့်ထွက်သွားလေတယ်။ဂိုင်းချုပ်ကြီးများစိုးရင်သွားလေတယ်။ဒါပေမဲ့လွင့်သွားရမှဖေဖေအမလေးကာဝန်နဲ့ကြားကန်ချုပ်တို့အသေးသာတိုက်ခိုက်ပြီးနောက်ဆုံးလဝါချင်းရှင်ရိုက်လိုက်ကြလေတော့ကြားကန်ချုပ်မှလွင့်ထွက်သွားကတတိလေသွားလေတယ်။သူရဲ့သားကဒါကိုကြည့်ကကာဝန်ညင်၍မှတ်တရနေသည်ကိုအခွင့်ကောင်းယူကနောက်မှအလစ်လဝါပြင်ရိုက်ချလိုက်လေတော့ကာဝန်ကဘာမှမဖြစ်အဘယ်ကြောင့်ဆိုတော့ကြားကန်ချုပ်နဲ့လဝါချင်းရိုက်လိုက်လေတော့သူရဲ့အတွင်အားများကကြားကန်ချုပ်အားတွန့်ထုံလိုက်တော့လေကြာကန်ကျုပ်ရဲ့အားများကကောင်းဟုခန္ဓာကိုယ်ပေါ်တွင်ကြံခဲ့ကသူ့အတွင်အားများကိုကောင်းဟုခြေပြန့်နေသောအချိန်ကြာကန်ကျုပ်ရဲ့သားကရိုက်ချလိုက်လေသောသူ့အားများကိုသူ့ထံသို့ကောင်းဟုပို့လို့လွှဲပြောင်းပေးလိုက်၍ဖြစ်တယ်။
ကောင်းကတော့လုံးဝအကောင်းပဂတိအတိုင်းဖြစ်သွားကထိုသူကတော့သူဖားခင်အားများကြောင့်အကျော်တွေပြက်ကုန်လေတော့တယ်ခုတော့အခုဆိုရင်ခမည်းတော်ရဲ့ကံကြုံလည်းမရှိတော့ဘူးလက်နက်ချလိုက်ပါကျွန်တော်တောင်းပါပါတယ်ခမည်းကောင်းဦးစကားပြောလိုက်ပေးမယ်ကံကြုံကြီးများမှာတော့ကောင်းဦးတိုက်ခိုက်ဖို့နဲ့နောက်ဆုံးမြည်သူလုံးလိုက်ရွေးဟိုလူငယ်လေးခံလိုက်ရသည်ကိုအဝကရှိနေလေတော့တယ်နောက်များမှာမေ့ချင်မိဟုလဲတွေးလိုက်
ဒီလိုကိစ္စရှိတယ်လားဟုတ်နိုင်မှာမလားမဖြစ်နိုင်တာတိုင်လောကကြီးမှာကောင်းဆောင်မရှိခဲ့တာကြားခဲ့ပြီးမဟုတ်လားဒီတော့ဒီနေ့ရဲ့လှုပ်ဆောင်ချက်နဲ့စိတ်နေစိတ်ထားကိုကြည့်ပြီးကျုပ်ကဒီတကားလေးကောင်းဖို့ကိုတိုင်လောကရဲ့ကောင်းဆောင်အဖြစ်တင့်ကျင်းပါတယ်တဘောတူကြပါသလားလူအများလည်းကောင်းခြင်းဆိုင်သွားကြပြီးဒီလိုပြောသမျှထွက်လာကြအပြီးမှာတော့အားလုံးကတဘောတူလိုက်လေတော့တယ်သူပေမဲ့ကောင်းဟ
တဆိတ်တပိုင်းအနေနဲ့ပါဝင်ပြပါမယ်ခေါင်းဆောင်တို့မလုပ်ပါရစေနဲ့အချင်းကလည်းတဖြည်းဖြည်းကုံဆုံးလာလိတော့တယ်တိုင်းလောက်ကကြီးတည်းလေအနေငယ်အချမ်းသွားလိတယ်နောက်တရမှာတော့ကောင်းဦးတယောက်အားလုံးကိုနှုတ်ဆက်ခါကျန်းမ်းမျိုးတွင်သူပြန်လာခဲ့တယ်အခုကလည်းသွားလာကြလိုက်တာခုမှပြန်လာတော့တယ်ရှာရှာကစိတ်ပူနေတာဟုတ်ပါပြီရှာရှာရဲ့အခုတောင်းမှမာတယ်နော်တိုင်းလောက်ကကြီးရဲ့အရေးကိုကူညီပေးနေရ
တယ်အမကအကူနဲ့ရှန်ရှန်အကြောင်းမေးလို့ပြောပြလိုက်တာလေဘယ်လိုဖြစ်သွားလဲမသိဘူးစာပေးခဲ့တဲ့အကူအတွက်တဲ့ကောင်းဦးသူမအတွက်စိတ်မကောင်းဖြစ်သွားရလိတော့တယ်တို့ပေမဲ့လေဘာမှသူမတက်နိုင်မှာသူမမကမိခင်ရှိသေးတယ်ရှန်ရှန်မကတကောင်ကျွတ်ဖြစ်နေပြီးသူ့ရဲ့ခြေသူရှင်သမီးလေးဖြစ်နေ၍သူဆောင်ရှားရမည်လေမဟုတ်ပါကအင်းငါဘဝရှန်ရှန်လေးကိုဆောင်ရှားရင်တိုင်းတော်ကခရီးရှိကြီးမှာတစ်စိတ်တစ်ပိုင်းပါဝင်ကူညီပေးပြီးကုန်ဆုံးစီတော်မယ်အမရဲ့ကောင်းဟုတောင်းမှန်တဲ့စကားကလွဲပြီးဘာမှမပြောတတ်တော့ဘူးအမကိုအမရင်တယောက်လို့စောင့်ရှောက်ကာကွယ်ပေးခြင်းနေတာပါဒါပေမဲ့အမကအချိန်အပြင်းသုံးနေအကြမှာတော့ကျန်းလာမျိုးတွေမိသားစုကြီးတစုပေါ်ပေါက်လာခဲ့လေတော့လေသူတို့ရဲ့အိမ်တော်နာမည်ကကောင်းစုရှန်ဟူ၍ပင်ဖြစ်တယ်တိုင်းလောကခရီးရှိကြီးမှလည်းကိစ္စအဝါဝါကိုတတ်နိုင်သည့်ဘက်ကနေပါဝင်ကူညီဖြစ်ရှင်းပေးတဲ့အိမ်တော်အဖြစ်နာမည်ကုန်တဲ့ကြော်ကြားလာလေတော့တယ်ဟုတ်ကဲ့ပါရှင်တိုင်းဝတ္ထုဇလံလူတွေကိုနားဆင်အားပေးကြတဲ့ချစ်ရတဲ့ပရိသတ်ကြီးအခုနားဆင်ကြရတာကတော့တိုင်းလောကခရီးစီဆိုတဲ့တိုင်းဝတ္ထုဇလံလေးရဲ့အစအဆုံးပဲဖြစ်ပါလေရှင်။နောက်ရနာရတွေမှာလည်းကျမတို့ရဲ့ channel လေးကနေစိတ်ဝင်စားစရာကောင်းတဲ့တိုင်းဝတ္ထုဇလံရှိတွေကိုတင်ဆက်ပေးအောင်ပါမို့စောင့်မျှနားဆင်အားပေးကြပါအောင်ရှင်။နားဆင်အားပေးကြတဲ့တယောက်တယောက်ချင်းစီတိုင်းကိုစိတ်ချမ်းသာခြင်းကိုယ့်ဤကျမချင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။